အရင်တို့ဒီကတာကိုဓမ္မကိမာဆွေးရခြင်းဖြစ်ပါတယ်ပေါ့နော်ဓမ္မကိမာဒါလေးအဲ့ဒါဒါလေးရတယ်ကောင်းပါတယ်နော်ဒါလေးကိုသိချမှတ်ထားမယ်ယတနာတရားပဏာမအဘိဒိယအဲ့ဒါကတနာပက္ကာယနော်ပက္ကရဏဗိဒါနနော်အဲ့ဒါပြောခြင်းနော်ဒါမြန်မာလိုပြန်တော့နော်ယတနာတရားပဏာမဆိုတာယတနာသုံးပါးဖျက်ရှိကိုခြင်းအဘိဒိယနော်ဒါကြမ်းရင်ဟောဖို့အနက်ပေါ့အဘိဒိယဆိုတာကြမ်းရင်ဟောဖို့အနက်ကတနာပက္ကာယဆိုတာကြမ်းပြုဖို့အချင်းရပေါ့နော်ဒါပက္ကရဏဗိဒါနကတော့ကြမ်းအမိပေါ့လွယ်ကူတာကြလာနော်ဆိုရတာပေါ့ကြမ်းအမိပေါ့နော်အဲ့ဒါပျောစဉ်ကျမ်းရဲ့အကျိုးတို့ကိုတဲ့ဓမ္မစင်ပြခြင်းကတမန်သမုဒ္ဒရာဂါထာကိုအဲ့ဒါဆိုရပါတယ်တဲ့နော်ဓမ္မကျမ်းရဲ့အစရအဲ့ဒါယတနာတရားပဏာမကိုပြခြင်းသူဒီကျမ်းရဲ့အစရနော်ဓမ္မစင်ကအဲ့ဒါယတနာတရားပဏာမကိုပြခြင်းသူကတော့ကျမ်းနော်အစမှာယတနာတရားပဏာမကိုပြခြင်းသူကတော့အာထုတ်အပ်တော့ကျမ်းအန္တရာယ်မရှိတဲ့ပြင်နော်ပြည်စည်းခြင်းနော်အဲ့ဒါဒီဖျားရှိခိုးခြင်းရောက်နော်ဓမ္မစင်ကအဲ့ဒါအာထုတ်အပ်တော့နော်ဓမ္မစင်ကဒီကျမ်းယူနော်အန္တရာယ်မရှိဘဲနဲ့အဲ့ဒါပြည်စည်းစီနိုင်တာပေါ့နော်အရှင်ဥဒ္ဒရာဆရာကြီးရှစ်ခုခြင်းနဲ့ရှင်းသွားရှိတော့အကျင့်စာတင်သားတို့ဒီအန်ဒီမရှိပဲတည်ယူခြင်းအဲ့ဒါဆောင်ရွက်မှတ်သားနိုင်ရင်စာရိကိစ္စများကိုပြည့်ပြည့်စုံရင်တို့ဒါဖရာရှိခိုးရဲ့အကျိုးနောက်မှာအဘိဓိယကျမ်းရဲ့အနဲ့နော်ကျမ်းရဲ့အနဲ့ဆိုရခြင်းအကျိုးကတော့ဓမ္မစင်မနော်အဲ့ဒါကိလေသာနော်ကိလေသာတို့ကိုအဲ့ဒါပြည့်ရဲ့အားဖြင့်နော်ပယ်တက်တဲ့အဲ့ဒါတရားမတ်လေးပါနော်ဖို့လေးပါနဲ့ဓမ္မစင်ကပရိယတ်တိလို့ဖြစ်တယ်နော်ဓမ္မစင်မနော်အဲ့ဒါကိလေသာတို့ကိုနော်ပရိယတ်အားဖြင့်အဲ့ပက်တက်တက်တော့နော်ဖူလေးပါးနဲ့အဲ့ပရိယတ်တိရပရိယတ်တိအဲ့ဆရာတို့ကအခုတင်တဲ့ပရိယတ်တိပေါ့နော်ဒီပရိယတ်တိအဲ့တရားတွေရဲ့ဒါအကျိုးတွေရနိုင်တယ်နော်ဒါတကယ်ပက်တက်တာတော့ဒါအဲ့မတ်လေးပါးပေါ့နော်ဒါတော့အဲ့ပရိယာဖြစ်ပက်တက်တာတော့ဖူလေးပါးရောပရိယတ်တိနော်ဒါဒီကတော့ပရိယတ်တိကိုပြောနေတာဒါပရိယတ်တိအကျိုးတွေကိုအဲ့ကျမ်းအနက်နော်ကျမ်းအနက်ကိုတင်ရပရိယတ်တိအကျိုးတွေရနိုင်တယ်အဲ့ပြီးရင်ဒါမှဆိုရင်ဒါကဒါနှစ်ခုကိုပြပါတာအဘိဓိယနော်အဲ့ကရဏပက္ခာယကရဏပက္ခာယနဲ့နော်ပယောခြင်းကိုပြခြင်းအကျိုးဆိုတာစောက်တက်မှလည်းအော်နော်ဓမ္မစီမအဲ့ဒါရှိရှာရှိနိုင်တယ်ပေါ့နော်ဓမ္မစီမနော်အဲ့ဒါနော်ဆရာတို့ကတော့ဓမ္မစီမဒါလေးပြခြင်းကြွရတော့အဲ့ဒါထိုကတနာပက္ကရာနဲ့ပယောစဉ်တို့ကိုနော်ပြခြင်းအကျိုးကတော့ထိုနှစ်ပါးကိုပြခြင်းတည်တဲ့ဒါမှစာတင်သားတို့ကြီးကောင်းစွာအာထုတ်ခြင်းကိုဖြစ်စေခြင်းအကျိုးကိုနော်ဓမ္မစီမကတနာပက္ကရာကိုပြမယ်ပယောစဉ်ကိုပြတယ်ကျမ်းရဲ့အကျိုးကိုပြတဲ့အခါမှာနော်ထိုနှစ်ပါးကိုပြခြင်းကစာတင်သားတို့ကောင်းစွာအာထုတ်ခြင်းကိုပြတယ်ဒါအကျိုးတရားယူဆရာနော်အကျင့်နေတဲ့ချက်ကအခုတော့အပေါ်မှာတင်ဓမ္မစင်မှာအမှန်ပြီးသွားပြီအပေါ်မှာပြီးသွားတော့ဒီမှာစောက်တက်မှာအဲ့ဒါအကျိုးတရားနှစ်ပါးကိုဈေးထားလို့နော်ဓမ္မစင်မှာကျမ်းအစယန္တရားပဏာမကိုပြခြင်းအကျိုးနော်အဘိဓိအဓိယနော်ဓမ္မကျမ်းရဲ့အ낵နော်အဲ့ဒါပြောခြင်းအကျိုးနော်ပြီးရင်ဓမ္မစင်မှာအဲ့ဆရာတို့ကဆက်ပြီးတော့လိုက်မယ်ဆိုရင်ဘာကိုလိုက်လို့ရနော်ပက္ကရဏအဲ့ဒါပက္ကပရဏပရပကပယောစင်တို့ကိုပြခြင်းအကျိုးနော်ဒါကရဏပက္ကရနော်ပယောစင်တို့ပြခြင်းအကျိုးကတော့ထိုနှစ်ပါးကိုပြခြင်းဟာစာတင်သားတို့ကောင်းစွာအထုတ်ခြင်းဖြစ်စေခြင်းအကျိုးเนาะအဲ့ဒါဒါလေးနောက်ပြတော့ဓမ္မစက်နော်အဲ့ဒါပက္ကရဏဗိဒါနာဆိုတာတော့เนาะဓမ္မစက်ဘာလို့ကျမ်းအမီပေါ့เนาะကျမ်းအမီကတော့ခေါ်ရလွယ်ကူခြင်းအကျိုးเนาะဓမ္မစက်ဒီသူကဒီ၅ပါးเนาะဓမ္မစက်သူအကျိုးကြီးရှိတယ်เนาะအဓိကတော့ဓမ္မစက်ဒီမေကွန်းတိုင်းဖြည့်မယ်ဆိုရင်ဆရာတို့ကဒီမေကွန်းတိုင်းဖြည့်ရမယ်ဆိုရင်လွယ်ကူဖြည့်ရမယ်ဆိုရင်အဲ့ဒါဘာဖြစ်လို့လဲတမန်တော်ဘုရားကထာကိုเนาะဓမ္မကျမ်းဥမစမီအဲ့ဒါဓမ္မစက်ကျမ်းအောင်အမထုတ်ဘူးဘာဖြစ်လို့ရเนาะဓမ္မစက်ဒါကိုအဓိကတော့အရင်ဆုံးကဆိုရတာလဲဆိုရင်အဲ့ဒါဓမ္မစင်မှာခုနအကြောင်းတရား၅ပါးကြောင့်နော်ဓမ္မစင်မှာအဲ့ဒါအရှင်းထုတ်ကြဆရာကြီးကျမ်းရတာအာမထုတ်ပြီနော်အရှင်းဖို့လိုက်ရတနာပဏမနော်အဘိဓိယကရဏပက္ခာယနော်ပက္ခာရဏဗိဒါနာဓမ္မပယောစဉ်၅ပါးကိုပြခြင်းအကျိုးငါနော်ဓမ္မစင်မှာအဲ့ဒါဒီတမန်သမုဒ္ဒနော်ဂါထာကိုအဲ့ဒါရွတ်ဆိုပါဒီဒါပြီးသွားပြီနော်ပြီးသွားပြီအဲ့ဒါခုနဓမ္မစင်မှာနောက်တဲ့ဒါဘုဒ္ဓတရားလေးတွေထည့်ရေးထားတာဒီမှာနှစ်ခုပါတော့ဆရာ၅ခုလုံးထပ်ပြောခြင်းတာနော်နှစ်ခုပါတော့၅ခုလုံးထပ်ပြောခြင်းတော့အဲ့လားနော်ဓမ္မစင်မယတနာအဲ့ဒါယတနာတရားပဏာမဆိုတာတော့ဘာလဲလို့မြင်ကျမ်းရစနဲ့ယတနာပက္ခဖျားရှိခိုးကျိုးပြခြင်းအကျိုးဒီလိုပြလိုက်တဲ့အခါကျတော့နော်ဓမ္မစင်မအာထုတ်အပ်တော့ကျမ်းအန်တယ်မရှိတဲ့ပြင်ပြည်စည်းနေနေတယ်နော်အဲ့ဒါရှင်ထုတ်တိုင်ဆရာကြီးရဲ့နော်ရှိခိုးခြင်းရှိသွားရှိတော့နော်အကျင့်ဖြင့်ဆိုင်သားတို့ကအန်တယ်မရှိပဲတင်ယူခြင်းဆောင်ရွက်မှတ်သားခြင်းစသည့်ကိစ္စတွေကိုပြည့်စုံတယ်နေတယ်ဒါကတော့နော်ဘာအကျိုးလဲဆိုရင်ယတနာတရားပဏာမကိုပြခြင်းအကျိုးနော်အဘိဓိယနော်ကျမ်းအနက်ကျမ်းအနက်ကိုပြခြင်းအကျိုးကတော့ကိလေသာတို့ပရိယအပြင်เนาะဒါပယ်တက်တက်တော့ဖူလေးပါနဲ့เนาะပရိယတ္တိပေါ့အဓိကပရိယတ္တိเนาะဓမ္မသင်္မာเนาะပရိယတ္တိတို့တိတိနားလည်ခြင်းအကျိုးအဲ့ဒါနောက်ပြီးတော့ကရဏပက္ကာယနဲ့ပယောစဉ်ရဲ့အကျိုးကဘာလဲဆိုရင်ခုနှစ်ပါးကိုเนาะပေါင်းပြီးတော့ပြလာရင်စာတင်သားတို့ရဲ့အာထုတ်ခြင်းเนาะဖြစ်စေခြင်းပေါ့ကောင်းသောအာထုတ်ခြင်းကိုဖြစ်စေတယ်เนาะဓမ္မသင်္မာကရဏပက္ကာယနဲ့ပယောစဉ်အကျိုးနောက်ပြီးတော့เนาะအဘိဒါနအဲ့ဒါကိုပက္ကရဏဗိဒါနလို့ရေးထားပါပက္ကရဏဗိဒါနတင်ရပြအတူပေါက်ကြီးမယ်ဆိုအဘိဒါနပေါ့เนาะအဲ့လားကျမ်းရမြည်ကျမ်းရမြည်ဆိုခေါ်ရလေကူရခြင်းအကျိုးเนาะဓမ္မဒီအကျိုးတွေကိုเนาะအဲ့ဒါသိစေခြင်းကเนาะဓမ္မဆီမှာအဲ့တမန်တမုဒ္ဒဂါထာကိုเนาะဓမ္မဆီမှာအဲ့ဒါဖွဲ့ဆိုပါတယ်ဆိုပြီးတော့ဒီစာအုပ်မှာတော့ဓမ္မဆီမှာเนา
အဲ့ဒါ1နဲ့2နဲ့เนาะဓမ္မအကျိုးနှစ်ခုကိုပြထားတယ်เนาะဓမ္မဒီမှာအဲ့ဒါဒီမှာတော့ဒါအကျိုးတရားတို့ပြည့်ပြည့်စုံစုံပြပါဆိုရင်တော့၅ပါးလုံးရေးသားရင်တော့ပို့ပြီးတော့အဲ့ဒါအရှင်ပြည့်နိုင်တာဗောနော်ပို့ကောင်းတာနဲ့ဗောနော်ဓမ္မဒီမှာเนาะနောက်အဘိဓမ္မထက်တင်ကပတ်ပြင်းနဲ့အဘေအချင်းရောက်ပြတနေရေเนาะဓမ္မဒီမှာအဲ့ဒါလေးရလဲဒီမှာเนาะဓမ္မဒီမှာအဲ့ဒါဒါလေးရလဲနောက်ဓမ္မဆင်မှာဒါလေးရလဲဒါဒီမှာတိတန့်ဖြေရတာမတွေ့ဘူးပြည့်မတွေ့တော့ဓမ္မဆင်မှာဘာလဲဆိုရင်နော်အဘိဓမ္မထက်တင်ကပတ်ပြင်းတဲ့ဓမ္မဆင်မှာနော်အဘိဒေယနော်အဘိဒေယဓမ္မဆင်မှာနော်အဲ့ဒါနောက်ဓမ္မဆင်မှာအကရဏပက္ကယနော်ပက္ကပက္ကနာဖိဒါနနော်ဒါလေးကိုဓမ္မဆင်မှာအချင်းရတို့ပြပါတယ်ဆိုပြီးဒီသုံးခုပြတာပေါ့အဘိဓမ္မထက်တင်ကပတ်ပြင်းနော်ဓမ္မဆင်မှာအဘိဒေယနော်ဓမ္မဆင်မှာအဘိဒေယဆိုတာကျမ်းကြီးအနက်နော်ဓမ္မဆင်မှာနော်ကရဏပက္ကယကရဏပက္ကယဆိုတာကျမ်းပြုပုံအချင်းရဟောနော်ဒါပက္ကပကရဏဗိဒါနကျမ်းအမည်နော်ဒီသုံးခုပြတယ်နော်အဘိဓမ္မထတင်္ဂဟပတ်ပြန်ဘယ်အချင်းရောက်ပြတယ်ဆိုဒီသုံးခုပြတယ်ပြန်ပြောမယ်စောက်ထဲမှာမပါလာဘူးနော်အဘိဒေယရဲ့အကရဏပက္ကရရဲ့ပကရဏဗိဒါနရဲ့နော်ဒါမှအဘိဒေယဆိုတာကျမ်းကြီးတော့ဟုတ်ပုံနဲ့အဲ့ဒါကရဏပက္ကရဆိုတာကျမ်းပြုအပေါ်အချင်းရဟောနော်ဒါပကရဏဗိဒါနဆိုတာကျမ်းကြီးအမည်နော်ဒါလေးအဲ့ဒါဒါမှထပ်ပြေးထားနော်ထပ်ပြေးထားအဲ့ဒါဒီမှာမပါလာဘူးစောက်မှာနော်ဒါမှမရှိဘူးစောက်မှာပါလားမပါလားမသိစောက်ဆရာစောက်မှာတော့မပါလာဘူးနော်ဓမ္မမရှိတဲ့ဆောင်းမှာပါလာလားဓမ္မမရှိတဲ့ဆောင်းမှာပါလာတယ်ဆရာနော်ပါလာပန်ရပြီနော်ပန်ရပြီနော်အဲ့ဒါဒါလေးကကဲနံပါတ်1ကိုသွားပါမယ်နော်နံပါတ်1ဖောက်ပြန်ပျက်စီးတတ်တော့ကြောင့်ရုပ်ဟုဆိုရင်လည်းဖောက်ပြန်ပြောင်းလဲတတ်တော့နံတရားတို့ကိုရုပ်လို့ခေါ်စနေမခေါ်စနေအဲ့ဒါတော့နော်ဒါဆရာအရှိတ်မှာလဲခလားလာသွားပါပြီเนาะအဲ့လားဓမ္မရုပ်ဖောက်ပြန်ခြင်းကိုရုပ်လို့ခေါ်တယ်ဆိုဘယ်လိုဖောက်ပြန်မလဲတိတာဖောက်ပြန်မယ်เนาะဓမ္မနံကြတော့တိဖောက်တော့ဖောက်ပြန်တယ်နံကြတော့တိတာမှာဖောက်ပြန်လို့သူ့ကိုရုပ်လို့မခေါ်ဆိုနိုင်ပါဆိုပြီးတော့ဆရာတို့အဲ့လားဓမ္မဆင်မအဲ့လားဒါရှေ့မှာခလားနာဖြေဘူးရယ်ပေါ့เนาะဒါတော့1969နံပါတ်1ကိုကြည့်ပါမယ်เนาะ1969အဲ့လားနံပါတ်1เนาะဓမ္မဆင်မเนาะအဲ့လားဒီမှာเนาะဓမ္မဆင်မယောဂီရဖောက်ပြန်ယူဖို့ဒီတဲ့နော်အပူအေးဆတော့ဆက်ညအကြောင်းတရားတို့ပေါက်ဆက်ညီညွတ်အဲ့တော့တဲ့ယုတ်ရှေ့ယုတ်အစဉ်နဲ့မတူရတမှုထူးခြားတော့နော်ယုတ်အစဉ်လို့ဒီဖြစ်ပေါ်လာပြီနော်အဲ့ဒါကိုဖောက်ပြန်ခြင်းလို့ခေါ်တာပေါ့အဲ့ဒါနန်တရားများဒီလည်းဖောက်ပြန်တတ်ပြီနော်အဲ့ဒါယုတ်လို့မမြည်ရခြင်းအကြောင်းပါအဲ့ဒါဒီအဓိကတော့ဒါပဲနော်နန်တရားတို့ဒီဖောက်ပြန်တတ်ပါလေယုတ်လို့မမြည်ခြင်းအကြောင်းပါအလွန်ထင်ရှားတော့ဖောက်ပြန်ခြင်းကသာအဲ့ဒါဖောက်ပြန်ခြင်းနော်အလိုရှိရတော့ကြောင့်အဲ့ဒါဖောက်ပြန်မှုအဲ့ဒါနော်မထင်ရှားတော့နန်တရားတို့ကိုရုပ်ရည်မခုစနိုင်ပါအဲ့ဒါဒါလေးပဲနော်ဓမ္မဆင်မအလုံးထင်ရှားတော့ဖောက်ပြန်ခြင်းကိုဗာပြီလေအလိုရှိတယ်နော်ဓမ္မဆင်မတောင်နန်တရားတို့ကအဲ့ဒါဖောက်ပြန်ခြင်းမထင်ရှားဘူးရုပ်လို့မခေါ်စနိုင်ပါနော်ဒါဆိုရင်အဲ့ဒါဓမ္မဆင်မဒါဒီပုဂ္ဂိုလ်ကရပြီအောက်မှာနောက်တဲ့တစ်ပိုက်ကနော်ဓမ္မဆင်မဗာလဲဆိုရင်ကာမဝစီယယန်၌နော်ဓမ္မဆင်မအဘယ်တရားနော်အဘယ်တရားကိုအဘယ်ကြောင့်ကာမဟုခေါ်တယ်နီနော်ကာမဝစီယနော်ကာမဝစီယပေါ့နော်အဲ့ဒါကာမဝစီယနော်၌ကာမအရာနော်ကာမအရာကိုတဲ့ဓမ္မဆင်မနော်ကာမအရာကိုဘယ်တရားကိုကာမလို့ခေါ်တယ်လဲလို့နော်အဲ့တော့ဒီတော့သုံးမဲ့သုံးချက်ပြထားတယ်ဓမ္မဆင်မကာမကိုသုံးချက်ပြတယ်နော်တစ်ချက်ကတော့ဒါကာမတဏှာကိုကာမလို့ခေါ်တယ်နောက်တစ်ချက်ကတော့ဒါကာမဆက်တပုံကာမလို့ခေါ်တယ်နောက်တစ်ချက်ကတော့ဓမ္မဝိထုကာမကိုကိလေသာကာမနှစ်ခုပေါင်းပြီးတော့ဓမ္မဆင်မအဲ့ဒါကာမလို့ခေါ်တယ်နော်အဲ့ဒါကိုဓမ္မစာနဲ့ရေးထားတော့ဘယ်လိုရေးထားလဲဆိုတော့နော်အဲ့ဒါဝိထုအာယုံနော်ဓမ္မဆင်ကာမဂုဏ်တို့ကိုလိုလားတက်တော့ကြောက်တဲ့ကာမတဏှာဒီနော်ကာမမြည်ဒီအဲ့ဒါတော့ကိလေသာကာမကိုခေါ်တာပေါ့ကာမတဏှာဒီအဲ့ဒါကာမမြည်ဒီနော်ဓမ္မနောက်တစ်ခုကတော့ဓမ္မနော်ကာမတဏှာဒီလိုလားတောင်းတအပ်တော့နော်ကာမဆက်တဘုံပေါ့ကာမတဏှာကြီးလိုလားတောင်းတအပ်ဆိုကာမဆက်တဘုံဒီနော်ဒါကာမဆက်တဘုံပဲဘာလို့ခေါ်လဲကာမခေါ်တာပေါ့နော်ဓမ္မဆရာနောက်ထပ်တစ်ခုကတော့ကာမဆက်တဘုံ၌ဝိထုကာမကိလေသာကာမနှစ်ပါးဒီနော်ကျင်လည်တဲ့ဖြစ်တဲ့တဲ့ထို့ကြောင့်အဲ့ဒါဝိထုကာမရဲ့ကိလေသာကာမရဲ့ဟိုဒီနှစ်ပါးကိုတော့ဘာဖြစ်လဲကာမလို့ခေါ်တယ်ရောက်တိဟာတွေ့ကြည့်ရင်ဓမ္မဆင်ကာမဂုဏ်အာယုံကိုလူလာတက်တဲ့အဲ့ဒါကာမတဏ္ဏကိုကာမလို့ခေါ်တယ်။တနည်းအားဖြင့်ကာမတဏ္ဏလူလာတောင်းတဲ့ဆိုကာမဆက်တဘုံတဏ္ဏလို့နော်အဲ့ဒါကာမလို့ခေါ်တာပေါ့နော်ဓမ္မဆင်ကအဲ့ဒါတနည်းအားဖြင့်ဓမ္မဆင်ကနောက်တနည်းတော့ကာမဆက်တဘုံနဲ့ဝိတုကာမရဲ့ကိလေသာကာမရဲ့အဲ့ဒါနှစ်ပါးဟာကျင်လည်တက်ဖြစ်တဲ့တော့ကြောင့်ဝိတုကာမနဲ့ကိလေသာကာမကိုဘာလို့ခေါ်လဲကာမလို့ခေါ်ပါတယ်ဆိုပြီးတော့အဲ့ဒါဓမ္မဆင်သုံးချက်နော်ဒါလည်းတိတ်မခဲရပါဘူးဓာရီကနော်ဒါမေးတက်တယ်နော်ကာမရဲ့ဟောဓမ္မဆင်အရာကောက်လို့နော်ဓမ္မဆင်ကဒါဆိုရပါပြီနံပါတ်3ကိုသွားပါမယ်နော်2006ကိုရောက်သွားအလိုင်းဆရာ2001မှာမဟုတ်လိုင်းဆရာ2001မှာကျွန်တော်တို့ရောက်ပါတယ်ဆရာပြောနေ2006ဟုတ်ကဲ့မပေါ့ဆရာဟုတ်ပြီထားရတာဆရာဆောက်ကလေ
ဟို2000ကနေတော့ဘယ်လိုရောက်သွားလဲဆိုတော့ဒီ2000ဒါဓမ္မမရှိပြောတာဖြစ်နိုင်တယ်နှစ်ဆောင်းနဲ့ဟို6ခုရောက်သွားတယ်ဆောင်းကဒီဒီမှာဆောင်းကဒီနားမှာကြော်နေလို့တည့်ရဲ့2ရဲ့3ရဲ့နော်3ပြော်လေလေးလေးလာပြီးတော့2000ခွန်လာပါတယ်ဂျားထဲမှာဆောင်းရက်ကြီးပြောင်းနေလို့နော်ဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ဆောင်းရက်ကြီးပြောင်းပြီးတော့ဆရာအဲ့ဒါဟိုဆရာဆရာအဲ့ဒါနောက်တက်ကြမှာဒီဓာရီရဆောင်းရက်ကြီးကိုတက်တက်ရှာပြေးဦးမယ်ဒါဆိုရင်အခု2002ကနံပါတ်1ပဲနံပါတ်2ထိပါပါလားနံပါတ်1ပဲနံပါတ်1ပဲပါတယ်1ပဲပါပါလားဩဟုတ်ပြီဟုတ်ပြီဒါဆို1ပဲပါပါတော့ဒါနော်ဒါဆိုဒါ2000နဲ့2ကိုထားလိုက်အောင်ဒါ2000နဲ့ဘယ်ကပြန်ဆောက်မလဲဆိုတော့2000ခွန်ကပြန်ကြည့်လိုက်2000ခွန်နော်2000ခွန်ဟုတ်ကဲ့ပါဆရာဆရာနောက်တက်ကြရင်2002 2003 2004 2005 2006 ထိကိုဆရာလည်းပြန်ကြည့်ပြင်မယ်2000ခွန်ပြန်ကြည့်လိုက်နော်ဟုတ်ကဲ့ဒါဆိုမှာဆောက်ရက်တွေကနည်းနည်းလေးလိုသလိုဖြစ်သွားတယ်နော်2000ခွန်ကြည့်2000ခွန်တွေ့လားဟုတ်ကဲ့တွေ့ပါတယ်။2000ခွန်လေးကိုစမယ်နော်2000ခွန်နော်2000ခွန်စပြီနော်ဒါ2000ခွန်ကျန်တဲ့စာကြီးဒါထဲမှာစာအုပ်ကလုံနေလို့ဘယ်လိုလုပ်လဲလုံနေစာအုပ်ကစာအုပ်တက်ကိုဖြစ်တယ်။ဒါမှာစာအုပ်ကမပါလာဘူးကြားထဲမှာနော်။အဲ့ဒါစာအုပ်2000ခွန်ကစပါမယ်နော်။ဂျားရီကဆရာကြံခဲ့တဲ့ဟာကိုနောက်ပတ်ဆရာအဲ့ဒါပြန်ပြီးတော့အဲ့ဒါဖြည့်ပေးပါမယ်နော်ဓမ္မစီမှာ။အဲ့ဒါကြံပြီးဆရာရှင်နှုတ်တရီအဘိဓမ္မာကျမ်းကိုတဲ့ရေးသားရနိုင်နော်ဓမ္မကာမဘုံ၊ရူပဘုံ၊အာယူပဘုံ၊အဝိထာဘုံပေါ့နော်။အရှင်တိုင်းရေးရခြင်းအကြောင်းကိုဖြည့်ဆိုပါ။ဟုတ်လား2000ခွန်လားဟုတ်ပါရဲ့ဆရာဟုတ်ပါရဲ့ဟုတ်ပြောပြီနော်ဓမ္မဆရာဒါကပြန်စားလိုက်မယ်2000ခုကပြန်စားလိုက်မယ်ဟိုခုနကြော်သွားတဲ့ဆရာ2000နှစ်နောက်ပတ်ကြမှာ2002ကပြန်စားမယ်2023 2004 2005 2006ကြည့်နောက်ပတ်သွားမယ်နော်ဓမ္မဆရာခုက2000ခုကဆက်သွားပြီပါမယ်ကျမ်းပြုဆရာတော့ရှင်နှုတ်တရအဘိဓမ္မာကျမ်းကိုရေးသားရ၌ကာမဘုံရူပဘုံအာယူပဘုံနော်အဝိထာဘုံအရှင်တိုင်းရေးသားရခြင်းအကြောင်းကိုဖြည့်ဆို့ပြီးလင်းတဲ့နော်ဒါဖြည့်ဆို့ပြီးလင်းနော်ဓမ္မဆရာနော်ကာမဘုံယူဘုံအဝေရေးတာချင်းဖြေဆိုပြီးလင်ဆိုပြီးတော့ဓမ္မစီနောက်ကဘာလာဦးနေနော်ကျားတို့အဖြေလေးကြည့်ပါမယ်ကာမဘုံယူဘုံအယူဘုံအဝိထဘုံအရှင်တိုင်းရေးတာချင်းနော်ဓမ္မစီမှာရေးတာချင်းကအဲ့ဒါဘုံ၄ပါးလို့၌ဖြစ်တော်တရားတို့ဒီအရှင်တိုင်းမြတ်ကြကုန်ပြီနော်အရှင်တိုင်းမြတ်ကြတယ်နော်ကျမ်းမြူရှာတော့အရှင်နှုတ်တာဒီအဘိဓမ္မာကိုရေးတာရ၌အဲ့ဒါကာမဘုံရူပဘုံအာရူပဘုံအဝိထဘုံအရှင်တိုင်းအဲ့ဒါရေးသားခြင်းဖြစ်ပါသည်เนาะဓမ္မအဓိကတော့အရှင်တိုင်းမြတ်ကြလို့အရှင်တိုင်းပါပဲလေရေးသားရတယ်เนาะဓမ္မဆရာအဲ့ဒါဒီနားမှာနောက်လက်တပိုင်းကမေခွန်းပါသေးလားမေခွန်းမပါဘူးဆရာမှာတော့မပါဘူးဆရာညင်ရနော်ဒါပဲနဲ့တူလားအဲဟို application မှာတော့နောက်ထပ်မေခွန်းထပ်ပါပါတယ်ဆရာထားရဟိုပါနံပါတ်1ကိုနံပါတ်1ကိုတက်ကြည့်မယ်နော်နံပါတ်1အဲ့လားလူတယောက်ကြီးကသရဏနိုင်တယ်နော်ရှာတစ်ခုဒါရှိပါလေအဘဲကြောင့်နော်ဇင်ဝါဝင်းညင်းအဲဒွေးဥခေါ်ပါတယ်နော်ဒါကတော့ဆရာတို့ခဏခဏနော်ဓမ္မစင်မဟိုဟိုပေါ့ဇင်ဝါဝင်းရှာတစ်ခုပါရှိရတာနဲ့နော်ဘာကြောင့်ဓမ္မစင်မဟအဲ့လားနော်စားပြီးစရာနှစ်ပါးဖြစ်ရတာလဲဆိုနော်ဓမ္မစင်မဟနော်အဲ့လားနောက်တစ်ခုကတော့မျက်လုံးနှလုံးရှိလို့နော်ဓမ္မစင်မြင်းတိတ်နှစ်ပါးရှိတာလားနားနှစ်ဖက်ရှိလို့နော်ဓမ္မစင်မဟကြတဲ့နှစ်ပါးရှိတာဒီလိုမေးခွန်းတွေမေးတာအတူတူပါပဲဒါเนาะဓမ္မဆရာတရားတွေ့ကြည့်ရင်အာကုတုရဲ့အကျိုးရဲ့ကုတုရဲ့အကျိုးရဲ့ကြောင့်เนาะဓမ္မဆရာတို့အဲ့ဒါဇင်ဝဝิญဉ်နှစ်ပါးရတာပေါ့เนาะဓမ္မဆရာเนาะဓမ္မဆရာအဲ့ဒါလေးအဲ့ဒါ1990နော်နံပါတ်1နဲ့အတူတူပါပဲ91နံပါတ်1မှာเนาะဓမ္မဆရာအဲ့ဒါသူတွေကပြန်ပြီးတော့အဲ့92เนาะနံပါတ်1ကိုဓမ္မဆရာကြည့်ပါမယ်เนาะ92နံပါတ်1မှာเนาะအဲ့ဒါဒီမှာတော့ဓမ္မဆရာလူတယောက်ဒီခန္ဓာကိုယ်တစ်ခုတည်းလာရှိပါလေเนาะအဘဲကြောင့်ကာယဝิญဉ်တွေလို့ခေါ်တယ်လေเนาะဒါလည်းအတူတူပါပဲခုကတော့เนาะရှာတစ်ခုတည်းလာရှိပါတော့လေเนาะဘာရောက်ခေါ်လဲဆိုရင်အဲ့ဒါဓမ္မဆရာအိဋ္ဌเนาะအိဋ္ဌအဲ့ဒါဓမ္မဆရာဒါကတော့ဓမ္မဆရာเนาะဟိုဒီမှာတော့ဓမ္မဆရာဖွတ်တပယုံလို့ရေးထားတာပေါ့ဒါကတော့ဓမ္မဆရာဇင်ဝါဆိုရင်တော့เนาะဓမ္မဆရာရတယုံလို့ရေးရမှာပေါ့အိဋ္ဌရတယုံเนาะဒါအိုက်ကုတလเนาะအိုက်ကုတဝိပတ်เนาะဓမ္မဆရာเนาะအလားဒီပေါ့ဥပက္ခတာကုတ်เนาะဇိဝဝิญဉ်ပေါ့เนาะဓမ္မစီမအဲ့ဒါဒီအရင်ကြီးရမယ်နောက်အနိဋ္ဌာယောအနိဋ္ဌာရတ္တာယောဖြစ်ပါကเนาะဒါအာကုတလအဲ့ဒါဝိဘက်เนาะဒါအာကုတလဝိဘက်ဥပက္ခတာကုတ်ဒါဇိဝဝิญဉ်ပေါ့เนาะနှစ်ပြုတ်ခွဲခြင်းကြောင့်เนาะဒါဇိဝဝิญဉ်တွေးလို့ခေါ်ရတယ်ဆိုပြီးတော့အဲ့ဒါဓမ္မစီမဒါလေးကိုနမူနာယူပြီးဖြေရမှာပေါ့เนาะဓမ္မစီမเนาะအဲ့ဒါဗျာတေချာတွေ့ကြည့်ရင်ဓမ္မစီမဆရာတို့เนาะအာကုတုရဲ့အဲ့ဒါကိုရေးတတ်သူတော့အရှင်ပြောင်းရေးလို့ရပါတယ်အာကုတုရဲ့အကျိုးပြည့်ဖြစ်တော့ကြောင့်เนาะအာကုတုရဲ့အကျိုးပြည့်ဖြစ်တဲ့ဆိုရင်အဲ့ဒါသူကဘာလာမလဲဆိုရင်အနိဋ္ဌာယုံပေါ့အနိဋ္ဌာရတ္တယုံเนาะဖြစ်ကเนาะဒီမှာ
အကုသိုလ်ရဲ့အကျိုးပဲဖြစ်တယ်အိဋ္ဌနော်ဓမ္မစိမရတယုဖြစ်ကနော်ဓမ္မစိမအဲ့လားဒီမှာနော်ဓမ္မစိမကုသိုလ်ရဲ့အကျိုးပဲဆိုရင်အိဋ္ဌအဲ့လားရတယုဖြစ်မယ်ဆိုရင်ဓမ္မစိမသူကအဲ့လားဘာဖြစ်မလဲဆိုဥပက္ခတာကုတ်ဇင်ဝဝิญဉ်နော်အာဟိကုသလဝိပတ်ပေါ့နော်ကုသိုလ်ရဲ့အကျိုးပဲအာဟိကုသလဝိပတ်နော်ဓမ္မစိမအာဟိကုသလဝိပတ်ဖြစ်ပါသည်အဲဓမ္မစိမအကုသိုလ်ရဲ့အကျိုးပဲဆိုရင်တော့နော်ဓမ္မစိမနော်အနိဋ္ဌယုံဖြစ်ရန်နော်ဇင်ဝအနိဋ္ဌယုံအနိဋ္ဌယုံဖြစ်ရန်အဲ့ဒါနော်အနိဋ္ဌယုံဖြစ်တော့ဓမ္မရတယုအဲ့ဒါတော့အဲ့ရတာရအနိစ္စရတာကိုဖြစ်ရနော်အနိစ္စရတာကိုဖြစ်ရအဲ့လားဥပက္ခတာကိုဇေဝဝิญဉ်အကုတလဝိပတ်ပေါ့နော်သူအကုတလဝိပတ်အဲ့လားကြောင်းအကုတုကျုပ်ကုတုပြုအဲ့လားတော့ကွာတော့ကြောက်အဲ့လားနှစ်ပါးဖြစ်ရပါသည်နော်ဒီလိုလေးရေးရမှာပေါ့နော်ဓမ္မစင်မှာဒါဟုပက္ခဟောင်းနမူရာယူပြီးတော့ရေးရမှာအဲ့လားခုနကဟုပက္ခတော့ကာယဆိုတော့နော်ဒါဖုတ္တပယုံနဲ့ရေးတယ်ဓမ္မပြုဆိုတော့ဇေဝဆိုတော့နော်ဓမ္မစင်မှာရတာယုံနဲ့ရေးရမယ်နော်အဲ့လားရတာယုံနဲ့ရေးရမယ်ဒါလေးကြီးပေါ့နော်ဓမ္မစင်ဟုတ်ပါကတော့ကာယနဲ့ဓမ္မစင်မြာနော်တွေ့တာတော့အဲဒုက္ခတဟဂုတုဒုက္ခတဟဂုတုဓမ္မစင်ကဒီမှာနော်ဇိဝဝิญဉ်ကနော်ဒုက္ခတဒုက္ခဒုက္ခတဟဂုတုဒုက္ခတဟဂုတုမရှိဘူးပေါ့အမရှိတော့ဘာရှိလဲဆိုတော့ဥပက္ခတဟဂုတ်ကြီးပဲနော်အရှိကဘာပြောင်းသွားလဲဆိုတော့အာဟိကုတလဝိပတ်နဲ့အကုတလဝိပတ်နော်အကုတုရဲ့အကျိုးပဲအကုတုရဲ့အကျိုးပဲအဲ့လားဓာကွာတာကိုပဲရေးတည်ရမှာပေါ့နော်ဓမ္မစင်မြာဒါလို့ဆိုရင်တော့အဲ့လားနော်ဓမ္မစင်မြာရနိုင်ပါတယ်နော်ဇိဝဝิญဉ်အဲ့လားဆရာဒါလေးကိုပြန်ပြောကြမယ်လူတယောက်မှာဒီမှာဆရာတစ်ခုသာရှိပါလေနော်အဘဲကြောင့်ဇိဝဝิญဉ်တွေကိုခေါ်တယ်လဲဆိုရင်ရှားတစ်ခုလာရှိပါတော့လဲပဲเนาะဒီမှာအကုသိုလ်ရဲ့အကျိုးပေးပေါ့เนาะဟဲ့လားเนาะအနိဋ္ဌယုံအကုသိုလ်ရဲ့အကျိုးပေးကိုစပြီးတော့ပြောမယ်ဆိုရင်အနိဋ္ဌယုံရတယုံဖြစ်ရင်ဒါမှပြောအကုသလဝိပတ်เนาะဥပက္ခတာကုဇိဝဝิญဉ်ဖြစ်ပါသည်ဟောဒါမှဒီမှာကုသိုလ်ရဲ့အကျိုးပေးဖြစ်ရင်เนาะကုသိုလ်ရဲ့အကျိုးပေးဖြစ်မယ်ဆိုရင်တော့ဟဲ့လားဒါမှဒီမှာเนาะအိဋ္ဌเนาะအဲ့ဒါရတယုံဟဲ့လားเนาะဥပက္ခတာကုဒါမှဒီမှာเนาะဇိဝဝิญဉ်ဟဲ့လားเนาะအဟိကုသလဝိပတ်ပေါ့เนาะအဟိကုသလဝိပတ်เนาะဒါမှပြောရောင်းလာအကုသလဝိပတ်နဲ့အာကုသလဝိပတ်နော်ဒီလိုမျိုးပြန်ပြောကုသိုလ်အကုသိုလ်ရဲ့အထူပေးကွာခြားပါတယ်ဆိုလို့ရွေးပြလိုက်ရပါပြီနော်ဓမ္မသင်္မာဒါဆိုထွေထူးတော့မရှိပါဘူးနော်ဓမ္မသင်္မာအရှိကအတိုင်းလိုနမူနာယူပြီးတော့နော်ဘာပဲလာလာအကုန်လုံးဒီတိုင်းဖြေလို့ရပါတယ်နော်ဓမ္မသင်္မာနော်အဲ့ဒါမျက်စိနှလုံးရှိလို့လဲအဲ့ဒါဓမ္မသင်္မာနော်အဲ့ဒါနော်စက္ကူရင်တွေဖြစ်သလားဆိုမဟုတ်ပါဘူးပေါ့နော်ဓမ္မသင်္မာဟာလာအကုသိုလ်ရဲ့ကုသိုလ်ပေးအကွာခြားလို့ပေါ့နော်ဓမ္မသင်္မာနော်အနိဋ္ဌယုံအနိဋ္ဌရူပယုံအဲ့ဒါနော်ဒါနော်အိဋ္ဌရူပယုံနော်အနိဋ္ဌရူပယုံဆိုရင်တော့နော်ဓမ္မသင်္မာအဲ့ဒါစက္ခုဝิญဉ်နဲ့ပြည်မယ်ဆိုရင်တော့နော်ဓမ္မသင်္မာဥပက္ခတာကိုစက္ခုဝิญဉ်အဲ့ဒါအကုသလဝိပတ်ပေါ့နော်အဲ့ဒါအိဋ္ဌယုံနော်အဲ့ဒါရူပယုံအိဋ္ဌယုံအိဋ္ဌရူပယုံဖြစ်ရနော်ဓမ္မသင်္မာအဲ့ဒါနော်အဲ့ဒါဥပက္ခတာကိုစက္ခုဝิญဉ်အာဟိကုသလဝိပတ်အဲ့ဒါဒီလိုလေးဖြည်ရမှာပေါ့နော်ဒါစက္ခုနဲ့ဖြည်တာပေါ့နော်သောတာနဲ့ဖြည်ရရတယ်ခန္ဓာနဲ့ဖြည်ပြီးရရတယ်ဇေဝါနဲ့ဖြည်ရရတယ်နော်အဲ့ဒါရှားတစ်ခုတည်းရှိလို့ဓမ္မသင်္မာနော်ရှားတစ်ခုတည်းရှိလို့ဟဲ့လားနော်ဓမ္မသင်္မာဇေဝါရှိပါတယ်လေဘာဖြစ်လို့အဲ့ဒါဇေဝါဝิญဉ်နှစ်ပါးဖြည်ရတာလဲဆိုရင်အကုသိုလ်ရဲ့ကုသိုလ်ရဲ့အကျိုးပေးကြောက်ဖြစ်ပါတယ်ပေါ့နော်ဓမ္မသင်္မာဘလို့အကျိုးပေးလဲဆိုရင်အဲ့လားဓမ္မသင်္မာကုသိုလ်ရဲ့အကျိုးပေးဆိုရင်တော့အိဋ္ဌနော်ဓမ္မသင်္မာအဲ့လားရတာယုံပေါ့အိဋ္ဌရတာယုံဆိုရင်ဆရာတို့ဆွေရိုးတန်းရေးတန်းတော့ဥပက္ခတာကုတ်နော်ဇိဝဝิญဉ်အာဟိကုတ္တရဝိပတ်ပေါ့နော်အဲ့လားဆရာတို့နောက်ပြီးအနိဋ္ဌယုံဖြစ်ရအနိဋ္ဌယုံဖြစ်ရဆိုရင်အနိဋ္ဌရတာယုံဖြစ်ရဆိုရင်တော့ဓမ္မသင်္မာဥပက္ခတာကုတ်ဇိဝဝิญဉ်အာကုတ္တရဝိပတ်နော်ဒါကြောင့်ဝင်လာအကုသိုလ်ကုသိုလ်ရဲ့အကျိုးပေးကြောက်နှစ်ပါးကွာရပါတယ်ပေါ့နော်ဒါဆိုရပါပြီနော်အဲ့မှာဇိဝအယမုတ်္ခနဲ့ဥပ္ပစာပေါ့နော်အဲ့ဒါမုတ်ချဆိုတာဓာတ်ရိုက်ဥပ္ပစာဆိုတာတင်သားပြီးနော်ကောက်တဲ့အဲ့ဒါအရာကောက်တွေကိုဖော်ပြရမှာပေါ့နော်ကောက်ပြပါတဲ့နော်အဲ့ဒါဇိဝါကိုမုတ်ချရဲ့ဥပ္ပစာရဲ့နော်ဓမ္မစင်ဒါလေးရှင်းမယ်ဇိဝါနော်ကောက်ပြရဆိုတော့ဇိဝါဟာနော်ဇိဝါဆိုတာဇီအဲ့ဒါဇီဝိတနဲ့နော်အဝနော်အဝနော်အဝဆိုတာခေါ်တတ်တာပေါ့ဇီဝိတဇီဝိတဆိုတာအသက်ကြီးနော်အကြောင်းဖြစ်တော့နော်ရတာယုံကိုနော်ဒါပဲဆရာတို့ရတာရတာယုံကြီးရှိနေလို့ဓာတ်အသက်ရှင်နေရတာပေါ့နော်ဓမ္မစင်မှာကောင်းတာလေးကြီးအဲ့ဒါစားကြတာပြောလို့ဒါဇိဝဒအသက်ကြီးအကြောင်းဖြစ်တော့နော်ရတာယုံကိုနော်အဝခေါ်တက်တော့ကြောင့်နော်ဇိဝပတာတာတီနော်ဇိဝမြီနော်ဇိဝပလာတာကြီးခုတ်ရောက်ဇိဝအယနော်ဇိဝပလာတာကိုကောက်ရတီနော်ဇိဝအယကိုပါပဲလေဇိဝပလာတာကိုကောက်တယ်တဲ့ဇိဝအယတော့နော်ဓမ္မစိမနော်ဒီမှာဇိဝပုတ်လိုက်ပါရှိတော့နော်ဇိဝဒအယနော်ဇိဝဒအယကြတော့အဲ့ဒါမုတ်ချအားဖြင့်နော်ဇိဝတိန်ကြီးကိုကောက်ရပါတယ်နော်အဲ့ဒါအဲ့တော့ဥပ္ပဇာအရာဖြင့်ဥပ္ပဇာအရာတော့ရတယုံကိုကောက်ပါတယ်နော်ဓမ္မစင်မှာပြန်ပြောပါမယ်အဲ့ဒါဇိဝဇိဝဆိုတာဘာနဲ့ဘာနဲ့ပေါင်းလာလဲဆိုရင်ဇီဝိတနဲ့အဝါနဲ့ပေါင်းလာနော်ဓမ္မဇီဝိတဆိုရင်အတက်ရဲ့အကြောင်းရင်းဖြစ်တယ်အဲ့ဒါရတယုံကိုခေါ်တာပါအဝါဆိုတော့ခေါ်တတ်တော့ကြအောင်နော်ဓမ္မစင်မှာနော်ရောက်မရတာနှစ်ခုပေါင်းလိုက်တော့ဇိဝပလာတကိုနော်ဇိဝလို့ခေါ်တာနော်ဇိဝပလာတဒီဇိဝမီအဲ့ဒါဇိဝအရာကတော့ဇိဝပလာတကိုကောက်ပါတယ်ဇိဝအရာကပါလေဇိဝပလာတကိုကောက်ပါတယ်အဲ့နာဒီမှာဓမ္မစင်ဇိဝဆိုတာဇီဝိတနဲ့အဝါနဲ့ပေါင်းလာတော့ဇီဝိတအဲ့ဇီဝိတအရာကိုဓမ္မစင်မြာနော်ဆရာတို့ကပြောကြမယ်ဆိုဇီဝိတအရာဟာဇီဝတိန်တို့အဲ့ဒါဆိုပါတယ်တဲ့ဥပ္ပဇာအရာတော့အဲ့ဒါဘာကိုခေါ်လဲဆိုရင်နော်တင်သားကြီးပြောမယ်ဆိုရင်တော့ရတယုံပဲနော်ဓမ္မစင်မြာအဲ့ဒါနော်ဒါရတယုံခေါ်တာပါဇီဝိတတော့နော်ရတယုံဥပ္ပဇာညာခေါ်တာပါမုတ်ချတော့အဲ့ဒါဇီဝတိန်တို့တော့ခေါ်တာပါတဲ့နော်ဒါအကျိုးဖြစ်တော့ဇီဝတိန်တို့နော်ဇီဝိတဟူသောအမိကို
အကြောင်းပေါ့နော်ရတယုံပေါ့တင်ထားတော့ကြောင့်နော်ဒါရတယုံကိုအဲ့ဒါဖလူပဇာပေါ့နော်ဥပဇာနော်အကျိုးပေါ့တင်ထားတော့ဖလူပဇာအပြင်ယူရတယ်နော်ဓမ္မစင်ရတယုံကိုတော့နော်ဓမ္မစင်ဥပဇာအဲ့ဒါဘယ်လိုဥပဇာဆိုတော့ဖလူပဇာအကျိုးပေါ့ကိုအဲ့ဒါနော်ဒါအကျိုးပေါ့တင်ပြီးတော့ပြောတော့ကြောင့်ဓမ္မစင်ဖလူပဇာအပြင်ယူရပါလေဆိုပြီးတော့ဒါနော်အဲ့ဒါဒီမေးခွန်းလေးပေါ့နော်ဒါဒီမေးခွန်းလို့ဆိုရင်အဲ့ဒါနောက်တစ်ခါပြန်ပြောပြမယ်ဓမ္မစင်မှာနော်အဲ့ဒါဒီမှာ तू ကဇိမ်ဝါအရမုတ်ထနဲ့ဥပ္ပဇာကိုဒါကောက်ပြပါဇိမ်ဝါဆိုတာနော်မုတ်ထဓမ္မစင်မှာအဲ့ဒါဘာကိုကောက်တယ်လဲနော်ဓမ္မစင်မှာဥပ္ပဇာကဘာကိုကောက်တယ်လဲဆိုတော့နော်အရင်ဆုံးဇိမ်ဝါကိုကောက်တာဇိမ်ဝါဆိုတာဘာလဲဇီဝိတနဲ့အဝါနဲ့ပေါင်းတာပေါ့ဇီဝိတဆိုတာအသက်ရဲ့အကြောင်းဖြစ်တော့ရတာယုံကိုဓမ္မအဝါခေါ်တတ်တော့ကြောင့်နော်ဓမ္မစင်ဇိမ်ဝါပရာသကိုဇိမ်ဝါလို့ခေါ်တာဇိမ်ဝါပရာသကိုဇိမ်ဝါလို့ထုတ်ကြောင့်ဇိမ်ဝါပရာသအရတော့ဇိမ်အဲ့ဒါနော်ဇိမ်ဝါအရတော့ဇိမ်နာဇိမ်ဝါပရာသကိုပဲနော်ဒါခေါ်ပါတယ်လို့ပြောတာပေါ့အဲ့နောက်တစ်ခုကဒီမှာဆက်ပြီးတော့ကောက်ပြထားတာတော့ဇီဝိတเนาะဇီဝိတအရာတော့မုတ်ချအားဖြင့်ဇီဝိတဆိုဇီဝတိန်ကြီးကိုကောက်တယ်เนาะဓမ္မစင်မှာအပေါ်မှာတော့ဓမ္မစင်မှာရတယုံကိုလည်းကောက်တယ်ရတယုံတော့ဥပ္ပဇအားဖြင့်ကောက်တယ်เนาะဓမ္မစင်မှာအဲ့ဒါဥပ္ပဇအားဖြင့်ဘယ်လိုကောက်လဲဆိုရင်เนาะအကျိုးဖြစ်တော့เนาะဇီဝိတိန်ကြီးเนาะဇီဝိတဟူသောအမိကိုအကြောင်းပေါ်เนาะရတယုံပေါ်တင်စားထားတော့ကြောင့်เนาะဒါရတယုံကိုဖလူပ္ပဇပေါ့เนาะအကြောင်းပေါ်အဲ့တော့เนาะဓမ္မစင်မှာဒီအကျိုးကိုဓမ္မစင်တင်ထားတော့ကြောင့်เนาะဖလူပ္ပဇဖလူဖတ်တာဆိုဖလားဆိုတာเนาะဖလားနဲ့ဥပ္ပဇာနဲ့ပေါင်းတော့ပေါ့เนาะဖလူပ္ပဇအားဖြင့်အဲ့ဒါခေါ်ပါလေဆိုပြီးတော့အဲ့ဒါဒါလေးပေါ့เนาะဒါလေးလေးဓမ္မစင်နည်းနည်းလေးကြည်ထားရမယ်အောက်မှာလည်းမှတ်တုံးကိုကြည်ပါမယ်ပြင်စထွာရဝဇန်းနေเนาะအဲ့ဒါမနောထွာရဝဇန်းတို့ကြီးเนาะအဲ့ဒါမနောထွာရအဲ့เนาะဓမ္မစင်မှာဒီပြင်စထွာရဝဇန်းမနောထွာရဝဇန်းတို့ကြီးစင်ကျင်တက်တော့စိတ်များပြင်ဖြစ်၍အတူတူပင်ဟုเนาะမှတ်ရမည်လို့တဲ့ဓမ္မစင်မှာเนาะမနောထွာရဝဇန်းနေအဲ့ပင်စားထွာရဝေဇန်းเนาะအတူတူလို့မှတ်ရမိတော့เนาะတူလို့မရပါဘူးမနောထွာရဝေဇန်းကမနောထွာရဝေဇန်းပေါ့အဲ့ပင်စားထွာရဝေဇန်းเนาะပင်စားထွာရဝေဇန်းပေါ့ပင်စားထွာရဝေဇန်းဆိုတော့အဲ့အာယုံ၅ပါးမှာထိတွေ့ရတာပေါ့เนาะဓမ္မစင်မှာအဲ့ဒါသူကစင်ကျင်တာဘူးမနောထွာရဝေဇန်းကတော့မနောထွာမှာထိတွေ့ရစင်ကျင်တာတရားမှုဓမ္မစင်ကအတူတူလို့မှတ်လို့မရပါဘူးเนาะအပြောင်းကျဖြစ်ဆိုပါတဲ့အဲ့နောက်တစ်ချက်ကတော့ဗုဒ္ဓဘာသာဝင်เนาะသူတော်စင်တို့ကုသိုလ်ကောင်းမှုပြုရနိုင်ဝမ်းမြောက်ဝမ်းသာဖြစ်တော့เนาะအဲ့ဒါเนาะအကြောင်းတရားပေါ့เนาะအဲ့ဒါဝမ်းမြောက်ဝမ်းသာဆိုတော့ဟိုဘက်မှာလည်းခန္ဓာလာပါပါအဓိကတော့တောမနတဖြစ်ကြအောင်ပြောတာပေါ့နော်ဝမ်းမြဝမ်းသာဖြစ်ကြအောင်တောမနတဖြစ်ကြအောင်နော်ဒါဆိုရင်သာဥပထမနော်ဓမ္မစင်မေကုန်းကြည့်မယ်ပြင်စထွာရဝေဇန်းနဲ့မနောထွာရဝေဇန်းဒီပြင်စထွာရနော်မနောထွာရစင်ကျင်တက်တော့စိတ်ပြင်နော်အဲ့ဒါဖြစ်၍တူတူပင်ဖြစ်သလားနော်မဖြစ်နိုင်ပါဘောနော်ဒီမှာအောက်မှာဖြေထားတယ်ပြင်စထွာရဝေဇန်းနဲ့မနောထွာရဝေဇန်းဒီပြင်စထွာရနော်မနောထွာရဝေဇန်းဒီစင်ကျင်တက်တော့စိတ်နာပင်ဖြစ်၍တူတူပင်မျိုးနော်ဖြစ်တည်မှုမမတ်ယူရပါနော်မမတ်ယူရပါမနောပြင်စထွာရဝေဇန်းဒီနော်စက္ခုစတော့နော်ငါးထွာရနော်စကုထွာရသောရထွာရကာဏထွာရဇိဝထွာရကာယထွာရငါးထွာရနဲ့ထင်လာတော့နော်ရူပါယုံတတ္တံကဏ္ဍံရတ္တံဖုတ္တပါယုံနော်ဓမ္မစင်မှာအာယုံ၅ပါးကိုနော်ဓမ္မအာယုံ၅ပါးကိုအဲ့ဒါဆင်ကျင်တယ်နော်အာယုံ၅ပါးကိုဆင်ကျင်တယ်မနောထွာရကြတော့နော်မနောထွာရနဲ့ထင်လာတော့နော်အာယုံ၆ပါးပေါ့နော်အဲ့ဒါဆရာတို့မနောထွာရနဲ့အဲ့ဒါတိုက်တာဟာနော်ဒါဘာနဲ့တိုက်လဲဆိုအာယုံ၆ပါးလုံးနဲ့တိုက်တယ်အဲ့ဒါသို့တော်လည်းပဲဓမ္မစင်မှာဆရာတို့အဲ့ဒါဗိဓမ္မာမှာတော့နော်ဓမ္မအာယုံနဲ့ပဲတိုက်တိုက်တာကိုတင်ရတယ်ပေါ့နော်ကြံတဲ့ဥစ္စာတော့မတင်ရဘူးပေါ့ဒါပေမဲ့ဒီမှာနော်ဓမ္မမနောတွာလာနဲ့ထင်တာတော့အာယုံနော်၆ပါးလုံးနဲ့ဆင်ကျင်နိုင်တယ်နော်သူကမဆင်နိုင်လဲဆိုတာမရှိဘူးဒီမှာအာယုံ၆ပါးလုံးရေးထားတယ်ဒါလေးလည်းသိရမယ်နော်ဓမ္မစင်မဆရာတို့ဝူကြည့်ပိုင်းမှာအဲ့ဒါနော်အဘိဓမ္မာမှာတီးတဲ့နော်ရေးထားတယ်နော်ဓမ္မစင်မမနောတွာလာနဲ့ရူပောင်နဲ့တိုက်တဲ့ဒီလိုဝူထိတွေကိုဓမ္မစင်မတင်ရဘူးနော်ဒါပေမဲ့အဲ့ဒါမနောတွာလာနဲ့တိုက်တာကရူပောင်နဲ့တိုက်တဲ့တတ္တံကဏ္ဍံရတ္တံဖတ်တပါယုံနော်အာယုံ၅ပါးလည်းတိုက်တယ်ဓမ္မအုံလည်းတိုက်တယ်ဒါပေမဲ့အများအားဖြင့်တင်ရတာကတော့ဘာပဲတင်ရလဲဓမ္မာယုံနဲ့တင်ရတယ်เนาะဓမ္မစင်မရောင်းမဓမ္မဒီမှာတော့ဒါဓမ္မကထပ်ပါလာပဲမနောတွာနဲ့ထင်လာတော့အာယုံ၆ပါးလို့ရရတယ်เนาะရောင်းအာယုံ၆ပါးလုံးကဒါဘာဒီပဲ तू อ่ะအဲ့ဒါထင်လာနိုင်ရင်ဆင်ကျင်လို့ရတာပေါ့เนาะဓမ္မစင်မဒါလေးသိထားရပါပြီเนาะအဲ့ဒါဒါအဲ့ဆရာတို့အများအားဖြင့်တင်ရတော့ဓမ္မာယုံเนาะဓမ္မာယုံနဲ့ပဲတိုက်ရလို့အဲ့ဒါဓမ္မစင်လို့เนาะအဲ့ဒါတင်ရတာပေါ့ဘာလို့လဲဗိဓမ္မာမှာเนาะဆရာတို့အဲ့ဒါတင်းကိုကိုပိုင်းမှာဓမ္မာယုံနဲ့တိုက်တာပဲတင်ရတယ်ကျန်ရုပ်ဆောင်မတင်ရဘူးပေါ့เนาะဒါလေးလဲအဲ့ဒါဘူတိတာဖြစ်မှတ်ထားပေါ့เนาะနောက်ပြင်စထွာရဝေဇန်းဒီအာဟိကရိယာနော်မနောတက်ဖြစ်တယ်ဟုတ်တာပေါ့ဒါပြင်စထွာရဝေဇန်းလို့တံပိဋ္ဌာန်လို့ဆိုတာအဲ့ဒါမနောတက်သုံးပါအဲ့ဒါနော်ဓမ္မစင်မနောထွာရဝေဇန်းကြတော့နော်အဲ့ဒါမနောဝိညာဏအာဟိကရိယာမနောဝိညာဏတက်ဖြစ်တယ်ပေါ့နော်မနောဝိညာဏတက်သွားတော့နော်ဓမ္မစင်မနောတက်ဆိုအတိအနည်းဆုံးတက်ဖြစ်သွားမယ်အဲ့ဒါမနောဝိညာဏတက်ဆိုရင်အတိအများဆုံးတက်ပေါ့နော်အဲ့ဒါနော်ဒါအတိအများဆုံးတက်ဖြစ်သွားမှာပေါ့နော်ဓမ္မစင်မတော့အတိအနည်းဆုံးတက်နဲ့အတိအများဆုံးတက်လေအဲ့ဒါကွာပါတယ်နော်ဓမ္မစင်မအဲ့ပြန်ပြောမယ်ပြင်စထွာရဝေဇန်းကတော့စက္ခုစသနော်ဂျမားထွာရမှာထင်ရတဲ့အာယုန်ကြီးပေါ့နော်ဓမ္မစင်ရူပအောင်စတဲ့အာယုန်ကြီးကိုအဲ့ဒါဆင်ကျင်တယ်မနောထွာရကတော့အာယုန်၆ပါးလုံးမှာအဲ့ဒါဆင်ကျင်တယ်ပေါ့နော်ဓမ္မစင်မှာဒါလေးသိထားရမယ်အဲ့ဒါနော်ပြင်စထွာရဝေဇန်းဆိုတာတော့အာဟိကရိယာမနောတက်ပေါ့နော်မနီးမနောတက်ဆိုတာအတိအနည်းဆုံးတက်အဲ့ဒါနော်မနောထွာရဝေဇန်းကတော့အာဟိကရိယာအဲ့ဒါမနောဝိညာဉ်တဲ့အတိအနည်းဆုံးတက်လို့အဲ့ဒါခေါ်ပါတယ်နော်အဲ့တောမရတဖြစ်ကြအောင်နော်ဒီတောမရဖြစ်တောင်းကတော့အဲ့ဆရာတို့ခဏခဏ
အဲ့ဒါမေးလေးမေးထားရှိရနော်ဒီမှာသောမနာဖြစ်ကြောင်တရားမသောမနာဖြစ်တောင်းလေးကိုဆရာတို့နည်းနည်းလေးအဲ့ဒါကြည့်လိုက်ပါမယ်နော်ဒီမှာဒီမှာဒါသောမနာသာဖြစ်ကြောင်နော်ဒီမှာဒီမှာအဲ့ဒါဆရာတို့ကခဏခဏအဲ့ဒါမေးတယ်ဒီမှာဒီမှာနော်ဒီမှာဒီမှာမဟာကုတုမှာဒီမှာဒီမှာနော်သောမနာသာဖြစ်ကြောင်နော်အဲ့ဒါဒီမှာဒီမှာအဲ့ဒါ1989ခုပေါ့1989ခုနော်ဒီမှာဒီမှာအဲ့ဒါဒီမှာအဲ့ဒါဒီမှာသောမနာသာဖြစ်တယ်ဆိုတာဘယ်အကြောင်းရောဖြစ်လဲတတ္တအားကြီးတယ်နော်အဲ့ဓမ္မစီလိုလာနော်ပင်ကူကတက်တာကြီးခဲ့တဲ့ပုံကူတွေပေါ့နော်ဉာဏ်ပြင်းပြောင်းနဲ့ကြက်လာဉာဏ်အညော်မြင်နဲ့ကြီးရဲ့ပုံကူတွေနောက်ပြီးတော့လှူဝဲပစ္စည်းလှူဝဲပုံကူနော်ဒါပြည့်စုံနေဆိုရင်တော့နော်ဓမ္မစီမှာအဲ့ဒါသောမနာတဖြစ်တယ်ပြန်ပြောမယ်သောမနာဖြစ်ကြောင်းတွေကအဲ့ဒါဒီမှာဓမ္မစီမှာနော်သောမနာဖြစ်ကြောင်းသုံးချက်ရေးထားတာပေါ့နော်သုံးချက်ရေးထားတယ်အဲ့ဒါနော်ဓမ္မစီလိုအာကြီးတဲ့တက်တာတရားပေါ့နော်တက်တာတရားတွေကနော်အာကြီးတယ်နောက်ပညာအညော်မြင်နဲ့ပြည့်စုံနေနောက်လှူဝဲပစ္စည်းအလူခံပုံကူနဲ့ပြည့်စုံနေဆိုရင်နော်စသည်အခြားအကြောင်းအရာကြီးရှိသေးတယ်နော်ဒီလိုအကြောင်းအရာကြီးနဲ့အဲ့ဒါပြည့်စုံတယ်ဆိုရင်တော့ကုသိုလ်စိတ်ကြီးမှာဘာဖြစ်လဲသောမနာတာဖြစ်မယ်ဆိုပြီးတော့1990အဲ့89ခုနံပါတ်3မှာဓမ္မစီကိုကြည်လိုက်ရပါတယ်နော်ဓမ္မစီမှာဒါဆိုရင်ဆရာတို့ဆက်ကြည့်ပါမယ်နံပါတ်4ကိုနော်ဒါဇန်နေနဲ့နော်ဇန်တို့ကြီးနော်အထူးကိုတဲ့ဥပမာပြပြီးရေးသားဖော်ပြပါနော်ဓမ္မစီမှာနော်ဇန်နေနဲ့ဇန်အထူးပေါ့နော်ဇန်နေနဲ့ဇန်အထူးဟုတ်ပြီလားဇန်နေဆိုတော့နော်ဓမ္မဇန်အင်္ဂါကြီးဇန်ဆိုတာကတော့နော်ဇန်5ပါးပေါင်းတာပေါ့4ပါးပေါင်းတာ3ပါးပေါင်းတာ2ပါးပေါင်းတာဇန်အပေါင်းကိုဇန်လို့ခေါ်တာပေါ့နော်ဇန်အင်္ဂါအပေါင်းကိုဗာပြလဲဇန်လို့ခေါ်တာနော်ဇန်ကအပေါင်းကိုဇန်လို့ခေါ်တာဇန်နေကတော့ဇန်အင်္ဂါတွေပေါ့နော်တပားစီကိုခေါ်တာပေါ့နော်ဒါအဲ့ဒါဥပမာပြပြီးရေးရမှာနော်နောက်အထူးထူးပြပြနော်စမ်းကြယ်မှုကိုအဲ့ဒါပြုကြအောင်နော်ဒါဖြစ်တော့စိတ်ကိုတဲ့ဒါမှဆိုများနော်အဲ့ဒါဝေဖန်အပ်တော့အပြားဖြစ်လေနော်တိတအောင်ညွှန်ပြပါနော်ဒါလို့ကစိတ်တွေဟာနော်တပားနေပြီးတော့နော်ဘယ်နှစ်ပါးထိပြပါလဲဟောဒါမှ89အကျက်120ပြပါလဲအဲ့ဒါကိုဒါမှဆိုများဝေဖန်အပ်တော့အပြားဖြစ်တိအောင်အဲ့ဒါလမ်းညွှန်ပြပါနော်အဲ့ဒါနော်ဓမ္မစီမှာဒါဆရာတို့တော့ဓမ္မစီမှာဒါမိကုန်းဟောင်းကိုလေ့လာတဲ့အခါကျတော့ပို့ပြီးတော့နော်အဲ့ဒါပြည့်စုံတယ်စာအုပ်ထဲမှာတော့ဓမ္မစီမှာနော်ဒါမပြည့်စုံဘူးပေါ့နော်ဆရာကအဲ့ဒါတိတ်မပြည့်စုံတာကြီးအဲ့ဒါရှိကြတယ်ရှိကြတဲ့အခါကျတော့ဓမ္မစီမှာဒီလိုမိကုန်းနဲ့အဲ့ဆံမိုက်တော့ခဏတည်းမိကုန်းနဲ့တွဲလိုက်တဲ့အခါကျတော့ဓမ္မစီလိုထက်တဲ့တော့အဲ့ဒါပြည့်စုံသွားနိုင်တယ်နော်ဓမ္မစီမှာနည်းနည်းကြည့်ပါမယ်ဇန်နေဇန်နေဆိုတာဓမ္မစီမှာဗာလဲဆိုဝိကက်ဆတော့နော်ဝိကက်ဝိဇာရာပိတိဒုက္ခဧကကတာပေါ့နော်ဝိကက်ဆတော့ဇန်အင်္ဂါအတိတိနော်အတိတိဒီဇန်ဤအစိတ်ဖြစ်တော့ကြောင့်နော်ဇန်ဤအစိတ်အပိုင်းပေါ့နော်ဒါဇန်ဤအစိတ်ဖြစ်တော့ကြောင့်ဇန်နေမိတယ်နော်ဒါဇန်ဤအင်္ဂါပေါ့နော်ဇန်နေဆိုတာဇန်ဤအင်္ဂါမိတယ်ကြောင့်ဝိကက်ဆတော့နော်ဇန်အင်္ဂါအပေါင်းကတော့ဇန်မိတယ်နော်ဒါကတော့ဓမ္မစီမှာဆရာတို့နော်ဓမ္မစီမှာဒီပေါ့အဲ့ဒါဇန်အကြောင်းနေဇန်အကြောင်းနေသင်ဟုတ်ဆိုဒါကြီးကခရဏပါပါတယ်နော်ဓမ္မစီမှာဝိကက်ဝိဇာရာပိတိဒုက္ခဧကတာတစ်ခုတစ်ခုစီပေါ့နော်ဒါဥသာဇန်နေအဲ့ဇန်ဤအင်္ဂါအစိတ်ပိုင်းလို့ခေါ်တာပေါ့အဲ့ဒါ၅ခုပေါင်းလိုက်ပြီเนาะဒါဇန်ဒီပေါင်းလိုက်ပြီဆိုရင်တော့เนาะအင်္ဂါဒီပေါင်းလိုက်ပြီဆိုရင်ဗာလဲဇန်အရောဥပမာเนาะဥပမာဥဓမ္မဆရာလှဲဥပမာလေးနဲ့အဲ့ဒါဓမ္မဆရာเนาะအဲ့ဒါဖော်ပြထားတာပေါ့เนาะလှဲဥပမာလေးနဲ့လှဲမှာရဲ့အကွတ်တို့တကူတို့အဲ့ဒါစသည်ဖြင့်เนาะတဘိုးတုံးတို့เนาะဓမ္မဆရာတဘိုးကြီးတို့เนาะဓမ္မဆရာအဲ့ဒါเนาะဓမ္မဝင်ရိုးတို့เนาะဓမ္မဆရာဓာဒီကိုဓမ္မဆရာဘာလို့လဲလှဲရဲ့အင်္ဂါလို့ခေါ်တယ်เนาะဓာဒီကိုလှဲရဲ့အင်္ဂါလို့ခေါ်တယ်เนาะထို့အကွတ်တကူစတဲ့เนาะဓမ္မဆရာဝင်ရိုးတို့เนาะဒီဟာဒီပေါင်းလိုက်ရင်တော့ဘာဖြစ်လဲလှဲလို့ခေါ်တာပေါ့တနည်းဖြင့်ရက်ထားပေါ့တနည်းဖြင့်လှဲလို့ခေါ်တကယ်တူတဲ့အဲ့ဒါဝိကက်ဆတော့เนาะဇန်အင်ကပေါင်းလိုက်ရင်တော့ဇန်เนาะဓမ္မဆရာမပေါင်းဘဲနဲ့တစ်ခုချင်းအစိတ်စိတ်တစ်ခုချင်းဆိုရင်တော့ဘာဖြစ်လဲအင်ကเนาะဓမ္မဆရာအဲ့ဒါကိုဟာလာဒီဥပမာလေးနဲ့တကွာအဲ့ဒါဓမ္မဆရာเนาะဖြည့်ပြရမှာဒါလေးလည်းကောင်းပါတယ်အဲ့ဒါမေးခဲ့ရင်လည်းဒါလေးလည်းเนาะဓမ္မဆရာပြတ်ထားရမယ်ဒါတော့ဓမ္မဆရာအဘိဓမ္မာထဲကဒါလေးကတော်တော်များများရပြီးသားတွေပဲเนาะဓမ္မဆရာเนาะအဲ့ဒါဇန်နဲ့ဇန်အင်ကနဲ့ကွာပါတယ်ဇန်ဆိုတာတော့เนาะအဲ့ဒါအပေါင်းစုပေါ့เนาะဓမ္မဆရာအဲ့ဒါပထမဇန်ဆိုရင်၅ခုပေါင်းမယ်အဲ့ဒါဓမ္မဆရာဒုတိယဇန်ဆိုရင်တော့နော်အဲ့ဒါ၄ခုပေါင်းမယ်တတိယဇန်ဆိုရင်တော့၃ခုပေါင်းမယ်အဲ့ဒါနော်ဒီလိုမျိုးအဲ့ဒါပေါင်းမယ်အပေါင်းတွေတော့ဇန်လို့ခေါ်တာပေါ့အဲ့ဒါတစ်ခုတစ်ခုရင်တော့နော်ဇန်နေလို့ခေါ်တာပေါ့ဇန်အင်္ဂါလို့ခေါ်တာပေါ့ဒါဆိုရင်အဲ့ဒါဓမ္မဆရာတို့နော်အဲ့ဒါရပါပြီနော်ဓမ္မဆရာအဲ့ဒါအောက်မှာဓမ္မဆရာနော်အဲ့ဒါဓမ္မဆရာနော်ဒါအောက်မှာရှင်းပါမယ်ထူးထူးပြပြစမ်းကြယ်မှုကိုအကြောင်းပြုရနော်ဖြစ်တော့စိတ်ကိုတဲ့ဝေဖန်အတော့အပြားနော်အပြားအဖြစ်နော်စိတ်ကိုဝေဖန်တယ်နော်ဘာဖြစ်ဝေဖန်တယ်အထူးပြပြစမ်းကြံမှုကိုလည်းဖြစ်တော့နော်အဲ့ဒါဖြစ်တော့စိတ်ကိုဘူမိနော်ဓမ္မစင်မှာဒါစာအုပ်မှာလည်းဓမ္မစင်မှာနော်ဒီလောက်ကြီးစုံအောင်မပါဘူးပေါ့နော်ဓမ္မစင်မှာအဲ့ဒါတော့ဘူမိနော်အဲ့ဒါဘုံအဖြစ်ဝေဖန်တယ်ကာမဘုံမှာဖြစ်တဲ့စိတ်ရူပဘုံမှာဖြစ်တဲ့စိတ်အာရူပဘုံမှာဖြစ်တဲ့စိတ်နော်ဓမ္မစင်မှာနော်လောကုတ္တရာအဝိထဘုံမှာဖြစ်တဲ့စိတ်အဲ့ဒါဒီလိုဒါဘုံအဖြစ်လည်းစိတ်ကိုဝေဖန်တယ်ပေါ့နော်အထူးပြပြအဲ့ဒါစမ်းကြံမှုဖြစ်ကြောင်းနော်စိတ်ကိုဒီလိုဝေဖန်တယ်ဇာတိအဲ့ဒါဇာတိဆိုတာကတော့ဓမ္မစင်မှာเนาะကုသိုလ်အကုသိုလ်ဝိပက္ခတိယအပြင်အဲ့ဒါကြာเนาะဇန်ဒီကအဲ့ဒါဓမ္မစင်စိတ်ကိုဝေဖန်နေเนาะဒီလိုစိတ်ကြီးကများလာတာပေါ့။နောက်တန်ပြောကတန်ပြောကဆိုတာเนาะဓမ္မစင်မှာအဲ့ဒါเนาะရှင်းတာပေါ့။အဲ့ဒါလောဘမှုစိတ်ပါဆိုဒိဋ္ဌိကတန်ပြုတ်လာဒိဋ္ဌိကဝိပက္ခတိယဒီလိုရှင်းတာပေါ့
အဲ့မဟာကုသိုလ်တွေမှာဆိုတော့ညာနာတံမျိုးလာညာနာဝိပုဒ္ဓါပေါ့နော်အဲ့တံမျိုးကအပြင်လေအဲ့တော့ဒီလိုစမ်းကြည့်ပြီးတော့နော်ပြသွားတာနောက်တင်္ခါရအတင်္ခါရီကလားတင်္ခါအဲ့ဒါအနတ္တတင်္ခါရီကလားတင်္ခါရီတင်္ခါရဝိမုတ်လားနော်ဓမ္မသင်္ခါဒီလိုပြသွားတယ်ရှိတယ်နောက်ဝေဒနာဝေဒနာလည်းဓမ္မသင်္ခါနော်အိန္ဒိယပိဒါအပြင်၅မျိုးနော်ပြထားသေးတာပေါ့နော်အဲ့ဒါစိတ်မှာဓမ္မသင်္ခါ၅မျိုးတော့ပြထားသေးတာနော်အဲ့တော့နော်ဒုက္ခရတာသောမတဝေဒနာဒေါမလတဝေဒနာဥပက္ခဝေဒနာဒုက္ခဒုက္ခဝေဒနာဆိုပြီးတော့ဒီလိုတွေတရားဝေရဇာမစင်မှာစိတ်တရားဘာဖြစ်လဲအထူးထူးပြပြများပြလာပြီးတော့စံကျေသွားတာနော်ဓမ္မစင်မှာနောက်ဇံအားဖြင့်ဝေပန်ပထမဇံနဲ့ရှင်နေစိတ်အဲ့ဒုတိယဇံနဲ့ရှင်နေစိတ်စသည်ဖြင့်နောက်အာယုံပေါ့နော်ဓမ္မစင်မှာအာယုံအဲ့ဒါဆရာတို့ဓမ္မစင်မှာနော်အာယုပါစိတ်တို့ဆိုအရမဏဗေဒလို့တော့ဓမ္မစင်မှာနော်ဒါအာယုံအားဖြင့်ပြသွားတာပေါ့နော်အဲ့ဒါမတ်အဲ့ဒါမတ်အားဖြင့်လည်းပြတာပဲမတ်အားဖြင့်လည်းဓမ္မစင်မှာနော်အဲ့တော့နော်ဓမ္မသင်္ခါစက်တော့ရတဲ့အမှုလေးဆိုရင်တော့သောတပတိမအဲ့တော့နော်ဓမ္မသင်္ခါအဲ့တော့နည်းရင့်သွားရင်တော့ဓမ္မသင်္ခါနော်တရားကမိမဲ့အဲ့တော့ရင့်တဲ့လက်ရင့်သွားတော့နာဂမိမဲ့ရင့်ဆုံးဆိုရင်တော့အဟတ္တမဲ့ဒီလိုလေးပြားသွားတဲ့ခါကျစိတ်ကနော်ဘယ်လောက်တောင်ဖြစ်ပါလဲအဲ့တော့89ကျက်121ပါဖြစ်သွားတာပေါ့နော်ရောင်းမအထူးထူးပြပြစမ်းကြည့်မှုကိုဖြစ်ကြောင်းဖြစ်တော်စိတ်ကိုနော်ဓမ္မသင်္ခါဘယ်လိုအဖြစ်ဝေဖန်လဲဆိုရင်ဘူမိရဲ့ဇာတိရဲ့တံပြောကရဲ့သင်္ခါရရဲ့ဝေဒနာရဲ့ဇံအာယုံနော်မတ်တုအဖြစ်ဝေဘန်အပ်ပါသည်ဆိုပြီးတော့ဓမ္မစင်မှာเนาะဒါဆိုရင်အဲ့ဒါရလောက်ပါပြီเนาะဓမ္မစင်မှာဒါဆိုရင်အဲ့ဒါဓမ္မစင်မှာဆက်ကြည့်ပါမယ်အဲ့ဒါ2008ကိုဆက်ကြည့်မယ်เนาะဆရာ2008ကိုအဲ့ဒါအရှင်နုဒ္ဒဆရာကြီးเนาะမြတ်စွာဘုရားကြီးဂုံကိုခေါ်ပြနိုင်တော့เนาะအခြားပုဒ်တို့ဖြင့်တဲ့เนาะအဲ့ဒါမချင်းမွန်ဟိုမူ၍เนาะဒါတမန်တမုဒ္ဒเนาะအဲ့ဒါအတုလံဟူသောเนาะဤနှစ်ပုဒ်ဖြင့်မြတ်စွာဘုရားအားတဲ့ချီးမွမ်းရခြင်းအကြောင်းကိုတဲ့ဒီကเนาะဒီကကျော်မြန်မာပြန်အတိုင်းဖြည့်ဆိုပါပေါ့เนาะဓမ္မစင်မှာအဲ့ဆိုတာအခြားပုဒ်နဲ့เนาะဒါထားလိုက်နော်ဒါမှာတမန်တမုဒ္ဒမာတုလာနော်ဒီနှစ်ပုတ်နဲ့မြတ်စွာဘုရားနော်အဲ့ဒါမြတ်စွာဘုရားကနော်ဒါမှာဒီမှာအရှင်နုဒ္ဒဘာကြောက်အဲ့ဒါချီးကျူးတယ်နော်ဒါမှာဒီမှာနော်တမန်တမုဒ္ဒအဲ့ဒါနော်တမန်တမုဒ္ဒဒါမှာအတုလံအရှင်မာလဲဒါမှာဒီမှာနော်ဆရာတို့ဟိုဒါမှာဆိုအရှင်မာလဲအဲ့ဒါပါတာပေါ့နော်ဒါမှာဒီမှာအဲ့ဒါအတုလံအဲ့ဒါပုတ်ဖြင့်ဘာကြောက်ပြလဲဆိုတာအရှင်မာလဲဒါမှာပြပြီးပေါ့နော်တမန်တမုဒ္ဒမာတုလံဖရာရဲ့အမျိုးပါပြတယ်အတုလံဆိုတာဖရာရဲ့ဂုံကိုပြခြင်းလာနော်အဲ့ဒါဒီမှာတော့ဒါမှာဒီမှာသူမေးရတဲ့မေးခွန်းကတော့ဒါမှာဒီမှာနော်အဲ့ဒါချီးမွမ်းရခြင်းအကြောင်းနော်ဘာရောက်ချီးမွမ်းရလဲဆိုရင်ဒီမှာကြည့်မယ်ဓမ္မစီမနော်ဒါကတော့ချီးမွမ်းရခြင်းအကြောင်းပြောလာနော်ဒါတော့မေးရပေါ့မြတ်စွာဘုရားကြီးဂုံတို့ကိုတဲ့ခေါ်ပြနိုင်တော့အခြားပုံများရှိတော်လဲပဲတဲ့တမ္ပတံဗုဒ္ဓံနော်အတုလံနော်တမ္ပတော့ကအတုလံဟိုတော့ဤနဗုဒ္ဓံအကျင့်အဖြစ်နော်ဓမ္မအဖြစ်အဖြစ်ဟေတုတမ္ပတာနော်ဓမ္မဆိုဖလတမ္ပတာအတတုပက္ကာယနော်တမ္ပတာဟိုတော့နော်တမ္ပတာအသုံးပါအစွမ်းဖြင့်မြတ်စွာဘုရားကြီးဂုံတို့ကိုထင်ရှားပြခြင်းနိုင်တော့ကြောင့်ထင်ရှားသွားပြနိုင်တော့ကြောက်တဲ့ထိုးနှစ်ပုတ်ကိုဖြစ်နော်မြတ်စွာဘုရားရှင်းမွန်းတော်မူပါတယ်နော်အဲ့လားအရှိဘက်မှာဟောပါတယ်နော်ဓမ္မစီမှာဆရာတို့အရှိဟိုတပုတ်နော်ဓမ္မစီမှာဟိုအရင်ဘက်ကနော်ဓမ္မစီမှာဖြည့်သွားတာဆရာမှတ်မိလိုက်ကြည့်တယ်နော်ဒါအတုလံဖြစ်ဖြစ်မြတ်စွာဘုရားကိုနော်အဲ့လားဒါဘာဖြစ်လို့ထပ်ပြီးတော့နော်ဓမ္မစီချီးကျူးလဲဆိုရင်တမန်တပုတ်ကတော့မြတ်စွာဘုရားအမျိုးဝပြတယ်နော်အတုလံကတော့မြတ်စွာဘုရားဂုံကိုပေါ့နော်ပြခြင်းလေအဲ့ဒါဒီမှာလဲဒီတိုင်းပါပဲနော်ဓမ္မစီမှာအဲ့လားနှစ်ပုတ်တွဲပြီးတော့ပြလိုက်ကြတမန်တပုတ်ကံအတုလံဘာဖြစ်လို့နှစ်ပုတ်တွဲပြီးပြလဲဆိုရင်ဟေတုတမ္ပတာနော်အကြောင်းကောင်းနဲ့ပြည့်စုံတယ်ဟေတုတမ္ပတာဆိုတာဗာလဲအကြောင်းကောင်းနဲ့ပြည့်စုံတယ်ဖလတမ္ပတာနော်ဖလတမ္ပတာဆိုတာကတော့အတိုးကောင်းနဲ့ပြည့်စုံတယ်နော်ဓမ္မစင်မအဲ့ဒါတတုပက္ကာယနော်ဓမ္မတမ္ပတာဆိုတာကတော့တတဝါတို့ကကျေးဇူးပြုတယ်နော်ဓမ္မစင်မနော်အဲ့ဒါနော်ဟေတုတမ္ပတာဆိုတာအကြောင်းကောင်းဘယ်လိုအကြောင်းကောင်းလဲနော်ဓမ္မမြတ်စွာဘုရားအဲ့ဒါမဟာကုဏာကြီးရှိတယ်ဓမ္မစင်ပါရမီ7ပါးနော်အပြားသုံးချက်ဖြည့်ကျင့်နေတာအကြောင်းကောင်းကြီးပေါ့နော်အဲ့ဒါဖလတမ္ပတာဖလတမ္ပတာအကျိုးကောင်းကြီးရှိတယ်နော်ဘယ်လိုအကျိုးကောင်းကြီးလဲအဟတ္တမရတယ်နော်ဓမ္မစင်မအဲ့ဒါညံ၁၀ပါးရတယ်နော်ဒါနော်ဒတပလဆိုတဲ့ညံ၁၀ပါးရတယ်ဒါအကျိုးကောင်းကြီးပေါ့နော်အဲ့နောက်တော့တတုပက္ကယတမ္ပတာပေါ့နော်တတဝါတို့ဘယ်လိုကျေးဇူးပြုတယ်နော်ကျေးဇူးပြုတာပေါ့တတဝါတွေပေါ်မှာနော်အဲ့ဒါဓမ္မစီမှာရှင်နုဒ္ဒနော်ရှင်အဲ့ဒါနော်ဒါဓမ္မစီမှာဒီမှာဒါနော်ဒါတတဝါတို့ဘယ်လိုကျေးဇူးပြုလဲဆိုရင်အဲ့ဒါဒေဝတက်ပေါ်လာအောင်နော်ဓမ္မစီမှာမြတ်စွာဘုရားဒေဝတက်ယဟန်ဝိထေယတိတာပဲမြတ်စွာဘုရားလုတ်ကြမယ်ဆိုတာမြတ်စွာဘုရားတိတယ်ဒါပေမဲ့အဲ့ဒါဒီလိုယဟန်ဝိပေးလိုက်ရင်နော်နောက်ဆုံးဓမ္မစီမှာနော်မျိုးမျိုးပြီးတော့ငါ့ကိုကတော့ရင်တော့ဓမ္မသင်္ခါနော်နောက်ဆိုရင်ကျွတ်တန်းဝင်ပြီးတော့ဒါပစ္စယဗုဒ္ဓတော်ဖြစ်သွားနိုင်တယ်ဆိုပြီးတော့ဒီလိုအကျိုးကျေးဇူးကြီးရှိတော့ကြနော်ဓမ္မသင်္ခါဒါမဟာကရုဏာကြီးပေါ့နော်ဒါမြတ်စွာဘုရားကိုအဲ့ဒါတောက်လျှောက်နှုတ်ဆက်ခဲ့တဲ့ဒေဝတက်တော်ဓမ္မသင်္ခါယဟန်ဝိပေးလိုက်တယ်နော်ဘုရားမဓမ္မသင်္ခါနော်မြတ်စွာဘုရားပါဠိမရင်ကျက်သေးတဲ့ပုဂ္ဂိုလ်တွေပါဠိရင်ကျက်အောင်နော်ဒါဆောက်ပြီးတော့တရားကြီးဟောတယ်နော်ဓမ္မသင်္ခါပါရမီကြီးရကြပါသည်ဓမ္မသင်္ခါတရားကြီးရကြပါသည်နော်ဘယ်ရှင်တရားဟောမလဲဒီလိုရနော်ဓမ္မသင်္ခါတတော်ဝါဒီကိုကျေးဇူးပြုတယ်ဗျာမုဒ္ဓမသင်္ခါအဓိကတော့ထုနှစ်ပုတ်ရဟောရခြင်းเนาะအကျင့်အပြင်ဟေတုတမ္ပတာဖလတမ္ပတာเนาะတတုပက္ကယအတမ္ပတာဟူသောတမ္ပတာသုံးခုမြတ်စွာဘုရားရဲ့ဂုံတော်ကိုထင်ရှားစွာပြနိုင်တော့ကြောင့်เนาะဒါထင်ရှားစွာပြနိုင်ဒီဂုံရဲ့เนาะဒါတမ္ပတာသုံးပါးအစွမ်းမြတ်စွာဘုရားရဲ့ဂုံကိုဘာပဲထင်ရှားစွာပြနိုင်တယ်
နော်တရားမွေလာထုံနှပုတ်ပြမြတ်စွာဘုရားရဲ့မြတ်စွာဘုရားကိုချီးမွမ်းတယ်နော်ထုံနှပုတ်ပြဘယ်နှပုတ်လဲတမန်တပုတ်တယ်နဲ့အတုလံအဲ့ဒါထုံတမန်တပုတ်နဲ့အတုလံကိုတပါးသိမြားနော်အဲ့ဒါဒီချီးကျူးတယ်ချီးကျူးတော့တပါးသိမြားအဓိကဘာအတွက်ချီးကျူးတာလဲလို့မင်းတပါးသိမြားခုနဟေဗိတမ္ပတာရဲ့ဖလတမ္ပတာနဲ့တတုပက္ခရဲ့တမ္ပတာဆိုတဲ့တမ္ပတာနော်၃ခုနော်၃ခုဖြင့်အဲ့မြတ်စွာဘုရားရဲ့ဂုံကိုထင်ရှားစွာပြနိုင်တယ်နော်ပြနိုင်တယ်ရောင်းမွေလာထုံဂုံနှပုတ်ဖြင့်အဲ့မြတ်စွာဘုရားချီးမွမ်းတယ်နော်တပါးသိမြားဒါလေးသိရပါပြီလောက်ဆိုရပြီအဲ့နံပါတ်1ကိုသွားပါမယ်နော်ဓမ္မစင်များနော်နံပါတ်1အဲ့ပဏာတိပါဒနော်စသည်နော်အဲ့လွန်ကျူးသောပုံကုနိုင်တယ်နော်ဓမ္မပဏာပြစလွန်ကျူးသောအတင်္ဂါရီယတတင်္ဂါရီယဟူ၏နော်အတိအပုံကိုနော်ဓမ္မစင်များအကြောင်းပြဖြစ်ဆိုပါနော်အဲ့သူများတက်တက်မယ်သူများတက်တက်ရင်လေဓမ္မစင်များဆရာတို့နော်ဓမ္မစင်များအဲ့ဘာနဲ့တက်မှာလဲဒေါသနဲ့တက်မှာပေါ့ဒေါသနဲ့တက်ရင်ဓမ္မအတင်္ဂါရီယရှိမယ်တတင်္ဂါရီယရှိမယ်နော်ဓမ္မစင်များအဲ့ခက်တဲ့တန်တန်နဲ့ဘယ်သူမှမတိုက်ပြုံးနဲ့ခက်တဲ့တန်တန်နဲ့တက်မယ်ဆိုရင်တော့ဒါအတင်္ဂါရီယပေါ့ဟောဓမ္မနှုတ်နေရတဲ့စိတ်ကိုဓမ္မစင်များနော်အဲ့ဒါဓမ္မသင်္ခါနော်ထက်တန်လာကိုတရားဥက္ကဓမ္မတိုက်တွန်းနှိုးဆော်ရတယ်ဆိုရင်တော့တသင်္ခါရီကပေါ့နော်ဓမ္မသင်္ခါအဲ့ဒါဒါလေးနော်ဓမ္မသင်္ခါဒီမှာသူဘယ်လိုဖြေရလဲဒါနော်ဆရာတို့အစ်စကြည့်ပါမယ်နော်အဲ့ဒါသူဘယ်လိုဖြေရလဲဆိုတာဆက်ပြီးတော့ကြည့်ပါမယ်ပါဏာတိပါဒစသည်ကိုနော်လွန်ကျူးတတ်တော့နော်ပုဂ္ဂိုလ်၌အသင်္ခါရီကတသင်္ခါရီကဖြစ်တည်ဟုနော်သိရပေါ့ပါဏာတိပါဒနော်စသည်နော်လွန်ကျူးရ၌သူတို့ဘာတို့နော်တိုက်တွန်းမှုမပါပဲမိမိပင်ကိုနော်ထက်မြတ်တော့စိတ်ထားဖြင့်ပြုသောအခါအတင်္ဂါရီကဖြစ်သည်နော်ဓမ္မသင်္မာတရားဝဓမ္မသင်္မာနော်အဲ့ဒါသူတစ်ပါးတက်တူမပါဘူးအဲ့မိမိကိုယ်ထက်မြတ်သောစိတ်ချပြင်နော်ပြုကြတယ်ဗါလေအတင်္ဂါရီကသူတစ်ပါးရဲ့တိုက်တူမှုနော်တိုက်တူမှုကြောင့်နော်နှုတ်နည်းသောစိတ်ကိုပြုပြင်နော်အဲ့ဒါနော်ဖြစ်တာပေါ့နှုတ်နည်းသောစိတ်ထားပြင်နော်ပြုရသောအဲ့နော်သူတစ်ပါးတိုက်တူရတယ်ကိုကတော့နှုတ်နည်းသောစိတ်ဖြစ်နေတယ်သူတစ်ပါးတိုက်တူရတယ်ဆိုတော့ဗါပဲလေတတင်္ဂါရီကလို့အဲ့ဒါသိရပါတယ်နော်ဓမ္မသင်္မာအဲ့ဒါဆိုရင်ဓမ္မသင်္မာနော်တတင်္ဂါရီကအတင်္ဂါရီကပေါ့နော်ဓမ္မသင်္မာအဲ့ဒါဒီမှာအကြောင်းမှားတယ်နော်အဲ့ဒါနောက်စိတ်ရထက်မြက်သည်အဖြစ်နော်အဖြစ်ဟုအဲဆိုရတော့တစားအထုနော်တတ္တိမရှိသည်နော်အတင်္ခါတိကဆိုတာကနောက်စိတ်ကိုပေါ့နော်ဓမ္မစင်မနော်ထက်လာအောင်နော်ဓမ္မစင်မအဲတန်လာမစင်ရဘူးနော်ဒါတတ္တိမရှိဘူးဆိုရင်တော့အတင်္ခါတိကနော်ဘယ်သူမှမတိုက်တွန်းလို့ပြောတာပေါ့နော်အဲနောက်စိတ်ထက်လာအောင်ဘယ်သူမှတိုက်တွန်းစမလို့ရင်အတင်္ခါတိကအဲ့ဒါနောက်စိတ်ထက်မြက်လာအောင်နော်ဓမ္မစင်အဲ့ဒါနော်တစားတန်လာအထုဆက်လာဓမ္မစင်မနော်အဲ့ဒါတိုက်တွန်းရတယ်နှိုးဆော်ရတယ်ဒီလိုတတ္တိအထုရှိတယ်ဆိုရင်တော့ဗာပဲလေတတင်္ခါဒီကလို့ဓမ္မစင်မခေါ်ပါလေဒါအကြောင်းเนาะဒါဒါလို့ရပါပြီเนาะအတင်္ခါရတတင်္ခါဒီကအဲ့ဒါဒီလောက်ဆိုကွဲသွားပါပြီเนาะဓမ္မစင်မเนาะနောက်ကုသိုလ်နဲ့အကုသိုလ်ဆန့်ကျင်เนาะဆန့်ကျင်ပုံနဲ့ဘယ်လိုဆန့်ကျင်တယ်လဲကုသိုလ်ကပယ်တက်တယ်เนาะကုသိုလ်ကဘာဖြစ်လဲပယ်တက်တယ်အကုသိုလ်ကိုပယ်တက်တာပေါ့ဒါမှပဟယကပယ်တက်တော့တရားပေါ့เนาะအကုသိုလ်ကြတော့เนาะပယ်အပ်တာပေါ့เนาะအဲပယ်အပ်တဲ့တရားเนาะပဟတပ်ပါเนาะပယ်အပ်တဲ့တရားဆိုတော့အဲ့ဒါဒီလိုနဲ့ဓမ္မစင်မเนาะကုသိုလ်နဲ့အကုသိုလ်အဲ့ဒါဒီလိုဆန့်ကျင်ပါတယ်เนาะဓမ္မစင်မဒါပြန်ပြောမယ်ကုသိုလ်ဒီအဲ့ဒါနော်အဲ့ဒါပဟယကနော်အဲ့ဒါပဟယကပယ်တက်တဲ့တရားနော်အဲ့ဒါပယ်တက်တယ်ဘာလို့ပယ်တက်တယ်အာကုသိုလ်ပယ်တက်တယ်အာကုသိုလ်ကြတော့ပယ်အပ်တော့နော်တရားပေါ့နော်အဲ့ဒါပဟတပပယ်အပ်တော့တရားလို့အဲ့ဒါခေါ်ပါတယ်နော်ဒါဆိုရပါပြီဓမ္မစင်များနော်ဒီဘက်ကိုဆက်ကြည့်ပါမယ်ဆရာတို့နော်နံပါတ်3နော်ကံနဲ့တူတော့တဲ့အကျိုးကိုပေးဤနော်ဆိုရ၌ဧကံနော်ပေးဆက်နိုင်တော့ကုသိုလ်များကိုအပြောင်းအကျပ်ဖြစ်ဆိုပါတယ်နော်ဓမ္မစင်များနော်အကံနဲ့အဲ့ဒါနော်အဲ့ဒါတူသောအကျိုးဆိုတော့နော်အဲ့ဒါဓမ္မသင်္မာအဲ့ဒါဆရာတို့ဟိုရရလဲဓမ္မသင်္မာအဲ့ဒါခဏနာဖြစ်ရနော်ဓမ္မသင်္မာအဲ့ဒါနော်ကံနဲ့တူသောအကျိုးကိုတဲ့မုတ်ချပေးပါလားဆိုတော့နော်ဓမ္မသင်္မာအဲ့ဒါဆရာတို့တခါလာနေရောမိကွန်ကံနဲ့တူသောအကျိုးကတော့မုတ်ချနော်ကာမဝေဆရာကုသိုလ်တွေကမပေးဘူးနော်ဘယ်ကုသိုလ်တွေပေးတယ်ရူပဝေဆရာကုသိုလ်တွေအာယူပဝေဆရာကုသိုလ်တွေလောကုတ္တရာကုသိုလ်တွေနော်ဓမ္မသင်္မာနော်အဲ့ဒါဓမ္မသင်္မာအဲ့ဒါဆရာတို့အဲ့ဒါနော်ဥပမာလေးတော့ဖြစ်လိုက်သေးတယ်နော်လူရဲ့အရေးကြီးနော်ဓမ္မစင်မလူနဲ့တူတကယ်သူဆိုပြီးတော့အဲ့ဒါနော်အဲ့ဒါကြောင့်ကာမစိတ်ကတော့မပေးဘူးပေါ့နော်ဓမ္မဘယ်စိတ်တရားပေးတာလဲရူပတို့အာယူပါစိတ်တရားပေးတာပေါ့နော်ဓမ္မစင်မတရားမို့ရူပတို့အာယူပါတို့လောကုတ္တရာစိတ်တည်းနော်ကုသိုလ်စိတ်တည်းအဲ့ဒါဓမ္မစင်မနော်တူတော့အကျိုးပေးပါတယ်နော်ဒါလူစသည်တည်းလူရဲ့အရေးကြီးနော်လူစသည်နဲ့တူတယ်နော်အဲ့ဒါဓမ္မစင်လူရဲ့အရေးကြီးလူစသည်နဲ့တူတယ်ဆိုတော့နော်1994နော်အဲ့ဒါပုံစံနံပါတ်နဲ့4တယ်နော်94နံပါတ်4ကိုအဲ့နည်းနည်းလေးလားဓမ္မစင်မလှန်ကြည့်ပါမယ်နော်ဒါလှန်ကြည့်ပါမယ်အဲ့ကြည့်ပါမယ်94နံပါတ်4ကိုဓမ္မစင်မနော်ကြည့်ပါမယ်အဲ့နော်ထူသောအကျိုးကိုပေးတည်ဆိုရလိုက်နော်ဗိဓမ္မာနဲ့ပဲအခါခက်သိမ့်မှန်လားပေါ့နော်ဒါတော့ဒါမှန်မှန်ဦးပေါ့နော်ဒါအခါသိမ့်ပါပဲကာမဝေဆစိတ်တရားတော့ဘယ်မှန်မလဲနော်ဘယ်စိတ်တရားမှန်လဲဆိုတော့နော်ရူပလို့နော်ဒါစာမျက်နှာဓမ္မစင်မဒီမှာဖြေရတယ်ရူပလို့အာယူပလို့လောကုတ္တရာစိတ်ခုဓမ္မစင်လို့ဖြေရမှာနော်အခါကတည်းကမှန်ကန်မှုမရှိပါဒါကြီးထည့်ဖြေတာမလို့ဒီမှာနော်ဓမ္မသင်္မာအဲ့ဒါဒါဆရာတို့ကမေးခွန်းကဘာကိုကောက်မှာလဲဆိုတော့ကံနဲ့တူသောအကျိုးကို
ပေးဥဆိုရအေကံပေးနိုင်တော့เนาะကုသိုလ်များမှာအဲကုသိုလ်များမှာရူပเนาะကုသိုလ်အာယုပကုသိုလ်လောကုတ္တကုသိုလ်စိတ်တို့ဒါလင်အဲကုသိုလ်၅ပါးရှိတယ်ဝိပက်လည်းပါပြီလေ၅ပါးရှိတယ်အဲ့ဒါလူစသည်လို့အရေးသည်လူနဲ့အဲ့ဒါတူတကဲ့သို့เนาะတူသောအကျိုးပေးပါသည်အဲ့ဒါဒါပဲเนาะဓမ္မစင်မเนาะအောက်ကစာကဓမ္မစုပြမဆိုင်ဘူးမတူသောအကျိုးပေးတာလို့ဘာလို့မဆိုင်ဘူးပေါ့เนาะဓမ္မစင်မရောက်မှုဓမ္မစင်မเนาะကံနဲ့တူသောအကျိုးပေးတာတော့အဲ့ဒါဘယ်ကုသိုလ်တွေလဲရူပကုသိုလ်အာယုပကုသိုလ်လောကုတ်ကကုသိုလ်ပေါ့เนาะဒါပါဆိုကုသိုလ်၅ပါးရှိနေဝိပက်ကလည်းဗာပဲလေ၅ပါးရှိတယ်အဲ့ဒါဥပမာနဲ့ဖျားမယ်ဆိုရင်เนาะလူစသည်လို့အရေးဒီလူနှစ်တူတကယ်သူเนาะဒါအကျိုးတူသောအကျိုးပေးပါတယ်ဒါပါဆိုမှာเนาะဒါဆိုရပါပြီเนาะအောက်မှာဒါပါဆိုနောက်ပြီးတော့တပိုင်းပြန်လာတယ်เนาะရူပဇံအောက်ပဇံလောကုတ်ကဇံရှိတကယ်သူတဲ့ကာမဝဆယเนาะဇံရှိတယ်လားမရှိဘူးလားတဲ့เนาะအဲ့ကာမဝဆယဇံရှိတယ်လားဆိုတော့เนาะဒါပါဆိုမှာเนาะတောင်တောင်ဖြစ်သွားတာပေါ့เนาะအဲ့ကာမဝဆယဇံဆိုတာဘာဇံကိုပြောလဲဆိုတော့ဒါပါဆိုလို့เนาะရူပဝဆဆံမရမြီပေါ့နော်အဲ့ဒါရူပဝဆဆံမရမြီဆရာတို့နော်ဓမ္မဆရာဇံရဖို့ဆိုရင်အပ္ပနာဝုထိတွေသွားရမှာပေါ့နော်အပ္ပနာဝုထိတွေအဲ့ဒါသွားမယ်ဆိုရင်နော်ပရိကဥပ္ပဇာအနုလုံနော်ဓမ္မဆရာအဲ့ဒါဂုတ်တဖူပေါ့နော်ဓမ္မဆရာအဲ့ဒါတွေကိုတက်ယူကိုနော်ဓမ္မဆရာပရိကဥပ္ပဇာအနုလုံနော်ဓမ္မဆရာအဲ့ဒါဘာလို့ခေါ်လဲဆိုဥပ္ပဇာယတမာတိလို့ခေါ်တာပေါ့နော်ဘာလို့ခေါ်လဲဥပ္ပဇာတမာတိနော်အပ္ပတာအပ္ပနာတမာတိမရခင်ဥပ္ပနာဥပ္ပဇာတမာတိရတာပေါ့ဥပဒတမာရီကိုတေယောကောက်မယ်ဆိုမဟာကုတုပေါ့နော်မဟာကုတုညာဏတမျိုးစိ၄ပါးမဟာကိရိယာညာဏတမျိုးစိ၄ပါးပေါ့နော်ဓမ္မစီမှာဒါအဲ့ဒါနော်ဒါညာဏီပေါ့နော်ဓမ္မစီမှာအဲ့ဒါဟာဥပဒတမာရီနော်ဓမ္မစီမှာအဲ့ဒါကာမဇံလို့ခေါ်တာပေါ့နော်ကာမဝဆဇံလို့ခေါ်တာပေါ့နော်ဓမ္မစီမှာဒီမှာဖြည့်ရတာနည်းနည်းလေးအဲ့ဒါဆရာတို့ကကြည့်ပါမယ်အဲ့ဒါနော်ဓမ္မစီမှာရူပဇံနော်ဒါအာယုပဇံလောကုတ်ပဇံရှိတဲ့ကဲ့သို့ကာမဝဆဇံလည်းရှိပါတယ်နော်ဓမ္မစီမှာကာမဝဆဇံနော်ဓမ္မစီကာမယောက်ဒီကာမဝဆဇံနဲ့မှတ်ထားမယ်အဲ့ဒါဇံအပ္ပနာနော်အပ္ပနာဘာနာမရောက်မီဥပ္ပဇာယဘာနာနော်ဒါဥပ္ပဇာယဘာနာဥပ္ပနာသမာဓိလို့လည်းခေါ်တာပေါ့အဲ့ဒါဥပ္ပဇာယဇံလို့ခေါ်တာပေါ့နော်အဲ့ဒါကိုဓမ္မဆင်မှာနော်ဆရာတို့တေယုကောက်မဆိုမဟာကုသညာတန်လေးမဟာကိရိယာညာတန်လေးနော်အရောက်ဝဲတာကာမအဲ့ဒါစိတ်ကြီးကိုတေယုကောက်ဆိုကြသူကကာမဝဆဇံလို့ခေါ်တာပေါ့နော်အဲ့ဒါဒီမှာကြည့်မယ်ကာလဓမ္မဆင်မှာနော်ရူပဇံအဥပ္ပဇံလောကုတ္တဇံရှိတဲ့ကဲ့သို့ကာမဇံလို့လည်းအဲ့ဒါဘာဖြစ်လဲရှိပါတယ်နော်ကာမဝဆဇံဟူဒီတဲ့និဝတနာတွေကိုငြိမ်ပြတ်တယ်အဲ့ဒါနော်အဲ့ဒါနော်ဝိတ္တတိဝိဇာရတိဓမ္မသင်္မာနော်ဒါအဲ့ခိုင်ခန့်သွားတယ်နိကန္တိနော်စတိတို့ရဲ့ဘာဖြစ်လဲငြိမ်တက်တာပေါ့နော်အေးစိညာရောက်နိဝါအဲ့ဒါနိဝရတရားနော်ဝိတ္တဝိဇာရနော်နိကန္တိစတိတို့ကိုငြိမ်အေးစီရနတ်နော်ဒါမြဲမြံခိုင်ခန့်အဲ့ဒါတိတက်တော့နော်ဥပ္ပဇာဇံဖြစ်ပါတယ်နော်ဓမ္မသင်္မာဘာဒီဦးလဲနော်နိဝရတနာတရားတွေလည်းငြိမ်စီတယ်အဲ့ဒါဝိတ္တဝိဇာရနိကန္တိတွေဘာဖြစ်လဲအဲ့ဒါဓမ္မသင်္မာနော်ငြိမ်သွားတာအဲ့ဒါအဲ့ဒါမြဲညာခိုင်ခန့်เนาะတည်တန့်သွားတယ်เนาะဓမ္မသင်္မာအဲ့ဒါဝိတ္တလူဝိဇာလူကလည်းတည်တန့်သွားတယ်ဝိတ္တလူဝိဇာလူနေရာလည်းဘာဖြစ်လဲအဲ့ဒါတည်တန့်သွားတယ်เนาะဓမ္မနိဗ္ဗာန်တရားတွေဘာဖြစ်လဲငြိမ်းအေးသွားတာเนาะဒီမှာငြိမ်းတည်တာပေါ့နိဗ္ဗာန်ပယ်ခွာသွားတယ်ငြိမ်းတည်တယ်အဲ့ဒါเนาะဓာရီကိုဖြစ်ပေါ်တည်တာဘယ်နာမှာဖြစ်ပေါ်တည်တာလဲဥပ္ပဇာယเนาะဒါအဲ့ဒါဥပ္ပဇာတမာရီเนาะတနည်းအားဖြင့်ဥပ္ပဇာယเนาะဇံပေါ့เนาะဓမ္မသင်္မာဥပ္ပဇာဘာနာပေါ့เนาะဓမ္မသင်္မာဒီမှာဖြစ်ပေါ်တည်တာဒီဥပ္ပဇာဘာနာဥပ္ပဇာတမာရီကိုပဲဒါဘာလို့ခေါ်တာလဲဥပ္ပဇာယအဲ့ဇံလို့ခေါ်တာပေါ့နော်ဓမ္မစီမှာဒါဆိုရင်ရပါပြီနော်ဓမ္မစီမှာဒါကိုအဲ့ကာမဝဆရောဇံရှိတလားဆိုရင်အဲ့ရှိပါတယ်နော်ဓမ္မစီမှာအဲ့ဖေးနေရကိုခေါ်တာလေအဲ့ဆရာတို့ဓမ္မစီမှာနော်အဲ့ဓမ္မစီတို့ဒီပေါ့ဘေးမှာတက်ရဆင်ပါလေဓမ္မတမထပိုင်းရှိတယ်အဲ့တမထပိုင်းမှာဘာနာ၃ပါးရှိတယ်နော်ပရိကမဘာနာဥပ္ပဇာဘာနာအပ္ပနာဘာနာဆိုပြီးတော့အဲ့ဖေးနေရကိုခေါ်ရဆိုနော်ဒါအဲ့ဥပ္ပဇာဘာနာနေရကိုခေါ်တာဥပ္ပဇာဘာနာနော်ဓမ္မဥပ္ပဇာဘာနာနော်အဲ့ပရိအဲ့နော်ပရိဘာဂနမိတ်ကိုအောင်ပြီးတော့ဥပ္ပဇာဘာနာဒီဥပ္ပဇာဘာနာမဲ့နော်ဒါနိဝရဏတရားတွေရပြီးတော့ဗာလေငုတ်ဆိုးသွားတယ်အဲ့ဝိပက်ဝိဇာရဆိုတဲ့ဇန်ကာရီကဗာပဲပေါ်လာတယ်ခံခန့်သွားတယ်နော်ဓမ္မစင်ဒီညာကိုခေါ်တာပေါ့နော်ဓမ္မစင်မနော်အဲ့ဒါကြောင့်ဒီညာကိုအဲ့ဒါဘာလို့ခေါ်လဲကာမဝဆဇန်လို့ခေါ်တယ်နော်ဒါဆိုရင်အဲ့ဒါရတော့ပါပြီနော်ဓမ္မစင်မနံပါတ်၄ကိုကြည့်ပါမယ်အဲ့ဒါနံပါတ်၄နော်ဓမ္မစင်မနံပါတ်၄ကိုဆရာတို့ဆက်ကြည့်မယ်အဲ့ဒါဒုက္ခညီဘုံနှင့်เนาะဓမ္မဆရာ၎င်းလက္ခဏာကိုတဲ့အဲ့ဒါ၎င်းရဲ့လက္ခဏာကိုဥပမာเนาะပြဖြည့်ဆိုပါเนาะဒါဒုက္ခအဲ့ဒါဒုက္ခညီဘုံနဲ့၎င်းရဲ့လက္ခဏာကိုအဲ့ဒါဥပမာဖြည့်ဆိုပါဧကဂရညီဘုံနဲ့လက္ခဏာကိုဖြည့်ဆိုပါเนาะဓမ္မဂုံလူဆောင်ပြပြီးပေါ့เนาะပေါ်နေထင်ရှားအောင်ကြီးတာခဲ့ပါเนาะဓမ္မဆရာ तू อ่ะဒါဆိုရင်အဲ့ဒါเนาะအဲ့ဒါဘာဟုမေးလဲဆိုရင်ဒုက္ခเนาะဓမ္မဆရာဧကဂရเนาะဓမ္မဆရာအဲ့ဒါเนาะညီဘုံပေါ့ညီဘုံဆိုတာဓမ္မဆရာအတိတ်ပဲねအဲ့ဒါလက္ခဏာကို तू ဖော်ပြခိုင်းတာပေါ့เนาะဒုက္ခမျိုးကိုလည်း၎င်းလက္ခဏာဒုက္ခဆိုတာเนาะမိမိရဲ့ရှင်ဘက်တန်မြုပ်တရားတို့ကိုเนาะချမ်းသာစေတတ်တော့ဒုက္ခညီပါတယ်เนาะဒုက္ခဆိုတာအဲ့ဒါမိမိနဲ့ရှင်တဲ့เนาะတန်မြုပ်တရားတွေပေါ့เนาะတန်မြုပ်တရားတွေเนาะဒုက္ခအဲ့ဒုက္ခဆိုတာတော့ဝေဒနာပေါ့အဲ့တန်မြုပ်တရားတွေဆိုတော့ဘာကြီးပါမလဲစိတ်ကြီးကြံတဲ့စိတ်တိတ်ကြီးပါမှာပေါ့เนาะဖတ်တာတို့
เนาะตินญาတို့เนาะအဲ့ဒါဓမ္မစသည်ပြန်ပေါ့เนาะအဲ့ဒါသူနဲ့အဲ့ဒါเนาะရှင်နဲ့အဲ့ဒါစေတိတ်တွေပါမှာပေါ့ဒါကြောင့်မိမိနဲ့အဲ့ဒါတန်မြုပ်တရားတွေကိုတဲ့ရှမ်းချမ်းသာစေတတ်တဲ့ကြောင့်ဒုက္ခမြည်ရေเนาะဓမ္မစီမှာသူရဲ့လက္ခဏာတော့เนาะအိဋ္ဌာယုံကိုခံစားတယ်ဒုက္ခဆိုတာတော့ကောင်းထုတ်ချမ်းသာကိုရတာမဟုတ်သူကအိဋ္ဌာယုံဖြစ်တာပေါ့เนาะဒါကြောင့်အိဋ္ဌာယုံဘာဖြစ်လဲအဲ့ဒါခံစားခြင်းလက္ခဏာရှိတယ်เนาะဓမ္မစီမှာဒါလေးเนาะဓမ္မစီဥပမာနဲ့ဖြည့်ဆွားမယ်ဆိုရင်ကောင်းတဲ့ဘောဇဉ်အရတာကိုเนาะတာယာခံစားတတ်တော့မင်းကဲ့သို့เนาะဓမ္မစီမှာအဲ့ဒါဓမ္မစီမှာဒါဆရာတို့เนาะဒါစေစိတ်ပိုင်းမှာဆိုရင်တော့เนาะဟာလားစေစိတ်ပိုင်းမှာဆိုရင်တော့ဘလို့ဟိုเนาะဘလို့ပြောလဲဆိုစေစိတ်ပိုင်းမှာဆိုရင်တော့เนาะဓမ္မစီမှာရှင်ဘယင်ကဲ့သို့ပေါ့အဲ့ဒါစားတော့ပွဲကိုစားနေရှင်ဘယင်ကဲ့သို့เนาะဓမ္မစီမှာဘာဖြစ်တော့သူကဝေဒနာကိုเนาะဝေဒနာပေါ့เนาะအဝေဒနာဆိုတာဘာလဲခံစားတာเนาะဒါဒုက္ခဆိုတာအဲ့ဒါဒုက္ခလို့ပြောပြမိဆရာတို့အဲ့ဒါတာမယ်ကြည့်မယ်ဆိုပါဗလဲဝေဒနာပေါ့အဲ့တော့အိဋ္ဌာယုံကိုခံစားခြင်းလက္ခဏာရှိတယ်เนาะဒါဒုက္ခဆိုတာအိဋ္ဌာယုံခံစားခြင်းလက္ခဏာရှိတယ်ကောင်းသောဘောဇဉ်ရတာကိုခံစားတတ်တယ်เนาะတာယာခံစားတတ်တယ်အဲ့ဒါရှင်ဘယင်ပေါ့နော်မင်းကဲ့သို့ဖြစ်ပါလေဆိုပြီးတော့ဓမ္မစီမှာနော်ဒါဆိုရပါပြီနောက်တစ်ခုကြည့်မယ်နော်ဧကက္ခဏာမိဘုံနဲ့အဲ့ဒါနော်၎င်းရဲ့လက္ခဏာနော်ဧကက္ခဏာမိဘုံကြည့်မယ်အာယုံနော်အဲ့ဧကက္ခဏာမိဘုံတစ်ခုတည်းသောအာယုံရှိတော့နော်စိတ်ဖြစ်ရနော်ဖြစ်ကြောင်းဖြစ်ရဖြစ်တော့ကြောက်တဲ့ဓမ္မတမာတိတိဧကက္ခဏာမိနော်ဓမ္မစီမှာနော်အာယုံတစ်ခုတည်းမှာပေါ့နော်အဲ့ဒါနော်တစ်ခုတည်းသောအာယုံမှာအဲ့ဒါနော်စိတ်ရဖြစ်ရဖြစ်ကြောင်းနော်ဖြစ်တော့ကြောက်တမာတိနော်ဓမ္မစီမှာတမာတိရတော့နော်ဓမ္မစီမှာသာတုတ်တန်သမားရတော်များများတမာတိလို့ပြောတာပါဗိဓမ္မာသမားဧကက္ခရာပေါ့နော်တရားစခန်းကြီးမှာအဲတောင်းတရားပြောမယ်ဆိုရင်ဒါတုတ်တန်ကြီးနဲ့ပြောမယ်ဆိုရင်တော့ငါတမာတိရလားဗိဓမ္မာပြောမှဆိုရင်ပါဗလဲဧကက္ခရာကြလားဒါတို့တမာတိနဲ့ဧကက္ခရာအတူတူပဲပေါ့နော်ဓမ္မဆင်းမှာကြောင်းတစ်ခုတည်းသောအာယုန်၌စိတ်ရဖြစ်ရဖြစ်ကြောင်းဖြစ်သောကြောင့်တမာတိကိုပဲဘာလို့ခေါ်ရလဲဧကက္ခရာလို့ခေါ်ပါတယ်နော်ဓမ္မဆင်းမှာဧကက္ခရာရဲ့ဓမ္မဆင်းမှာနော်အဲ့ဒါနော်မပြတ်လွင့်ခြင်းတည်ကြည်ခြင်းလက္ခဏာရှိပါတယ်ဒါဧကက္ခရာမပြတ်လွင့်ခြင်းတည်ကြည်ခြင်းလက္ခဏာရှိပါတယ်အဲ့ဒါအပေါ်မှာကြတော့နော်ဓမ္မစင်မှာနော်အပေါ်မှာကြတော့ဥပမာလေးနဲ့အဲ့ဒါပါတာပေါ့အောက်မှာကြတော့ဥပမာမပါဘူးဆိုစေတသိက်ထဲဥပမာထည့်လို့ရတာပဲအဲ့ဒါလေးခွေရရက်မှာနော်မိထွန်းထားတကယ်သူနော်အဲ့ဒါနော်ဓမ္မစင်တက်မှတ်နေခြင်းပေါ့နော်အဲ့ဒါလေးခွေရရက်မှာမိထွန်းထားတကယ်သူနော်ဓမ္မစင်ရှိပါတယ်နော်ဓမ္မစင်မှာလေးခွေရရက်မှာမိထွန်းထားတကယ်သူအဲ့ဒါစီမိထွန်းထားတကယ်သူရှိပါတယ်အဲ့ဒါဒါဒီဥပမာလေးထက်ထည့်လို့အဲ့ဒါရပါတယ်နော်အပေါ်မှာလေဓမ္မစင်မှာဒုက္ခလည်းဥပမာပါတယ်ဧကက္ခတာလည်းဥပမာလေးပါတယ်နော်အဲ့ဒါပူကောင်းတာပေါ့နော်ဓမ္မစင်မှာတကယ်ဒါဆိုရင်အဲ့ဒါဆရာတို့ကလည်းဆက်ပြီးတော့ကြည့်ပါမယ်အောက်မှာဓမ္မဆရာနံပါတ်5ကနော်ဒီပါနံပါတ်5အထိတောင်မေးသွားတယ်နော်ဖတ်တာစတော့တပါးတော့တန်ပြုတ်တရားများရှိပါလေဝိကက်စတော့5ပါးကိုတာနော်ဓမ္မဆရာဇန်ဥရောဆိုရခြင်းအကြောင်းနော်ဓမ္မဆရာအဲ့ဒါလည်းဆရာတို့ရှေ့ပိုင်းမှာနော်တခါဓမ္မဆရာတို့ဟိုတော့ပြောလိုက်သေးတာမရှိဘူးနော်ဓမ္မဆရာအဲ့ဒါဆရာတို့ဝိကက်ဝိဇာရနော်ပိဋိဒုက္ခဧကရဆိုတာဇန်က5ပါးနော်ဒီမှာဇန်ကကျန်တဲ့စေတသိက်ကြီးရှိပါလေဒီဝိကက်ဝိဇာရကိုဘာလို့ဇန်ကလို့ခေါ်တယ်လဲနော်ဝိကက်ဝိဇာရနော်အဲ့ဒါဒါစတဲ့ဒါကတရားကြီးကြတော့နိဗ္ဗာန်တရားတွေပါပဲပယ်ခွာနိုင်တယ်နော်အဲ့ဒါနိဗ္ဗာန်တရားတွေပါလေငုတ်ထိုးအောင်လုပ်နိုင်တယ်ပယ်ခွာနိုင်အောင်လုပ်နိုင်တယ်အဲ့ဒါဖတ်တဝိဒနာတင်ညာစသည်ဖြင့်ဓမ္မစီမှာနော်ဒီလိုဟာဒီကြတော့နော်ဒါဖတ်တလို့နော်ဒါတင်ညာလို့ဒီလိုစေသိက်ကြီးကျန်တဲ့စေသိက်ကြီးကြတော့ဓမ္မစီနိဗ္ဗာန်တရားတွေပါပဲလေအဲ့ဒါငုတ်ထိုးပယ်ခွာအောင်အဲ့ဒါမလုပ်နိုင်ဘူးပေါ့နော်မလုပ်နိုင်တော့ကြောင့်ဓမ္မစီမှာသူ့ကိုအဲ့ဒါဓမ္မစီကဇန်အင်္ဂါလို့နော်ခေါ်လို့မရဘူးနော်ရောက်ဓမ္မစင်ကတန်တဲ့စေတိတ်ကြီးရှိပါတော့လည်းပဲเนาะအဲ့ဒါဇန်ငါလို့ခေါ်ရတာတော့အဲ့ဒါဘယ်စေတိတ်လို့ခေါ်လဲဆိုရင်ဝိကက်ဝိဇာရကြီးပေါ့เนาะဒါတွေကတော့အဲ့ဒါဇန်ငါလို့ခေါ်တယ်အဲ့ဒါဥဒါဓမ္မစင်က1990เนาะ3နံပါတ်3ကိုကြည့်ပါမယ်เนาะ1993အဲ့ဒါနံပါတ်3လေးကိုဓမ္မစင်ကเนาะဒါကြည့်ရမယ်1993နံပါတ်3ဟုတ်ပါပြီဓမ္မစင်ကဖတာစတော့တန်မြုပ်တရားများရှိပါလေเนาะဝိကက်စတော့တရား5ပါးကိုအဘဲကြောင့်ဇန်ငါလို့ဆိုတယ်လဲဆိုတော့ဝိကက်စတော့เนาะတရား5ပါးဒီဇန်ငါဟုစွာရင်အကြောင်းဝင်ပါနော်ဝိကက်ဆတော့နော်ငါးပါးတို့ဒီကတိုက်ဆတော့အာယုကိုကဲ့၍နော်စူးစက်တက်ရှိခြင်းကိစ္စကာမစ္ဆန္ဒအစရှိတော့နိဝရဏတရားတို့ဖြတ်ဖြတ်ဆန့်ကျင်ခြင်းနော်အဲ့ဒါတို့ကြောင့်ဇန်ငါလို့ခေါ်ပါတယ်နော်ဓမ္မစင်မှာဒါဇန်ရဲ့အဓိပ္ပာယ်ကြီးရည်ရပါဘောနော်ဓမ္မစင်အဲ့ဒါနော်ဒါဝိကက်ဝိဇာရနော်ဒါအဲ့ဒါစတဲ့ဓမ္မစင်မှာဒီဇန်ကငါးပါးတော့ကတိုက်တို့ကဲ့၍ရှိတိုင်းတယ်နိဝရဏတရားတို့လည်းဖြတ်ဖြတ်ဆန့်ကျင်တယ်နော်ပယ်ခွာနိုင်တယ်ဘောဖြတ်ဖြတ်ဆန့်ကျင်တယ်နော်ငုတ်ချွအောင်လုပ်နိုင်တယ်ဘောနော်ဓမ္မစင်ဒီရောက်မှုဘာဖြစ်လဲဇန်ငါလို့ကြံတဲ့ဟာဒီကြတော့နော်ဓမ္မစင်မှာဇန်ကားလို့ဘာရောက်မခေါ်လဲဒီနော်အဲ့ဒါကဲ့၍မရှုတက်ဘူးအဲ့ဒါနိဝရဏတွေဖြတ်ဖြောက်မဆန့်ကျင်လို့နော်ဓမ္မစင်မှာအဲ့လားဆိုရင်တော့ရပါပြီနော်ဒါတော့ဒါအရင်ကလည်းဆရာတို့နော်အဲ့ဒါနော်အဲ့ဖြေဘူးလို့နော်ဒါထွေထူးတော့မရှိပါဘူးနော်ဒါဆိုရင်အဲ့ဒါရပါပြီနော်ဓမ္မစင်မှာအဲ့ဒါဆရာတို့ကတစ်ထောင်2009တော့ဆရာတို့ဆက်သွားပါမယ်2009ပြီးရင်တော့တော်ပါပြီနော်ဓမ္မစင်မှာအဲ့ဒါသောမနတတဟကထာနိုင်တဲ့နော်သူမနနော်ဒါသူမနဆိုတာဆရာတို့စောင်းမှာအလားပါဘူးတဲ့သူမနနေပြီးတော့ဓမ္မဆိုတော့မနတဆိုတာပြက်လာတာဒီဓမ္မစင်များနော်အဲ့ဒါတင်ဘူးတယ်အဲ့ဒါသူမနရ
သောမနာတာအရာပြည့်ပြည့်စုံစွာကောက်ကြပါဆိုပြီးတော့ဓမ္မရှင်တို့အဲ့ဒါစားတော့တင်မှုတယ်ဒီမှာသုမနာနော်အဲ့ဒါသုမနာဆိုတာကတော့ပုံကူလာပြောတာပေါ့နော်ဓမ္မရှင်မှာဒါလေးတွေပေါ့နော်နောက်ပြီးတော့ဓမ္မအဖေကမှခုံဆောင်ပြီးပြီနော်ရေးသားအညီဖြစ်ပါနော်ဒီမှာကောက်ကြပြီနော်သောမနာတာတာဟကဒနော်ဒါဖြစ်ပုံကူလဲအဖေကမှခုံဆောင်ပြီးပြီပါပဲလေဒီကကြော်နေ့နော်အညီဖြစ်ရမှာနော်ဒါဆိုရင်အဲ့ဒါဓမ္မတာသုမနာရဲ့နော်ဒါအရာကောက်သောမနာတာရဲ့အရာကောက်နောက်တစ်ခုကအဲ့ဒါသောမနာတာနော်တာဟကဒနော်ဓမ္မရှင်မှာအဲ့ဒါဖြစ်ပုံကိုဓမ္မစင်ကဖော်ပြခိုင်းတာဒီမှာဓမ္မစင်ကစာအုပ်ထဲမှာလည်းတင်ပြတာရှိတယ်သုမနာအရာတော့တာယာဘွယ်နော်အာကောင်းသောစိတ်ရှိတယ်တာယာဘွယ်ကောင်းသောစိတ်ရှိတယ်ပုပ်ကိုပေါ့နော်ပုပ်ကိုခေါ်တာပေါ့တာယာဘွယ်ကောင်းသောစိတ်ရှိတော့ပုပ်ကိုပေါ့နော်သုမနာဆိုတာတာယာဘွယ်ကောင်းတဲ့နော်စိတ်ရှိတဲ့ပုပ်ကိုကိုအဲ့ဒါသုမနာလို့ခေါ်တာဒီသောမနာတာအရာတော့တာယာဘွယ်နော်ကောင်းသောစိတ်ရှိတော့ပုပ်ကိုကြီးဖြစ်ကြောင်းနော်ဖြစ်တော့ဝေဒနာနော်ဝေဒနာကိုခေါ်တာသောမနာတာဘာကိုခေါ်လဲဝေဒနာတာယာဘွယ်ကောင်းနော်တာယာဘွယ်ကောင်းသောစိတ်ရှိသောပုံကိုကြီးအဲ့ဒါဖြစ်ကြောင်းအဲ့ဒါဖြစ်တော့နော်ဝေဒနာကိုခေါ်ပါတယ်နော်ဓမ္မသင်္မာဒါဝေဒနာကိုခေါ်တာပါနော်ဒါဆိုရပါပြီနော်ဓမ္မသင်္မာအဲ့ဒါနောက်တစ်ခုကြည့်ပါမယ်နော်ဓမ္မသာအဲ့သောမနာတနော်ဓမ္မတာဟကဒမီဘုံနဲ့သောမနာတာဟကဒမီဘုံနော်စိတ်ကြီးနော်သောမနာကဒမီဘုံအဲ့ဒါဓမ္မသင်္မာဒါလေးနော်အဲ့ဒါဒါကတော့ဓမ္မသာစိတ်ကြီးတဲ့သောမနာတဝေဒနာနဲ့တကွဧကုတ်ပါတာစတော့နော်အစွမ်းအဖြစ်နှိနှော့တော့ကြောင့်နော်ဒါကအဲ့တော့သောမနတတဟကရနော်တဟကရဆိုတာအတူတကွနော်တနည်းအားဖြင့်နှိမ့်နှောတာပေါ့နော်ဒီမှာအတူတကွဆိုတာနှိမ့်နှောတာပါပဲနော်ဒီမှာသင်ပါတယ်သောမနတဝေဒနာနဲ့ဧကုတ်ပါဒနော်စတော့အဲ့ဒါဧကုတ်ပါဒစတော့ဧကုတ်ပါဒဧကနိယောဒဧကဝိတုကဧကလံပနနော်အဖြစ်လဲတူတယ်အထုတ်လဲတူတယ်ပေါ့နော်ဒီမှာသင်ဒီဝေဒနာနဲ့အဖြစ်လဲတူတယ်အထုတ်လဲတူတယ်ဘာလို့လဲစိတ်ဟာနော်အဲ့ဒါဝေဒနာနဲ့အဖြစ်လဲတူတယ်ထုတ်လဲတူတယ်အမှီရလဲတူတယ်အာယုံလဲတူတယ်နော်ဒီလိုနှောနှိမ့်နှောတော့တော့နော်ဒီမှာသင်အဲ့ဒါစိတ်ကိုနော်ဒီမှာသင်ဒီစိတ်နဲ့ဓမ္မတာသောမနတာတာဟကဒလို့ဒါခေါ်လိုက်တာပေါ့နော်ဓမ္မသောမနတာတာဟကဒအဲ့ဒါစိတ်နဲ့ပါပဲလေနှိမ့်နှောတော့ကြောင့်နော်ဓမ္မသောမနတာတာဟကဒလို့ခေါ်တာဘလို့နှိမ့်နှောတာလဲသောမနတာဝေဒနာနဲ့တကွာဧကုတ်ပါဒစတော့နော်အစွမ်းဖြင့်နှိမ့်နှောတော့ကြောင့်နော်ဓမ္မစေမနော်အဲ့ဒါသောမနတာတာဟကဒဆိုပြီးတော့အဲ့ဒါစိတ်ကိုခေါ်တာသောမနတာကဒဆိုတာဘာလို့ခေါ်လဲစိတ်ကိုခေါ်တာသောမနတာဝေဒနာနဲ့အတူတကွာဖြစ်တယ်လို့နော်ဒါဘလို့ပြောတာလဲစိတ်ကိုပြောတာပေါ့နော်ဓမ္မစေမအတူတကွာဖြစ်တယ်ဆိုတော့အတူတကွာဖြစ်တာပဲလားမဟုတ်ဘူးဆိုတော့အချက်ဘယ်နဲ့ချက်လဲ၄ချက်ရှိတယ်နော်ဧကုတ်ပါဒเนาะဧကနိရောဓဧကအဲ့တော့ဝိတုကဧကလံပန္နเนาะဒါဆိုရင်ဓမ္မစင်ရပါပြီเนาะဓမ္မစင်မှာကဲနံပါတ်1ကိုဆက်ပြီးတော့ဆရာလေးကြည့်ပါမယ်အဲ့လားမတ်စိတ်ဖို့စိတ်တို့ဒီတဲ့လောကုတ်တရားညီပုံကိုတဲ့ခွဲကြပါเนาะဓမ္မစင်မှာအဲ့လားမတ်စိတ်ဆိုတာဖြစ်စေလို့ပြောတာပေါ့เนาะဓမ္မစင်ဖို့စိတ်ဆိုတာဖြစ်ပြီးเนาะဖို့စိတ်ဆိုတာဖြစ်ပြီးဆရာတို့ဒါအဘိဓမ္မာမှာလဲเนาะဓမ္မစင်မှာအဲ့ဒါတင်ခဲ့ရတာပဲเนาะဖြစ်ပြီးလို့အဲ့လားเนาะဓမ္မစင်ဖြစ်စေလို့အဲ့ဒါเนาะအဲ့လားဖြစ်ပြီးဆိုရင်ဆရာကเนาะဓမ္မစင်မှာမတ်စိတ်เนาะဓမ္မစင်မှာအဲ့ဒါဖြစ်ပြီးဆိုရင်ဗာလည်းဖို့စိတ်အဲ့ဒါမျိုးတွေเนาะဓမ္မရှင်များဒါဆိုရင်အဲ့ဒါဓမ္မနည်းနည်းကြည့်ပါမယ်เนาะမဆိတ်ဖို့စိတ်တို့လောကုတ္တရာမြေကိုအဲ့ဒါဥပါဒနာခဏဘူဆိုအပ်တော့เนาะသင်္ခါရလောကမှာအတောတရားအာယုံမဟုတ်တော့เนาะအာယုံတို့မှာလွတ်မြောက်စေလွတ်မြောက်စေဖြစ်တော့ဗာစိတ်ကိုခေါ်တာလဲမဆိတ်เนาะဓမ္မမဆိတ်ကြီးလောကုတ္တရာမြေရဲ့เนาะအဲ့ဒါလွတ်မြောက်စေဘယ်ကလွတ်မြောက်ကြလဲเนาะအဲ့ဒါဥပါဒနာခဏဆိုရင်သင်္ခါရလောကမှာတဏှာဖြစ်တာဗာစိတ်ကเนาะအတောတရားအာယုံမဟုတ်တော့အဖြစ်လွတ်မြောက်စေကိုအဲ့ဒါတော့အလုပ်တော့ဖြစ်တော့ကြောင့် message ကိုပဲပြလဲလောကုတ်ပြမြည်တယ်ကျောင်းဝင်ရလောကုတ်ပြမြည်တယ် message ကလောကုတ်ပြမြည်တယ်ဘာဖြစ်လို့လဲလွတ်မြောက်စေဖြစ်တယ်ဘယ်ကလွတ်မြောက်တယ်အတော်တရားအာယုံတွေမှာပဲပြလဲလွတ်မြောက်တယ်ဥပါဒနာခန္ဓာသင်္ခါရလောကမှာလည်းပဲပြလဲလွတ်မြောက်တယ်ကျောင်းလွတ်မြောက်စေဖြစ်နေလို့ message ကိုပဲပြလဲလောကုတ်ပြလို့ခေါ်တယ်နော်ကျောင်း message ကိုလောကုတ်ပြမြည်ပုံကိုဖော်ပြပါဆိုအဲ့ဒါပဲနော်အဲ့နောက်ပြီးဖွေစိတ်ကိုလည်းလောကုတ်ပြမြည်ပုံပို့အဲ့ဒါဖွေစိတ်ကြတော့လွတ်မြောက်ပြီနော်ဒါဥပါဒနာခန္ဓာကိုဆိုတော့သင်္ခါရလောကမှာနော်အတော်တရားရဲ့အာယုံမဟုတ်တော့အပြင်လွတ်မြောက်ပြီအဲ့ဒါနော်လွတ်မြောက်ပြီလို့တားထားမယ်အပေါ်ကတော့အဲ့ဒါမက်ဆေ့ကတော့လွတ်မြောက်စေကိုစားမယ်နော်လွတ်မြောက်ပြီကတော့ဖို့စိတ်နော်ဒါကိုဖို့စိတ်ကိုဘာလို့ခေါ်လဲလောကုတ်တရားမြည်တယ်ဖို့စိတ်ကနော်လွတ်မြောက်ပြီဖြစ်လို့လောကုတ်တရားမြည်တယ်လွတ်မြောက်စေဖြစ်နေတာကအဲ့ဒါမက်ဆေ့နော်မက်ဆေ့လွတ်မြောက်စေဖြစ်လို့လောကုတ်တရားမြည်တယ်နော်ဘယ်ကလွတ်မြောက်ကြလဲနော်ဥပါဒနာခန္ဓာဆိုတော့သင်္ခါရလောကအာတောတရားရဲ့နော်အာယုမဟုတ်တော့အဖြစ်လွတ်မြောက်စေနော်လွတ်မြောက်ပြီနော်ဓမ္မစီမံဒါတို့ရပြီအဲ့ဒါဒိဋ္ဌိဖြစ်ကြအောင်နော်ဒိဋ္ဌိဖြစ်ကြအောင်လေခဏလာတယ်ဓမ္မစီမံနော်အဲ့ဒါဆရာတို့ကလည်းဒါမှအကျဉ်းအဖြစ်ပြောမယ်ဆိုရင်ဒါမှဒီမှာနော်အဲ့ဒါမိစ္ဆာအကြီးတမားတွေကိုဒါမှဆိုရင်ယူတင်ပြီးတော့အလေးကူပြုပြီးတော့နော်ပေါင်းရင်းဆက်ဆံနေအဲ့ဒါနောက်ပြီးတော့မိမိကိုယ်နိုင်အောင်လားတတတထိတ်ကြီးဥဒိတာသိကြီးနော်ဒီလိုအယူဝါဒတွေအဲ့ဒါရှိတယ်ပေါ့နော်အယူဝါဒရှိတယ်နော်အဲ့ဒါဒီလိုယူဝါဒရှိတဲ့ခါကျတော့ဒါမှဆိုရင်နော်အဲ့ဒါဒိဋ္ဌိတွေဖြစ်တာပေါ့နော်ဒါမှဆိုရင်အဲ့ဒါဆရာ Facebook လေးကိုကြည့်လိုက်တာ Facebook ကိုကြည့်လိုက်တာအဲ့ဒါနော်အဲ့ဒါဘယ်လောက်ထိမိစ္ဆာဒိဋ္ဌိကဘယ်လောက်ထိနော်အယူဝါဒကမှားနေလဲဆိုရင်နော်ဒါမှဆိုရင်အဲ့ဒါဒီဘူးပေါ့နော်ဒီဘူးကအဲ့ဒါတော့ပြိကတ်သုံးအောင်နဲ့မြန်မာနိုင်ငံကိုရောက်လာလို့နော်ဓမ္မဆရာမြန်မာကြီးရှင်းရတာအဲ့ဒါမျိုးတော့ဓမ္မဆရာကသူကနော်ချပြသွားတယ်နော်ဆရာတော်တပားနဲ့နော်အတိုက်ခံသူကလှုပ်တာပေါ့နော်ဓမ္မဆရာနော်အဲ့ဒါလှုပ်တော့ဓမ္မဆရာဘလို့ပြောပြောနားမထောင်နော်အဲ့ဒါနားမထောင်တော့ဆရာတော်ကနော်တမအာဇီဝရဲ့အဓိပ္ပာယ်လေးသိကြလားဆိုတော့နော်
who we don't do we don't it. I don't know what you mean. Yeah, the what you mean, no? I don't know what you mean. Yeah, I think you want to put it in the what you mean, no? I don't know. Pretty good. Don't go. Yeah, I'm going to see it. I didn't know that. I know. But I make that you know. And I didn't make that you are popular. I make that you see a book in the founding system. Why? Who are the mother? I can't have it. Why? Founding system. Why do I like a message? You need to be in the twin ladder. Not twin ladder. อ่าตื้นลาပြီးတော့ဓမ္မစင်မှာเนาะအဲ့ဒါဓမ္မစင်မှာဟာလာเนาะဒါတื้นလာပြီးတော့ဓမ္မစင်မှာနောက်ပြီးတော့2ကိုယ်တိုင်ဟောပါဗျလက်တက်တာလေးဒီဥဒိတာဒီစီအခုအခန်းလေးရှိတယ်เนาะအဲ့ဒါမိစ္ဆာဒိဋ္ဌိအခန်းလေးရတယ်ရှိတယ်ဘေးကလူကလည်းဓမ္မတွန်းလိုက်အာဓမ္မစင်ပါသွားတာပေါ့เนาะဓမ္မစင်2ကိုယ်တိုင်လည်းပညာတွေနည်းတာပေါ့เนาะအဲ့ဒါဒီမှာအဲ့ဒါဖြေထားတာတော့1996ခုနှစ်เนาะအဲ့
เออดาวกูอ่ะกูตะเนี่ยนัมเบอร์2มาเนาะธรรมะสิมาเมษาเดชิဖြစ်ဖို့ပေါ့เนาะဒါဒါဒေတိဖြစ်ဖို့ကတော့အယူဖောက်ပြန်ပျက်စီးနေတော့ပုံကူเนาะဓမ္မကူလေးစားမျက်နှာလေထူးထူးနဲ့တွဲပတ်ပေါင်းတင်ခြင်းเนาะဓမ္မစိမာတတရာဒေတိဥစီရာဒေတိဟူတော့เนาะမိษာအယူအတရားတပါးပါเนาะရှိခြင်းเนาะသူကလည်းလက်ခံရှိတယ်အဲလက်ခံကိုမှလည်းလားတတရာဒေတိဥစီရာဒေတိဒီလိုယူရလည်းလက်ခံရှိနေတယ်နောက်ပြီးတော့ပေါင်း
ေးကြီးတယ်နော်အဲ့ဒါစီးဝါးပြည့်အဖေကဆက်ဆံလို့ရတယ်နော်ဓမ္မစင်မအဲ့ဒါလေးလေးစားစားနဲ့နော်လေဘင်းပတ်ပြီးတော့ပေါင်းတင်လို့မရဘူးဘာဖြစ်သူတို့မှလည်းဓမ္မစင်မနော်အဲ့ဒါပညာတက်ခံနေတဲ့လူတွေကိုနော်ဓမ္မစင်မအဲ့ဒါစီးယုံတက်တဲ့ဝါဒတွေရှိရဲ့နော်ဓမ္မစင်မအဲ့ဒါလေးလည်းအဲ့ဒါသိထားရမယ်နော်ဓမ္မစင်မကဲအောက်ကိုအဲ့ဒါဆရာတို့အဲ့ဒါဆက်ကြည့်ပါမယ်နော်ဓမ္မစင်မနော်အဲ့ဒါနော်အပယ်ဘူမိဒုက္ခရီတို့တဲ့ရောက်စီတက်တော့အာကုတို့စီအပယ်ကြောင့်ပါပလို့ခေါ်တယ်လေနော်အပင်ကိုရောက်လို့ပါပလို့ခေါ်တာပေါ့နော်ပါပလို့ခေါ်ကြခြင်းယူရတာနော်ရေးတာပါနော်အောက်ပါအဓိပ္ပာယ်ကိုဒီကကြောအညီနဲ့ဖြည့်ဆိုပါနော်ဓမ္မစင်မနော်ဒါလေးဒီလေအဲ့ဒါဓမ္မစင်ဖတ်ထားရမယ်ကြည့်မယ်ဓမ္မစင်မအဲ့ဒါပါပလို့ခေါ်ဆိုရတာကဘာဖြစ်လို့ပါပလဲအပင်ကိုဒုက္ခကိုဖြစ်စေနိုင်တာပေါ့နော်အဲ့ဒါမိမိတို့ကိညာတတ္တဝါတို့အပင်အစရှိသောဒုက္ခတို့ကြာရောက်စီတက်သောကြောင့်အာကုတို့ဆင့်ယူဘာလို့ခေါ်လဲပါပလို့ခေါ်တယ်နော်ဒါမိမိရဲ့ကိညာတတ္တဝါတွေကိုဘာဖြစ်လဲအပင်အစရှိသောနော်ဒုက္ခတို့ဒါကြောက်ရွံ့စီတဲ့တော့ကြောင့်အာကုတို့ဘာဖြစ်လဲပါပလို့ခေါ်တယ်เนาะဒါဆိုရင်ညာပါပြီဓမ္မစင်မเนาะအောက်မှာဓမ္မစင်မเนาะအဲတန်ပိဿနာတန်ပိဿနာရဲ့အဓိပ္ပာယ်เนาะဓမ္မစင်မတန်ဒီဒနာရဲ့အဓိပ္ပာယ်เนาะဟုတ်တော့အနိပ္ပယ်เนาะဓမ္မစင်မဒီအနိပ္ပယ်တို့ဘာဖြစ်လဲသူကအဲဖော်ပြပါလို့ဓမ္မစင်မရေးထားတယ်เนาะဓမ္မစင်မဒါလေးတွေเนาะအဲဖော်ပြပါလို့ရေးထားတယ်ဓမ္မစင်မเนาะအဲဒီကကြောင့်လည်းအညီเนาะအဓိပ္ပယ်တို့ဖော်ပြရမယ်เนาะဓမ္မစင်မအဲတန်ပိဿနာတန်ပိဿနာပြင်စားဝဉ္ဉင်ဟူယူရတော့เนาะရူပအောင်အစရှိတော့เนาะပြင်စားဝဉ္ဉင်ဆိုတော့အဲ့ဒါเนาะအဲ့ဒါဝဉ္ဉင်၅ပါးပေါ့သူကယူရဲဘာလို့ယူလဲအဲ့ဒါရူပအောင်တတအောင်ခန္ဓာအောင်ရတအောင်ဖရပါယုံအဲ့ဒါအာယုံ၅ပါးကိုယူလဲရအောင်ရူပအောင်အစရှိတော့အာယုံကိုเนาะအဲ့ဒါယူတက်တက်ခဲ့သူဖြစ်တော့ကြောင့်အဲ့တံပိဆနလို့ခေါ်တာပေါ့เนาะတံပိဆိုင်းပေါ့အဲ့ဒါเนาะပါဠိလိုယူရတံပိဆနလို့ခေါ်တာပေါ့เนาะဒါယူတက်တက်ခဲ့သူเนาะယူတက်ခဲ့သူဖြစ်တော့ကြောင့်เนาะဓမ္မသင်္ခါပြင်စားဝဉ္ဉင်เนาะယူအပ်ပြီးတော့เนาะရူပအောင်အစရှိသူအာယုံကိုဓမ္မသင်္ခါเนาะယူတက်ခဲ့သူဖြစ်တော့ကြောင့်ဘာဖြစ်လဲအဲတံပိဆနာလို့ခေါ်တယ်နော်တံပိဆိုင်လို့ခေါ်တာပေါ့အဲဘာဖြစ်လို့လဲဝိသိသင်ထားတဲ့အခါမှာနော်ပြင်စားတော်တော်ဝိသံစက္ခုဝိညာဉ်တံပိဆိုင်အဲရောစက္ခုဝိညာဉ်လို့သောတဝိညာဉ်လို့ခန္ဓာဝိညာဉ်လို့ဇေဝဝိညာဉ်လို့ကာယဝိညာဉ်ရဲ့နောက်မှာနော်ဓမ္မဆရာနောက်မှာတံပိဆိုင်နော်အာယုံကိုဘာဖြစ်လဲအော်နော်ဒါတော့လက်ခံတာပေါ့အာယုံကိုလက်ခံတဲ့ခံယူတက်ကဲ့သို့အဲဖြစ်တယ်ဘယ်အာယုံကိုအဲနော်ခံယူတက်ကဲ့သို့ဖြစ်တာလဲဆိုရင်ခုနရူအဲဓမ္မဆရာနော်စက္ခုဝိညာဉ်သောတဝိညာဉ်ခန္ဓာဝိညာဉ်ဇေဝဝိညာဉ်ကာယဝိညာဉ်ကအာယုံပြုတဲ့ရူပအောင်တတအောင်ခန္ဓာအောင်ရတအောင်ဖရပါယုံဒီကိုနော်ဓမ္မစင်မလက်ခံတကယ်ဆိုဖြစ်တော့ကြတံပိဆနလို့ခေါ်ပါတယ်နော်နောက်တန်ဒီရဏနော်တဝဆုံနှန်းထောက်လန်းတာပေါ့ဓမ္မစင်မအဲတံပိဆိုင်နော်ဒါခံယူအပ်တော့ရူပအောင်တတအောင်ခန္ဓာအောင်ရတအောင်ဖရပါအောင်ဓမ္မယုံဓမ္မအောင်မပါဘူးပေါ့နော်အဲတံပိဆိုင်တော့အာယုံ၅ပါးပေါ့နော်အာယုံ၅ပါးအဲဒါရူပအောင်တတအောင်ခန္ဓာအောင်ရတအောင်ဖရပါယုံအစရှိတော့နော်အာယုံတို့ကိုကောင်းစွာဆုံနှန်းတတ်တော့ကြောင့်နော်ဆုံနှန်းထောက်လန်းတတ်တော့ကြောင့်တန်ဒီရဏမြည်တယ်နော်တန်ဒီရဏကတော့ဘာပါမယ်ဆုံနှန်းထောက်ကောင်းစွာဆုံနှံထောက်လန်းတက်တော့ကြဆိုတာအဲ့ဒါပါမယ်နော်ဟုတ်တော့နော်ဟုတ်တော့ဆိုတာမနောတ္တရာဝဇံကိုပြောတာပေါ့အဲ့ဒါဓမ္မသင်္မာတို့ကနော်ဟုတ်တော့တော့အလုတ်နော်ဓမ္မနှစ်ခုလောက်တာပေါ့အဲ့ဒါစင်ကျင်နဲ့လုတ်ကောလုတ်တယ်ပန်းရတက်မှတ်တယ်လုတ်တယ်လုတ်တယ်ပေါ့နော်ဓမ္မသင်္မာအဲ့ဒါဒါစင်ကျင်နဲ့လုတ်လုတ်တယ်ဆိုတော့မနောဒါအဝဇံအနေနဲ့သုံးတာပေါ့အခုဟုတ်တော့ဆိုတာစင်ကျင်နဲ့အနေနဲ့လုတ်တာမဟုတ်ဘူးအာငုံကိုနော်ပန်းရတက်မှတ်တဲ့အနေနဲ့လုတ်တာပေါ့ဒါကြောင့်မို့ဒါမှသူဖြေရတာဟုတ်တော့မနောတ္တရာဝဇံဒီပြင်စထွာရ၌နော်ဒါတန်ကျင်နကဆုံနှံအပ်ပြီးတော့အာယုံကိုသူကဘယ်လိုလုပ်တယ်ပိုင်းခြားတက်မဲ့ဆုံးပြတ်တက်တော့ကြဘာလို့ခေါ်လဲဟုတ်တော့ခေါ်တယ်เนาะဒါဟုတ်တော့လို့အဲ့ဒါခေါ်တာပေါ့เนาะဒါဟုတ်တော့လို့ခေါ်တာတော့ပိုင်းခြားအာယုံကိုအဲ့ဒါပိုင်းခြားတက်မဲ့
အဲ့တက်တော့ကြောက်ဘာဖြစ်လဲဘုဒ္ဓခေါ်တာနော်ဆိုလေဆိုလေတော့နောက်ခုကြည့်ပါမယ်ဆရာပြောကြလားကြားပါတယ်ဆရာကြားပါတယ်ဟုတ်ပြီနော်နံပါတ်4ကိုနော်အဲ့ဒါနောက်ထပ်နံပါတ်လေးနော်ဓမ္မစင်မအဲ့ဒါဇန်နေ၅ပါးတို့တွင်တဲ့ဝိကဝိဇာရာပိတိနော်တို့ဒီတဲ့အဘယ်និဝရဏဆက်ညင်ပဲဖြစ်တယ်နီနော်ဒါကတော့အဘိဓမ္မာအဲ့ဒါဓမ္မစင်မနော်အဘိဓမ္မာစတင်နေတာဆရာတို့အဲ့ဒါနော်ဓမ္မစင်မအဲ့ဒါသင်ပါတယ်နော်ဒါဝီတီဝီဝီပိပြာသူ့အုပ်ဧကဆိုပြီးတော့နော်အဲ့ဒါသင်ထားတာရှိတယ်အဲ့ဒါဝိတိဆိုတာနော်ဝိကဟာထိနမိနနိဝရဏနော်ဝီဝီဆိုတော့ဘာလဲနော်ဝိဇာရာအဲ့ဒါဝိစီကိစ္စနိဝရဏပေါ့နော်ပိပြာဆိုတာအဲ့ပီတိလေးကဓမ္မာရနိဝရဏပေါ့နော်ဓမ္မစင်နာနော်ဒါလေးကြီးအဲ့ဓမ္မစင်လို့အဘိဓမ္မာထေရတိပိတာနော်သူ့အုပ်အဲ့နော်ဒုက္ခဥဒ္ဒေသကုက္ကုသနိဝရဏကိုပယ်တယ်ဧကနော်ဧကကရာကြတော့နော်ကာမစ္ဆန္ဒနိဝရဏကိုပယ်တယ်ဆိုပြီးတော့အဲ့ဓမ္မစင်နာနော်ဒါဒီမှာလဲအဲ့ဓမ္မစင်လို့ဖြေလို့ရပါတယ်နော်ဓမ္မစင်နာဒီမှာကြည့်မယ်ဝိကဝိဇာရာပီတိနော်ဇန်နေလို့ဒီနိဝရဏဆက်ညင်ပဲဖြစ်ပုံနော်တင့်လဲတော့အကြောင်းအပြင်ကြံစီခြင်းနဲ့ဤအစွမ်းအပြင်နော်လှုပ်ရှားပုံနော်အဲ့ပြန့်လွင့်ခြင်းနဲ့တကွဖြစ်တော့နော်ဒါဝိကဇန်နေဒီเนาะ time mind တွေ့ဝေတဲ့တဘောအဲ့ဒါထိနာမိတာနိဝရဏရယ်ပါပဲစမ်းကျင်ပဲဖြစ်တယ်เนาะဒါကြောင့်ဒါသူကထိနာမိတာနိဝရဏရယ်ပါပဲစမ်းကျင်ပဲဖြစ်တယ်เนาะအဲ့ဒါဝိကတင်လိုက်ပြီဆိုတာ ਨੇ ဓမ္မစင်မြတ်ဝိကကတော့เนาะဒါကြံစီတယ်အဲ့ဒါသူကလှုပ်လှုပ်ရှားရှားဖြစ်တယ်เนาะဓမ္မစင်မြတ်เนาะအဲ့ဒါဒါလှုပ်လှုပ်ရှားရှားဖြစ်သွားလဲဒီလိုဇန်နေကအဲ့ဒါဘသူ့ဓမ္မစင်မြတ်เนาะအဲ့ဒါဓမ္မစင်မြတ်စမ်းကျင်ပဲဖြစ်သွားလဲဆိုရင်အဲ့ဒါထိနာမိတာပေါ့เนาะဓမ္မ time mind လေးလံလာပြီအဲ့ဒါဖြစ်သွားတယ်အဲ့ဒါဓမ္မစင်မြတ်ဆရာတို့ရယ်ဓမ္မစင်မြတ်တရားအထုတ်တယ်ပေါ့တရားထုတ်တဲ့ခါကျတော့ဒါမှအိမ်ငိုက်တယ်ထိုင်းနိုင်တယ်လေးလံတယ်ဆိုရင်အဲ့ဒါဝိတက်ကောင်းကောင်းကိုမရဘူးเนาะတင်အောင်ကောင်းကောင်းကိုဓမ္မစင်မြတ်เนาะအဲ့ဒါဒီကြရင်ဓမ္မစင်မြတ်တင်အောင်ကောင်းကောင်းမရဘူးဆိုဝရိယလေးနဲ့ပူဆိုင်ပြီးတော့တေချာလေးတင်လိုက်เนาะဒါဆိုဝိတက်ဖြစ်သွားတယ်ဝရိယလေးနဲ့ဆိုင်ပြီးတော့ဓမ္မစင်မြတ်ဝိတက်ကိုကောင်းကောင်းတင်မိသွားပြီဆိုရင်တော့အဲ့ဒါဓမ္မစင်မြတ်အဲ့ဒါဘာဖြစ်သွားပြီထိနာမိတာလေးမကတ်တော့ဘူးပေါ့เนาะအဲ့ဒါဒါဝိတက်ကတော့ကောင်းကောင်းမလာဘူးဆိုရင်တော့ဘာဖြစ်လဲထိနာမိတာအိမ်ငိုက်တာတွေတော့အဲ့ဒါရှိလာမယ်เนาะဓမ္မစင်မြတ်ရောက်ဝယ်တရားစကန်ဒီပါတွေတရားထိုင်ရင်เนาะအိမ်ငိုက်တာဘာဖြစ်လို့လဲဝိကကောင်းကောင်းမတင်နိုင်လို့နော်ဓမ္မစင်မအဲနောက်တစ်ခုဓမ္မစင်မနော်ဝိဇာရဝိဇာရကတော့သုံးသက်ကတော့နော်ဓမ္မစင်မအာယုံနဲ့အဖန်ဖန်ပွတ်တိုက်ခြင်းသုံးသက်ခြင်းအစွမ်းဖြင့်လေပညာနဲ့တည်သောသဘောရှိသောကြောင့်နော်ဝိဇာရနော်ဇန်နေသည်တဲ့အာယုံ၌နော်ဒါကောင်းစွာနော်မတီနော်ယုံမတတ်သောဩဓမ္မစင်မနော်ဝိစီကိတ္တနိဝရဏကိုဆက်ညင်ပဲဖြစ်တယ်နော်အဲ့ဒါဓမ္မစင်ဝိဇာရကြတော့နော်ဒါထက်တလဲသုံးသက်တဲ့ထက်တလဲသုံးသက်တဲ့နော်ဒါဖန်တလဲလဲပွတ်တိုက်တဲ့အဲ့ပွတ်တိုက်ရဲ့ဒါမှထက်တယ်လေသုံးတက်တဲ့ဒါပညာလိုပဲတော့နော်ဒါမှဒီပေါ်မှာအော်နော်ဒါမှဆင်မှာထက်တယ်လေနော်သုံးတက်နေတာသုံးတက်နေတာသုံးတက်နေရခေတော့ဒီလိုသုံးတက်မှုလာရဆိုရင်နော်ဒါမှသုံးတက်နိုင်ပြီဆိုရင်နော်ဝိသိကိတနိဝရဏသူ့လိုလိုပဲလေအဲ့ဒါပယ်ခွာသွားတာပေါ့နော်ပယ်ခွာလာရောက်ကြမှာဆင်မှာဝိသိကိစ္စနိဝရဏဝိဇာရနိဝရဏဟာနော်ဝိသိကိစ္စအဲ့ဒါဝိဇာရနော်ဝိဇာရဆိုတဲ့ဇန်နင်းဟာနော်အဲ့ဇန်ရဲ့အင်္ဂါဟာဒါမှဆင်မှာဘာလို့ပယ်ခွာနိုင်လဲဆိုရင်ဝိသိကိစ္စနိဝရဏကိုပါပဲလေအဲ့ဒါနော်ပယ်ခွာနိုင်တယ်ရောက်မှဓမ္မစင်ပယ်ခွာနိုင်တယ်ဝိသိကိစ္စဆက်ညင်ပဲဖြစ်တယ်နော်ဓမ္မစင်ကရောက်မှဒါသူဆက်ဆက်ဦးကြီးတာတော့ဒါဝိတ္တရာအဓိပ္ပာယ်လေးတွေပေါ့နော်အာယုံကိုဖန်ဖန်ပွတ်တိုက်အဲသုံးတက်ဒီအစွမ်းပြပညာနဲ့တည်တော်နော်သဘောရှိတော်ဝိတ္တရာဇန်နေဒီအာယုံ၌ကောင်းစွာနော်မတည်နိုင်ဘူးအဲ့ဒါနော်ဝိသိကိစ္စကမတည်နိုင်ဘူးအဲ့ဒါယုံမတန်တရားကြီးဖြစ်တာပေါ့နော်ယုံမတန်တရားဖြစ်တဲ့တော့ဝိသိကိစ္စရဲ့ဆက်ညင်ပဲအဲ့ဒါဖြစ်ပါတယ်လို့ဓမ္မစင်ကနော်ဒီလိုဖြေလိုက်ရပါပြီဒါလေဓမ္မစင်ကနော်အဲ့ဒါထွေထူးမရှိပါဘူးအပြိဓမ္မာနဲ့နော်ဓမ္မစင်ကအဲ့ဆက်ပါတယ်နော်ဒါပေါ်ကကြည့်နောက်တစ်ခုကြည့်မယ်နော်ဒါပီတိဆိုတာကတော့နော်ပြပြနော်ပြပါရနိဝရဏကိုပယ်တက်တယ်ဝဲမြောက်တက်တော့နှစ်တက်တက်တော့သဘောရှိတော့ရောက်ပီတိဇန်နေသည်တဲ့ခက်တန်ကြမ်းတန်းနော်ဒါမှခက်တန်ကြမ်းတန်းတဲ့အာယုံကိုမနှက်မြို့တဲ့နော်မနှက်တက်တဲ့နော်ဒါဒါပါရနိဝရဏနော်ဓမ္မစင်ကအဲ့ဒါဆက်ညင်ပဲဖြစ်တယ်ဓမ္မစင်တရားထိုင်တဲ့အခါမှာနော်ဒီခါညရင်ဟောခါနာလာတယ်နော်ပေါင်ကြီးကတန်းလာတယ်နော်ဒီခါညရင်ဓမ္မစင်ကအဲ့ဒါစိတ်ထဲမှာအဲ့ဒါမခန္တိမခန္တာကြီးအဲ့ဒါဖြစ်လာတာပေါ့အဲ့ဒါမခန္တိမခန္တာကြီးဖြစ်လာရင်ဓမ္မသူဘာဖြစ်လဲနော်ဓမ္မသူပီတိတိကိုမရဘူးနော်ဒါဝိတက်လည်းကောင်းအောင်မတင်ဘူးဝိဇာရလည်းကောင်းအောင်မရဘူးအဲ့ဒါဝိတက်ဝိဇာရကောင်းအောင်မရတဲ့အခါကျတော့ပီတိကမဖြစ်ဘူးပေါ့အာယုံပေါ်မှာမှတ်နေတတ်ဘူးနော်တရားထိုင်လို့မကောင်းတရားထိုင်လို့မကောင်းရင်စိတ်ကဘယ်ရောက်လာလဲနာကျင်ကြိုက်ခဲတဲ့ဟာကြီးအဲ့ဒါဓမ္မသူကရောက်လာတယ်ရောက်လာတော့ဓမ္မသူကနော်ငါနာတယ်ဆိုပြီးတော့တရားသားရှေ့မတက်မတက်တော့ဟာဆရာတော်ကလည်းတန်ရောက်မခောက်ဘူးနော်အာဒုက္ခပဲနော်ဓမ္မစသည်ဖြင့်အော်နော်အဲ့ဒါနာကျင်ခံခက်တဲ့ဓမ္မစင်မနော်ဒေါသအဲ့ဒါဒီဒေါသကိုဗျာပါဒလို့ခေါ်တာပေါ့နော်အဲ့ဒါပီတိကကောင်းအောင်နော်ဝိတက်ကလည်းကောင်းအောင်လုပ်လို့မယ်ပီဝိဇာဒကလည်းကောင်းအောင်လုပ်မယ်ပီတိကလည်းကောင်းအောင်လုပ်မယ်ဆိုရင်တော့နော်ခုနဓမ္မစင်မနော်အဲ့ဒါသီနာမိနနိဝရဏကြီးလည်းမလာတော့ဘူးနော်ဓမ္မစင်မနော်ဝိသိကိတနိဝရဏကြီးလည်းမလာတော့ဘူးနော်ဓမ္မစင်မ
အဲ့အခုဓမ္မဆင်မှာနော်ဓာပါဒနိဝတ္တရမလာဘဲနဲ့တရားထိုင်လို့ကိုတအားကောင်းသွားတယ်နော်ဓမ္မဆင်မှာအဲ့ဒါပီတိလည်းလွန်လည်းလွန်ဒုက္ခပေါ်လာတာပေါ့ဒုက္ခပေါ်လာတော့ကိုယ့်အစိတ်ကိုပါပြီလဲငြင်းချမ်းလာတယ်နော်အဲ့ဒါနောက်တစ်ခုဓမ္မဆင်ဧကကရအအောင်တစ်ခုကတီတက်လာရင်တော့ဇံမရပါဘူးလားရပါတယ်နော်ဒါအဲ့ဒါဇံလည်းရရတော့ကာမဂုဏ်အယုန်ခံစားခြင်းမှာကင်းကွာသွားပြီးတော့ကာမဆန္ဒနိဝတ္တရတွေအဲ့ဒါပယ်ခွာသွားတာပေါ့နော်ဓမ္မဆင်မှာအဲ့ဒါခုနဒုက္ခဖြစ်လာရင်ဒါဥဒ္ဒစ္စကုက္ကုစာတွေပယ်ခွာတယ်နော်ဓမ္မဆင်မှာဒီအောင်ဆရာလို့ငါးပါးလို့ပြောလိုက်တာပေါ့နော်ဓမ္မဆင်မှာအဲ့ဒါဆရာတော်ဆရာဓမ္မဆင်လို့ဒီမှာတော့၃ပါးပေါ့နော်ဒါခါလဲတလက်စာတွေနဲ့နော်ဓမ္မဆင်မှာသိအောင်လို့ပြောကြတယ်နော်အဲ့နောက်ထပ်မိကွန်းတစ်ခုကတော့ရူပဝဆရာစိတ်အရူပဝဆရာစိတ်တို့ရဲ့ဖြစ်ပုံအထူးကိုဖော်ပြပါနော်ရူပဝဆရာစိတ်အဲ့ဒါရူပဝဆရာစိတ်ကဘယ်လိုဖြစ်တယ်ဝိတ္တဝိဇာရပီတိဒုက္ခဧကဂရနော်အဲ့ဒါဇန်ဇန်အင်္ဂါကြီးနော်ဓမ္မပြသွားပြီးတော့ဖြစ်လာတာပေါ့အာဘဝဆရာစိတ်တော့အာယုံစမ်းမြစ်ဖြစ်တာပေါ့နော်ဓမ္မဆရာတရားဝဲဖြစ်ပုံဖြစ်နည်းကြီးအဲ့ဒါထူးခြားပုံကရူပဝဆရာစိတ်ကြီးတဲ့တံမျောကနော်တံမျောနော်တံမျောကအင်္ဂါတို့ရဲ့အစမ်းပြစ်နော်တံမျောကဆိုတာပါဝင်တဲ့အင်္ဂါပေါ့နော်အဲ့ဒါပထမဇာမဆိုရင်အဲ့ဒါ၅ပါးဒုတိယဇာဆို၄ပါးဒီလိုအဲ့တံမျောကပါဝင်တဲ့အင်္ဂါအစွမ်းအပြင်နော်ဓမ္မဆရာနော်ပါဏအင်္ဂါအစွမ်းအပြင်နော်ပါဏဆိုတာဘာကြီးပဲလဲနော်အဲ့ဒါနော်ဓမ္မဆရာအဲ့ဒါဒုတိယဇံရောက်ရင်တော့เนาะဒါဝိတ္တကုပယ်တာပေါ့တတိယဇံရောက်ရင်တော့ဝိတ္တရာကိုပယ်တာပေါ့ရောက်မှတော့ပါစေမှာပါဝင်တဲ့ဇံအင်္ဂါကြီးအစွမ်းဖြင့်၎င်းဟောဓမ္မဆရာပယ်တဲ့ဇံအင်္ဂါအစွမ်းဖြင့်၎င်းเนาะဓမ္မဆရာเนาะပါဝင်တဲ့ဇံဆိုရင်တော့เนาะဓမ္မဆရာဒီပါဝင်တဲ့အရာပေါ့ပရမဇံဆိုဇံအင်္ဂါ၅ပါးဒုတိယဇံမှာဇံက၄ပါးအဲ့တတိယဇံမှာဇံအင်္ဂါ၃ပါးပါဝင်တဲ့ဇံအဖြစ်၎င်းအဲ့ဒါပယ်ခွာရဲဆိုတော့ဒုတိယဇံမှာဝိတ္တကုပယ်ထားတယ်ဟောတတိယဇံမှာဓမ္မဆရာဝိဇာရဝိတ္တဝိဇာရကိုပယ်ထားတယ်ဒီလိုပယ်ခွာအဖြစ်၎င်းဒီကနေပြီးတော့ဓမ္မစင်မှာเนาะဓမ္မစင်မှာအဲ့ဒါရူပဝေစသိ၅ပါးပြသွားတာပေါ့เนาะရူပဝေစသိ၅ပါးပြသွားတယ်အဲ့ဒါဒါလေးကိုလည်းတေချာလေးမှတ်ထားမယ်ဒါလေးတော့ကောင်းပါ့အရူပဝေစကြတော့အာယုံအစွမ်းအပြင်ပြတာเนาะဓမ္မစင်မှာအာယုံမစမ်းအပြင်အဲ့ဒါဆရာတို့ကပထမအရူပစိတ်ကြီးကတော့အာကတနိဉ္ဇယတနာကိုအောင်ပြုတယ်အဲ့ဒါဒုတိယအရူပစိတ်ကတော့ဝိညာဉ်เนาะဝိညာဉ်လေးပေါ့เนาะဓမ္မစင်မှာအဲ့ဒါเนาะပထမအရူပဝိညာဉ်ပေါ့အဲ့ပရမအောက်ပါစိတ်ကတော့နော်ကောင်းဝင်ပညာကိုအာရုံပြုတာပေါ့ပရမအောက်ပါစိတ်ကဘာအာရုံပြုလဲကောင်းဝင်ပညာကိုဒုတိယအောက်ပါစိတ်ကတော့ပထမအောက်ပါစိတ်လေးကိုဘာဖြစ်လဲအာရုံပြုတယ်အဲ့တတိယအောက်ပါစိတ်ကတော့နော်ဓမ္မစင်နာနတ်ထိပ်ပါပညာကိုအာရုံပြုတယ်ဟောနေဝပညာနာပညာဆိုရယ်စရိတအောက်ပါစိတ်ကတော့တတိယနော်ဝิญဉဉ်လေးကိုအာရုံပြုတယ်ရောက်အာရုံအဖြစ်ပြားသွားတာနော်ရောက်မှဓမ္မစင်နာအောက်ပါစိတ်ကြီးအာရုံအစအဖြစ်၄ပါးပြားသွားတယ်ဤသို့နဲ့ရူပဝေရှားစိတ်အရူပဝေရှားစိတ်ကြီးနော်အဲ့ဒါနော်ဖြစ်ပုံထူပါရဲ့နော်ပေါ်ကတော့ဇံရင်ကကြီးပြားသွားတာအောက်ကတော့အာယုံလေးပြားသွားတာနော်အဲ့ဒါဒါတော့ပါပဲနော်ဓမ္မစီမဆရာတို့နော်အဲ့ဒါအခုနောက်ပဲကြရင်တော့ဟောဒါ2010ဒီကိုဓမ္မစီမ2010ကနေစပါမယ်အခု2009နော်အဲ့ဒါ9နော်ဓမ္မစီမအဲ့ဒါနောက်ပဲကြရင်တော့ဆရာကူက2002ကနေပြောနော်ဆရာအဲ့ဆောက်ပြန်ရှားအောင်မယ်ဒါဆောက်ကအစ်ကိုရှားတယ်မှာဆောက်ကနော်မပါလာဘူးနော်ဆောက်ကပြန်ရှားပြီးတော့အဲ့ဒါ2000နှစ်ရ2003 2004 2005 2006 ठी ကိုเนาะ6 ठी ကိုဓမ္မဆင်မဆရာလာမဲ့ပတ်သွားပါမယ်เนาะဓမ္မဆင်မเนาะကုဆာတို့အဲ့ဒါစာတင်တဲ့လုပ်လေးလုပ်ပါအောင်မယ်စာတင်တဲ့လုပ်เนาะဓမ္မဆင်မเนาะအရင်ဘက်ကစာမျက်နှာဘယ်လောက်ပြီးသွားပြီလဲအရင်ဘက်ကစာမျက်နှာဘယ်လောက်ပြီးသွားပြီလဲလေးသက်ရှိတွေ့လားဆောင်မြနာ48ရောက်သွားပြီဟုတ်လားအပ္ပမညာရှင်ဘုံလေးအပ္ပမညာရှင်ဘုံစိတ်ရဖွင့်တွေ့လားဆရာတန်ပြောကလည်းတန်ပြောဟုတ်လားမှာဆောင်ရမှာအန်ရောမှာလည်းပါဟုတ်ပါဖြစ်မဲကြည့်လို့ဟမ်ဘယ်ရောက်ပါ့လဲအမြတ်ရှင်ဟ
ဓမ္မမင်းကဘယ်ရရပါပြီလဲအမယောကနေပြီးသွားပါပြီဆရာတံမျိုးကနေပြီးသွားရမှာပြီအောက်ပါလေကျန်နေလား49အောက်လေးမှာဟုတ်လားဟုတ်ပြီစာအုပ်မှတ်ထားတာ48 48ဆိုတော့เนาะအဲဒါလေးနည်းနည်းလေးတံပြောကနီးနော်တံပြောကနီးတံပြောကနီးပြီးပြီဆိုရင်တော့သင်္ခါနီးသွားပါမယ်နော်ဓမ္မသင်္ခါနော်အဲ့တော့ဒီမှာတံပြောကနီးမှာဆရာကနော်မှတ်ထားတာကတော့အဲ့ဒါဘာမှတ်ထားလဲဆိုတော့ဒီမှာကာမဝိပက်နဲ့လောကုတ္တရာစိတ်မရှင်းဘူးနော်ဒါလေးတွေမှတ်ထားတယ်အဲ့ဆာမျက်နှာ48ကပဲပြန်ကြည့်လိုက်နော်ဓမ္မသင်္ခါန48ကပဲပြန်ကြည့်လိုက်48ကပဲပြန်ပြီးတော့ဆရာတို့ဒီအရင်ကစပါမယ်နော်အပ္ပမညာမရှိခြင်းနော်ဆက်ရဖွင့်တယ်အပ္ပမညာတို့နော်အပ္ပမနာအပ္ပမနာဆိုတာကဓမ္မစီမှာဇံတော့ရောက်တာပေါ့နော်ဇံရောက်တော့ဇံရောက်တော့အပ္ပမနာစေတသိက်ကြီးတခါတည်းမှာသောမရတနဲ့အဲ့ဒါမကင်းဥပက္ခတာကုနော်ပစ္စမဇံနဲ့မရှင်းပါနော်အဲ့ဒါဆရာတို့ကရုဏာမုဒိတာဆိုတဲ့စေတသိက်ကြီးဟာနော်ဓမ္မဇံကြီးရပြီဆိုရင်နော်ဓမ္မစီမှာအဲ့ဒါဇံစိတ်ကြီးဖြစ်လာရင်ဘာနဲ့ဖြစ်လဲဆိုရင်သောမရတနဲ့ပဲဖြစ်တယ်နော်ညမို့ဓမ္မစီမှာသူတို့ကဘယ်ဇံနဲ့ရှင်လဲဆိုရင်အဲ့ဒါပထမဇံလောကီပထမဇံ၃ပါးဒုတိယဇံ၃ပါးတတိယဇံ၃ပါးစတုတ္ထဇံ၃ပါးအဲ့ဒါသောမရတပါတဲ့ဇံနဲ့ပဲအဲ့ရှင်းကြရတယ်နော်ဓမ္မစီမှာဒါလေးသိရမယ်အဲ့ကရုဏာမုဒိတာဟာပစ္စမဇ္ဇံနဲ့မရှင်းဘူးနော်ဒါလေးသိမယ်အဲ့နောက်မဟာကုတ်လို့ဘာကြောက်ခေါ်တယ်လဲနော်အဲ့ဒါဒါလေးမဟာကုတ်လို့ဘာကြောက်ခေါ်လဲဆိုရင်နိဝရဏနော်ကင်းသောအဖြစ်ဖြင့်တဲ့မြတ်တီအဖြစ်သို့ရောက်တော့ကြောင်းအဲ့ဒါနော်မဟာကုတ်လို့ခေါ်တယ်ဓမ္မစီမှာနော်မြတ်သောဇံရပုဂ္ဂိုလ်တို့ဖြစ်တော့ကြောင်းဗာလဲမဟာကုတ်လို့ခေါ်တယ်အဲ့ဒါနော်အရင်ဘက်ကဆရာရှင်းသွားတယ်နောက်အဲ့ဒါမဟာကုသို့မဟာကိရိယာတို့နဲ့ဓာတာယုနော်ဒါကဒါစီဖြစ်ပုံနော်ကဒါစီဆိုတာနော်ဒါမှရန်ခါပေါ့နော်ရန်ခါမှဒါလင်းနဲ့စိတ်နိုင်နော်စိတ်တိုင်းနဲ့လားအဲ့ဒါမပါဘူးပေါ့နော်ဒါနော်ဒါအဲ့ဒါမဟာကုသိုလ်မဟာကရိယာမှာနော်ဒါကဒါစီဆိုတာအဲ့ဒါနော်ရန်ခါအမြဲတမ်းတပေါင်းကြီးမဖြစ်ဘူးပေါ့နော်အမြဲတမ်းတပေါင်းကြီးရန်ခါဘာဖြစ်လို့ရန်ခါဖြစ်တယ်လဲဆိုတော့မဟာကုသိုလ်ရဖို့ဆိုတာဒါနလို့ရနေရနေတာပဲနော်ဒါမှသိမှာရမို့ဒါမှသိမှာအဲ့ဒါကရုဏာပွားတဲ့အခါမှာနော်ဒါမှကရုဏာနဲ့ရှင်ပါပေါ့အဲ့ဒါကရုဏာမပွားဘဲနဲ့ဒါနရလို့ရင်ဒါနနော်လို့ရင်ဒီလိုမဟာကုသိုလ်တွေကိုဒါမှသိမှာနော်အဲ့ဒါဘာမှပါဘူးလေဆိုကုဋ္ဌရမုဒိတာမပါဘူးပေါ့နော်တရားကိုကြည့်ပါမယ်ဒုက္ခရတ္တဝါတို့ကိုတွေ့မြင်မှပါကုဋ္ဌနာဖြစ်ပြီးမတွေ့ရင်မဖြစ်ဒါပေမဲ့တွေ့ရင်တော့အဲ့ဒါရှင်းမယ်မတွေ့ရင်တော့မရှင်းဘူးလားရံခါရှင်းတာဟုတ်ကဒါစီလို့ခေါ်ပါတယ်နော်ထို့အတူတဲ့ဒုက္ခရတ္တဝါပြညာကိုတွေ့မှတမ်းရပါလေမုဒိတာအဲ့ဒါနော်အဲ့ဒါပွားလို့ရတာပေါ့မတွေ့ဘူးဆိုရင်အဲ့ဒါမပွားဘူးတဲ့နော်ဒါမှတွေ့ရင်လည်းနော်မပွားဘူးပေါ့အဲ့ဒါကြောင့်ဓမ္မစင်နာနော်အဲ့ဒါဓမ္မစင်နာကဒါစီဖြစ်ပါတယ်နော်ကဒါစီဆိုရံခါအဲ့ဒါရှင်းတဲ့ရံခါမရှင်းဘူးဖြစ်ပါတယ်နော်ကရုဏာမုဒိတာလို့ဆိုရင်နာနာဖြစ်ပုံနာနာဆိုတာအတိတိနော်အတိတိဆိုတာတဘာတိဖြစ်တာနော်တဘာတိဖြစ်တာခုနကဒါစီဆိုတာယံခါအဲ့ဒါနာနာဆိုတာတဘာတိကရုဏာနဲ့မုဒိတာတပြိုင်နဲ့တွက်ဖြစ်လို့မရဘူးဘာဖြစ်လို့မကြတာလဲနော်ဓမ္မစင်နာအဲ့ဒါဘာဖြစ်လို့မရလဲဆိုတာအာယုံမတူလို့ပေါ့နော်ဓမ္မစင်နာကြည်ပါမယ်အဲ့ဒါကရုဏာမုဒိတာနာနာဖြစ်ပုံနာနာဆိုတာတဘာတိလို့ရတာနော်တိကြအဲ့ဒါတိကြအဲ့ဒါရှင်တယ်လို့ဓမ္မစင်နော်ဒါဒီစောင်းမှာအဲ့ဒါဓမ္မစင်လို့တရားမသိရင်တော့တဘာတိပဲရှင်တယ်လို့ရတာနော်တဘာတိပဲရှင်လို့ရတာမယ်ဒုက္ခိတတ္တဝပညာဒုက္ခိတတ္တဝပညာနော်ဒုက္ခိတတ္တဝပညာဒုက္ခိတတ္တဝပညာဟူသောအာယုံပြားသောကြောင့်နော်အာယုံမတူအာယုံပြားသောကြောင့်အဲ့ဒါကရုဏာဖြစ်ခိုက်မှာနော်မုဒိတာမဖြစ်ပါမုဒိတာဖြစ်ခိုက်မှာကရုဏာမဖြစ်ပါအတိတိတာဘာတိတာဘာဖြစ်လဲအဲ့ဒါရှင်းတယ်တရားမနာနာလို့ခေါ်တယ်နော်နာဆိုတာဘာလဲလဲအဲ့ဒါတဘာတိတဘာတိနော်အတိတိတဘာတိနော်တဘာတိတဘာတိရှင်းတယ်အဲ့ဒါဆိုရင်ရပါပြီတဘာတိရှင်းတယ်နော်ဓမ္မစင်မှာဒါလေးမှတ်ထားမယ်အဲ့ဒါကြီးကဆောင်းဝဲမှာမေးလို့ကောင်းတဲ့အရာလေးပါပဲနော်ဓမ္မစင်မှာနော်အဲ့ဒါတွေ့ရနောက်တစ်ခုကြည့်ပါမယ်ဓမ္မစင်မာနော်အဲ့ကာမဝိဘက်နော်ကာမဝိဘက်နော်ဓမ္မစင်ကာမဝိဘက်တို့လောကုတ္တရာစိတ်နဲ့မရှင်ဘူးဟုတ်တာပေါ့အပ္ပမယနော်ဓမ္မစင်အပ္ပမယကိုရှင်တဲ့ခါမှာဓမ္မစင်အလွတ်ရရမယ်အပ္ပမယဘယ်အောင်ရရှင်လဲဆိုရင်မဟာကုသိုလ်မဟာကရိယာပရမဇန်၃ပါးဒုတိယဇန်၃ပါးတတိယဇန်၃ပါးစတုတ္ထဇန်၃ပါးနဲ့ဘောင်း28ပါးနဲ့နော်ရံခါရှင်နေနော်ပရိဒါမမဟာဝိဘက်လည်းမပါဘူးလောကုတ္တရာလည်းမပါဘူးနော်ကာမတောပနာစိတ်ကြီးမှာအဲ့ဒါနော်မဟာဝိဘက်နဲ့ရောဂုတ်ရသိနေမရှင်းဘာဖြစ်လို့မဟာဝိပက်နဲ့မရှင်းလဲနော်မဟာဝိပက်ဆိုတာအကျိုးစိတ်ကြီးနော်အဲ့ဒါအပ္ပမညာကြီးဆိုတာပွားများအထောက်ရတာဒါမရှင်းနိုင်ဘူးပေါ့နော်ဓမ္မစင်မာနော်အဲ့ဒါနော်နော်ရောဂုတ်ရရောဂုတ်ရဆိုတာနိဗ္ဗာန်အောင်ပြုတယ်ခုကဓမ္မစင်မာတတ္တဝါပြည့်ညက်တူအောင်ပြုတယ်ဆိုတော့အာယုံရင်မတူဘူးပေါ့ရောဂုတ်ရသိနေကြတော့အာယုံမတူလို့အာယုံမပြုတာအဲ့ဒါမဟာဝိပက်ကြတော့ဓမ္မအကျိုးစိတ်ကြီးမလို့အာယုံမပြုတာသူကပွားများအထောက်ရတယ်နော်ကံလုံးကြီးဖြစ်နေတယ်နော်ဓမ္မစင်မာဒါကိုကြည့်ပါမယ်အဲ့ဒါစာထဲမှာဘယ်လိုရေးရလဲကြည့်ပါမယ်နော်ဓမ္မစင်မာကာမဝိပတ္တိနော်ဓမ္မစီမှာအာယုံနဲ့ပြောရတာကာမဝိပတ္တိကာမဧကံအာယုံပြုရဲ့အဲကရုဏာမုဒိတာကတော့ဓမ္မစီမှာနော်တတ္တဝပညာကိုအာယုံပြုတဲ့ကြောင့်အာယုံကွာသောကြောင့်နော်ဓမ္မစီမှာအာယုံကွာသောကြောင့်ဓမ္မစီမှာဗာရည်လေ
มหาวิปัสสิเนี่ยไม่ใช่หมดเนาะจ้ะมหาวิปัสสิกิอ่ะดากามเอกันสิกิเนาะกามอุเบกิณีกามเอกันเนาะกามอนิกันสิเดกามเอกันสิเดมหาวิปัสสิกิอ่ะดากามเอกันဖြစ်တယ်เนาะกามเอกันဖြစ်လို့กามเอกံဘယ်အောင်ပြီးတယ်အဲ့ဒါကရုဏာမုဒိတာကြတော့ဗာလေတတ္တဝပညာကိုအောင်ပြီးအောင်ပါကြတော့မဟာဝိပ္ပနဲ့မရှိဘူးနောက်လောကုတ္တရာစိလောကုတ္တရာစိကြတော့နိဗ္ဗာန်ကိုအောင်ပြီးတယ်အဲ့ဒါခုနကြောင့်မသိမှာတတ္တဝကရုဏာမု
sinh ra rồi đó đó là mình sinh vô đó đó mà sinh ra giáo vụ cái là karma vui này đó là karma vui rồi mà hậu vui rồi là mà hậu vui này bây giờ mình sinh này mà hậu cái karma ý cái ông như thế cứ làm gì à tất cả tiền nhau ông như thế lâu cái nhà này sinh ra rồi lâu cái nhà mà bảo lâu cái nhà này bảo ông như thế cứ làm gì à tất cả tiền nhau ông như thế giáo vụ đó mà sinh ra ai dùng qua đó giờ mình sinh này mà nó đã suy ra bài vị ông mà đó mà sinh ra karma tobana kudu no kamana tobana kudu kriya bo no tanya phin mahakudu mahakriya no upakata ko sai nai de no apamanya ma shin hu hu do de no ke kesi wara shin pya bo no di sa au ma ro dharma shin ke ri wara lu no apri wara lu ta ne ya bo no ta ne de a la di sa au ma ro dharma shin lu no a la ama ape lu kesi wara lu so a shin ya ro khat de dai mai dharma shin shin ne nyan po khat la de no kesi so la ko no အဲ့ကိုအောက်ဆိုတာဘယ်လိုလဲရေးရဆရာတော်နော်ရှင်လုံးကြိုင်အောက်နော်အောက်ဒီရေးရဆရာတော်ရဲ့ညံယူမမီယူလို့ယူရတယ်အပရိဆရာဆိုတာရှိတယ်အပရိဆရာဆိုတာနော်တခြားဆရာကြီးပေါ့အဲ့တိကျတော့နော်ဒါရေးရဆရာတော်နဲ့ level လို့ယူရတယ်နော်ရမို့ဓမ္မဆရာကေစီဆရာတော်ကောက်တာလားအပေဆရာတော်ကောက်လားကေစီဝါဒလားအပေဝါဒလားဆိုတာအဲ့ဒါဒီလိုမျိုးရှိတယ်ခုကဓမ္မဆရာဆရာတော်မဟာကုသိုလ်နဲ့ကြာရင်မဟာကရိယာနဲ့ကြာရင်နော်ဆရာတို့ကဓမ္မဆရာမဟာမဟာဟိုမဟာကုသိုလ်မဟာကိရိယာကြရင်เนาะဓမ္မဆရာအဲဒါအပ္ပမယစိတ္တိတ်နှစ်ပါးပေါ့ဂုဏမုဒိတာကြီးဟာရှစ်ပါးလုံးနဲ့ရှင်တယ်လို့เนาะဓမ္မဆရာပြောထားရှစ်ပါးပေါ့เนาะအဲဒါရှစ်ပါးနဲ့ရှင်တယ်လို့ပြောထားတယ်အဲဥပ္ပခါလည်းရှင်တယ်သောမနတလည်းရှင်တယ်เนาะဆရာဇန်စိတ်ကြီးကြတော့သောမနတကိဉ္စမဖြစ်နိုင်ဘူးပေါ့เนาะအဲဒါဒီတိုင်းဟောရတဲ့ခါကျတော့ကိစီဝါဒကလည်းအဲဒါမဟာကုသိုလ်မှာတဲ့ဓမ္မရှစ်ပါးလုံးနဲ့မရှင်ပါဘူးတဲ့သောမနတလည်းပဲရှင်နေပါတယ်เนาะကိရိယာစိတ်မှာလည်းရှစ်ပါးလုံးနဲ့မရှင်ဘူးဘာဖြစ်လဲအဲ့ဒါဓမ္မစင်မအဲ့ဒါနော်အဲ့ဒါသောမနတပဲရှင်မဥပက္ခရမရှိဘူးသူကဒီလိုမျိုးတာနော်ဓမ္မစင်မဝေဘန္နာပေါ့အဲ့ဝေဘန္နာကိုဓမ္မစင်မအဲ့ဒါနော်အဲ့ဒါရှင်းပြထားအောက်မှာကြည့်မယ်နော်အပ္ပမယနော်ဒါအပ္ပမယစေတိတ်နော်ဒါအပ္ပမယစေတိတ်ဆိုတာဂုဏမုဒိတာနော်အဲ့ဒါဒီစေတိတ်ဒီအပ္ပနာတို့ရောက်တယ်ဆိုတာဇံဖြစ်သွားတာပေါ့နော်ဇံတို့ရောက်ရင်အဲ့ဒါအပ္ပမယနော်အပ္ပမနာတို့မရောက်တော့အပ္ပမယဟိုနှစ်မျိုးရှိတယ်နော်အဲ့ဒါဆရာတို့အပ္ပနာအပ္ပမယပွားတဲ့ခါမှာဂုဏမုဒိတာပွားတဲ့ခါမှာနော်နှစ်မျိုးရှိပါတယ်တဲ့တမျိုးကဓမ္မစင်မှာမဟာကုသိုလ်ပဲရတာဒါတမျိုးအဲတချို့ကျတော့အကြာကြီးပွားရခါကျတော့ဓမ္မဇန်ဒီပါရတာဒါတမျိုးเนาะကြောင့်အပ္ပမနာเนาะအပ္ပမနာဆိုတာတော့အဲ့ဒါတော့ဇန်တို့ရောက်တာရယ်ဇန်တို့မရောက်တာเนาะဒါเนาะအပ္ပနာရယ်ဟောဒါဇန်တို့ရောက်တာရယ်ဇန်တို့မရောက်တာရယ်ဒီလိုရှိတာပေါ့เนาะဓမ္မစင်မှာเนาะအဲနှစ်မျိုးရှိပါတယ်တဲ့ဓမ္မစင်เนาะအပ္ပနာတို့ရောက်တာရယ်အပ္ပနာတို့မရောက်တာရယ်เนาะအဲ့ဒါနှစ်မျိုးရှိပါတယ်เนาะဓမ္မစင်အပ္ပနာတို့ရောက်တော့เนาะအပ္ပမညာเนาะဂုဏမုဒိတာစေတိတ်ကြီးတဲ့သောမနတဝိဇ္ဇာရဲ့တခွာဖြစ်တယ်เนาะဓမ္မဆရာဇံရောက်ရင်ဘာနဲ့ပြမလဲသောမနတပြမယ်ဒါမှမဟုတ်သောမနတဇံနဲ့ပဲရှင်းတယ်เนาะအပ္ပနာတို့မရောက်တော့เนาะအပ္ပမယတို့ဒီရေပူးအပြင်ပဂတိအခါသောမနတရဲ့တခွာဖြစ်တယ်ဓမ္မဆရာเนาะအဲ့တော့အပ္ပကပအနေအားချင်းဖြစ်တယ်เนาะဓမ္မဆရာအပ္ပကဆိုတာကတော့အနေငယ်အားဖြင့်တော့နှုတ်တီเนาะဒါနှုတ်တီထက်တီအစွမ်းဖြင့်အဲ့လှစ်လူရှုတဲ့အခါမှာဥပက္ခနဲ့လည်းအဲ့လဖြစ်နိုင်သေးတယ်လို့ဆုံးဖြတ်ပါတယ်เนาะဓမ္မဆရာတရားမှုဓမ္မဆရာအဲ့ဆရာတို့ကအာနော်ဒါဇန်တိမရောက်တဲ့နော်ဓမ္မဆရာဇန်တိမရောက်တဲ့နော်ဒါအဲ့ဒါဂရုဏမုဒိတာတွေယူတော့နော်မဟာကုသိုလ်နဲ့မဟာကိရိယာနဲ့ရှင်တဲ့ခါမှာအဲ့ဒါသောမနတနဲ့လည်းရှင်တယ်အဲ့ဒါဥပက္ခနဲ့လည်းရှင်တယ်လို့အဲ့ဒါဒီလိုဆုံးဖြတ်ပါတယ်ဆိုပြီးတော့ဓမ္မဆရာနော်အဲ့ဒါအဆိုပါဥပက္ခ၌နော်အပ္ပမယတို့မရှင်ဟူသောဝါရကေစီဝါရသည်နော်အဲ့ဒါလူအ ਨੇ စီကလက်ခံပါတယ်တဲ့လူများသူပါပဲလေလက်မခံပါဘူးတဲ့နော်ဓမ္မဆရာဒါကေစီဝါရလို့ခေါ်တာအဲ့ဒါကေစီဝါဒဆိုဘလို့ယူလဲအောက်ယူတာပေါ့ရေးတဲ့ဆရာတော်ရဲ့အောက်ကြတယ်လို့เนาะဒါကညံနေနဲ့နှိပ်တယ်လို့ဒီလိုယူတာပေါ့เนาะဓမ္မစင်မနော်အဲ့ဒါဓမ္မစင်မနော်အဲ့ဒါဒီမှာဓမ္မစင်မ तू ကဗာလိလာမိမိလေးလာပြီးတော့ကြံကံကိုရွတ်ပတ်တယ်ဆယ်တော်ရံခါเนาะအောင်တပါစိတ်သွားတော်လေပဲเนาะဓမ္မစင်မရွတ်ဖတ်တိုင်းတကယ်သူကဒါเนาะဓမ္မစင် तू ကသောမနတနဲ့အဲ့ဒါဂုဏမုဒိတာပွားတယ်သောမနတပွားတယ်တခါတလေဥပက္ခဖြစ်သွားတယ်เนาะအဲ့ဒါ तू ကဥပမာလေးနဲ့တခါတလေဓမ္မစင်လို့เนาะအဲ့ဆရာပြီးသားဓမ္မစင်မစာရီကိုပြန်တဲ့ခါမှာ
sih gak view jauh aja, biasa kalau suri ya bu, nanti macam apa? Eh, dulu ni, dulu tu boleh sih balik, nanti macam apa? No, kalau dulu tu boleh sih balik, kan yang ni, la ubah kadu, nanti macam yang dua hari leh sih balik, bu, nanti macam apa? Nampak juga macam apa? No, wibat nak tengah hari tu, tunggu tu ada, no, lelah mu suami ni, no, ni nak wibat ni leh, kan yang ni, tunggu dah lili, kalau sih balik, no, dah wibat nak tengah hari tu, tunggu dah kah mac. Alah, no, lejen le, no, niat dua je kan, niat nak wibung le, tunggu dah lili le, alah siapa le, sebab di luar dah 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 lor, dah macam buti dah pin dua apa, no, dah macam, awak mah apa mana buti, sekarang lejen, no, soalnya pin, ubah kata hak kongsi di le, perikan di kenal di, no, dah macam dia buat macam tu, alah apa nak siapa pin dia perikan sura, no, dah macam di segi, kalau mahakudu, no, kau dia segi ale, no, dah macam ubah kata kenal ni sura, alah cepat juga piala, no, dah macam dia apa nak buti mu, tomlah dah tahu kau kerja. Alah, dalam kudo kerja, no, kenal ni, dalam sini mana, bayar sudah, no, kita nak biasa dia mengkongsi, no, atau nak biasa macam ni, no, dalam apa nak yang ini, no, dalam apa nak yang ini, tomla dah berpikir, ubah kah macam tu, apa nak melayu tu, no, seni melayu dia usul, no, tomla dah lepas ni, ubah kah lepas ni, lalu dalam sini mana, awak siapa cara, ada lihat budu dah pi, no, dalam sini mana, awak ni ada ni, ani ada, no, kalau ya, yang baga ani ada, ni ada, no, dalam sini mana. Alah ni ada soal, ni ada, ani ada soal, memilih ubah, no, cuma ni, mimi cia seni memilih, memilih agus ini apa, no, cuma cuma, no, alah memilih segala lezat ni dapat sih dia, memilih segala sedap sih dia, alah siapa bila mahu sedap aku caj aja, di mana sedap aja dia, ada ada mesti aku kongsi, no, alah cuma cuma, alah dah, no, alah bermacam ni soal, no, ada mesti aku kongsi, jodoh macam ni, dah jodoh tu yang tiada mana soal, tiada, no, cuma cuma. Alah tuah, ada palama, doa, alah, pengsan itu ada kah, matung nabo, ada palan, ada cemeh, misriya palan, misriya cemeh, tuah, tunggu aja mama, dapat apa besi mama, no, di luar sama waza, sama kemana, sama aziwa, dah, no, sama sama tuah le, alah, sama sama, no, sendiri nak kah, sendiri mas, sendiri nak kah, masih buk, no, alah, mahakudu lo, logo, alah, mahakudu tu yang tak terlu, melayu, no, sama sama, no, guru nak mudi dah, no, guru nak mudi dari, alah, guru nak mudi dari tuah le, alah, mahakudu le sini tuah, mahakudu le. Tua saya mah tu lah, mahu buka, no, ada kuah mah saya ada, dana lalu kan, mah, no, ada mudi dalu, kubur tua saya rumah di buka, ada mana, no, mana tu yang nyana wujud mah, ada siapa yang muka ni mana, no, nyana, no, lupa mu nyana wujud si, lupa mu, dedi kira wujud si di mah, sini buka, no, mana sini tu, dedi kira wujud si mah sini tu, ada tu, wujud si tu ni mana saya mah tu, mahu di, no, tahunan jaja leka, palama mana saya mah, no, kena mana. Kita mina usia luar, no, bermacam macam tu. Tatin hari yang apa, aku tu tatin hari yang macam macam tu. Alah, kita mina tatin hari tu yang macam macam tu, mahu, no, lelak time ini, aku jangan macam macam tu. Ya mula, sendiri nak macam ni, mesti sendiri, mesti aku ber. Alah, tu baru kuda tu, no, di sana baru ber, no, saya sendiri ni, ni mesin nojau tu, ani ada lu kobar, no, saya sendiri baru ni, ni mesin nojau, ani ada lu kobar, alah, bangsa itu ada kah macam tu lah, no, cuma cuma, no. Alah, zaman itu, no, zaman itu mah dari ya, pengsan itu ada apa, no, zaman itu pengsan itu ada kama, apa dia mahu, zaman itu, no, ada apa pula apa, jalan nak awal ni, naik macam, semua pernah kau ni jalan ni, kau jalan keliru pido, no, si, si tu dulu papi apa tu, jalan ni kau ni so, dua dah siap, no, naik macam, semua pernah, betul macam jalan mahu pernah, ada yang ada, no, jalan macam ni, si tu papi apa tu, dua mana dah. Alah tahagoh, rapati kata mew, ah tengkari kah, no dua tak musik bo. Di dua tak musik uti lah, siapa, no panah panah sih ni soen, no sebanah sih, no, no sebanah sih ni soen, siapa, no sebanah dia mana soen, no, di mana petina petah oma, no cuma cuma, no, di mana cuma cuma, ani ada si dia dia, balik balik ni soen, ada mesia kuku sah, no, alah di tawa panih, di tawa panih lo cuma cuma, no, di tawa dah bahaya sih, mana bahaya petai me, no cuma cuma, no. Alah, dapat sih mana, dapat pelan. Eh, dapat sih mana? Alah, yang kedua dapat sih mana? Alah, dapat apa sih mana? Tahu sih dia macam apa? No, naik kan mana? Semua bisu. Tahu ada apa? Ada di sini. Jangan usah ulo. Alah, pelan mana? Alah, soal sesiapa baru baru. Alah, sih nama apa? No, dapat pelan sesiapa? Alah, sih nama apa? No, dapat sih mana? Alah, di luar. No, dapat sih mana? Yang pengsan tu dia kah mah? Ni ada, ani ada juga. Tunggu ni, no, bila mahu. Alah, tu sudah lah. No, dah tengah hari sih, tengah hari sih. Hobi dapat sih mana? Dari di, di sana ya, babi. No, dapat sih mana? Yang ada lu misalnya lu sudah apa ini, no ada telung me, no sudah di sini tu, no tamawat, tamagrama, tamadi apa ini telung me, no guru lah mudi dah le apa ini babi le telung me, no sama sama, ada yang telung me para mulut tu nana, no dapat itu, ada kobar, no sama sama dari sejiba me, awak ada misalnya kau kata nana piaje, no
သူတစ်ပါးစီးတဲ့ကိုညွန်ညူတဲ့အခါအိတ်တာဖြစ်တယ်နော်ဓမ္မသင်ကပုဂ္ဂုဆာမပါဘူးအဲ့ဒါမိမိစီးတဲ့ကိုဖလုတ်ဝတ်တဲ့အခါမှာမစ္စယာဖြစ်တယ်အိတ်တာတို့ပုဂ္ဂုဆာတို့မပါဘူးပေါ့နော်ဓမ္မသင်ကတရားမဝဲတာသူ့နိုင်မယ်ပါလာရင်တော့သူထည့်ရမှာပေါ့နော်ပြည့်ပြီးတော့ဒုစိုက်မပြည့်တော့သူစိုက်တို့ကိုနော်ဆိုရင်တဲ့အခါပုဂ္ဂုဆာပါတာပေါ့ကျန်ရုပ်စာဘယ်ပါမလဲနော်ဓမ္မသင်ကဒါလေနော်ဒါအဲ့ဒါ तू ကနော်တပါးရဲ့ရှင်နေဆိုတဲ့အကြောင်းနော်ဓမ္မနောက်အိတ်တာရဲ့မစ္စယာရဲ့ကဒါတိရန်ကားရှင်နေနော်ဆံရအကြိုက်ညွန့်ညွတ်မှစိတ်တွင်ထော်ပြတော့စစ်တဲ့တိတ်ကိုကဒါစီတို့ခါရဆံရအကြောက်ညွန့်ညွတ်လို့ရင်တော့ထည့်ရမယ်ဆံရအကြောက်မညွန့်ညွတ်ရင်မထည့်ရဘူးသူတစ်ပါးရဲ့စီးစိမ်ကိုညီစုတဲ့ခါအိတ်တာထည့်ရမယ်အဲ့ဒါကြံတဲ့အဟာမထည့်ရဘူးပေါ့နော်အဲ့ဒါညင်ညူတဲ့စိတ်မပါရင်အိတ်တာကိုသွားထည့်လို့မရပြန်နော်မိမိစိတ်ကြောက်ကိုလှုပ်ဝက်တယ်လို့မိမိရဲ့စီးစိမ်ကိုလှုပ်ဝက်တယ်လို့ပါရင်တော့ဘာထည့်မလဲမစ္စယာထည့်မှာပေါ့အဲ့လှုပ်ဝက်တဲ့ဟာမပါဘူးဆိုရင်မစ္စယာဘယ်ထည့်မလဲနော်နောက်ပြည့်ပြီးတော့ဒူးစိုက်ကိုနော်ဓမ္မစံမပြည့်တဲ့သူစိုက်ကိုနော်ဆိုရင်တဲ့ခါမှာကိုယ်ကိုယ်စက်ထည့်မှာပေါ့အဲ့ဒါဒီလိုဆွေးရတဲ့စကားလုံးမှာပါလာဘူးဆိုကိုယ်တားအဲ့ဒါထည့်လို့မရဘူးပေါ့တရားမှုဓမ္မဆရာကဒါစီဆိုတာရံခါရှင်တယ်ရံခါမရှင်ဘူးလို့ပြောတာပေါ့နော်ဒါကဒါစီနော်ကဒါစီရဲ့အဓိပ္ပာယ်ကြီးကနော်အဘိဓမ္မာထဲကနော်ဓမ္မသီမာကျွမ်းကျင်ခဲ့ရင်တော့နော်ဒါလေးဖက်သွားရတယ်သိပါတယ်နော်ဓမ္မသီမာနောက်မာနလည်းကဒါစီနော်ကဒါစီဘာလို့လဲဆိုတော့ထောင်တော့တက်ကြတဲ့ဟာစကားလုံးပါလာရင်မာနထည့်မယ်ပေါ့နော်ဒါကြောင့်ပုံစံကြီးတွေ့တဲ့ခါမှာသုံးတာဒါပုံစံကြီးသုံးတဲ့ခါမှာတွေ့တဲ့ခါမှာနော်သုံးတာပေါ့နော်အဲ့ဒါပု္ပ္ပဆိုင်တုံးပု္ပ္ပဆိုင်တွေ့တဲ့ခါမှာတုံးတာပေါ့နော်ဓမ္မစီမနော်ရောင်းဝရမာနအဲ့ဒါငါးတိမျက်တိစသည်ဖြင့်ထောင်လက်တက်ကြတော့အခါနော်ဒေဋိကရဝိပယုတ်လိုက်တာရှင်နေနော်ဓမ္မစီမအဲ့ဒါမထောင်လောက်ဘူးဆိုရင်တော့ဝိပယုတ်တွေ့တိုင်းသွားထည့်လို့မရပါဘူးနော်ဓမ္မစီမဒါလေးသိရမယ်နောက်ထိနာမိတာတဟကဒါစီအတူတူကဖြစ်တယ်နော်အတူတူကတဟကဒါစီဖြစ်တယ်နော်အတူတူကဖြစ်တဲ့ကဒါစီအတူတူကဖြစ်တယ်ဆိုပေမဲ့ဓမ္မစီအမှုလိုက်နော်ဓမ္မမခံဘူးနော်အဲ့သူတစ်ပါးတိုက်တွန်းရတယ်နော်ဓမ္မစီမနော်အမှုနဲ့မခန့်တဲ့အခါသတင်္ခာတိကအဲစိတ်တွေ့နိုင်နော်ရံခါရှင်တယ်အဲ့တော့သတင်္ခာတိကတွေ့ရင်ထည့်ရမလားဆိုတော့ဒီလိုမထည့်ရဘူးနော်အမှုနိုင်မခန့်ဘူးနော်ပြင်းရင်နေတဲ့လေးလံနေတယ်ဆိုရင်တော့သူကထည့်ရမယ်နော်ရိုးတန်းတဲ့ဆိုတော့သွားမထည့်ပါနဲ့တဲ့နော်ဒါပု္ပ္ပဆတွေ့တဲ့အခါမှာတုံးတာပါနော်ဓမ္မစင်မှာဒါဆိုရင်ရပါပြီနော်အဲ့ဒါနော်အောက်မှာထိနာမိတာတဟကဒါစီနော်ထိနာမိတာတခတယံနော်ဓမ္မစင်မှာနော်အဲ့ဒါနော်ဒေါသမူသတင်္ခာတိကအိတ်တမစရနဲ့အတူတကွနော်အဲ့ကျနိုင်တဲ့ဒိဋ္ဌိကဝိပယုတ်စိတ်ကြီးမာနနဲ့အတူတူကဘာဖြစ်လဲအဲ့နဲ့၎င်းရှင်းကြနိုင်တယ်ဆိုပြီးတော့ဓမ္မသင်္မာနော်ဒါတခါတလေမှာတော့အဲ့ဒါဖော်ပြထားတယ်အောက်မှာခိနမိတာနာနာဖြစ်ပုံနော်နာနာဆိုတာတခါတယံအဲ့ဒါနော်ဒါဒေါသမှုစိတ်နဲ့တာတင်္ခါရီကအိတ်တမစ္ဆယကုသတို့မရှင်သောအခါတွင်၎င်းနော်ဒိဋ္ဌိကဝိပယုတ်စိတ်နဲ့နော်မာနမရှင်သောအခါတွင်၎င်းနော်ဒိဋ္ဌိကတန်မျိုးစိတ်နဲ့နော်ရှင်သောအခါ၌၎င်းနာနာတိကြနော်ဓမ္မသင်္မာနော်အဲ့ဒါတိကြနာနာဆိုတာဓမ္မသင်္မာနော်အဲ့တော့တိရနော်နာနာဆိုတော့ဒါပါသိမှာနော်အတိတိဆိုတော့တပားပြီတပားပြီရောနော်ဒါဒီခါကျရင်ထည့်တယ်ဆိုတော့ဒါထူးခြားချက်လေးဒါလေးတော့မှတ်ထားပေါ့နော်အခြားဆောင်လေးမှာဒီအောက်ကဟာလေးမပါဘူးနော်ဓမ္မသိမှာဒါတိတန်လေးမှတ်ထားပေါ့ဘုရားဖြစ်ပေါ့နော်ဓမ္မသိအပေါ်ဟာရောတောက်လျှောက်ပါတယ်အဲ့ဒါဆရာတို့ခုသွားမှာသင်္ခါနီနော်သင်္ခါနီသွားမယ်အဲ့ဒါဆရာတို့တံပြောကနီးပြီးသွားပြီတံပြောကနီးပိုင်သင်္ခါနီးပိုင်နော်ဓမ္မသိမှာရောက်မဆရာတို့အဖိဓမ္မာကြီးသင်တဲ့ခါမှာအဲ့ဒါသင်္ခါနီးကိုအဓိကနော်ဓမ္မသိမှာအဲ့တင်ရတယ်စေတသိက်ကိုဓမ္မသီမဆရာတို့နော်ဓမ္မသီမလှမ်းပြီးတော့ကြည့်လိုက်တာ ਨੇ စသဇဦးဓမ္မသီအညတမစီသိက်ကိုအုစုနုစုဖဲတယ်အဲ့ဒါတပ္ပစေတတာနာစေတသိက်ခုနှစ်ပါအဲ့ဒါစိတ်89ကျေ120ပါးနဲ့ရှင်တယ်အဲ့ဒါဝိတက်အဲ့ဒါဝိတက်ဘယ်လောက်လဲဆိုတော့ဝိတက်ဆိုရင်55ဝိတာစု66အဓိမောက်ကစု88နော်ဓမ္မသီဝရိယစု83ဟောဓမ္မသီမနော်ပီတိစု51ဆန္ဒစုအဲ့ဒါနော်69နော်ဓမ္မသီမဘလောက်ဆိုတာတက်တက်ကကွာလွတ်တက်ကနော်ဓမ္မသီမအဲ့ဒါ55နော်ဘလို့ရတယ်လေတွက်တာ55ဘလို့ရလဲဆိုရင်ကာမစိတ်54ပါးကို10ပါးနှုတ်ဒွေးပင်စားဝင်ဒွေးကျင်ဆို10ပါးနှုတ်44ကျန်မယ်ပထမဇန်17ပါးနဲ့ပေါင်းလိုက်55အဲ့ဒါဝိတ္တ55နဲ့ရှင်တယ်ပေါ့နော်ဓမ္မစင်မနော်အဲ့ဒါဝိဇာရ66ဆိုရင်အဲ့66ဘလို့ရလာဆိုရင်အဲ့ဒါဆရာတို့ကာမစိတ်နဲ့နော်ပတ်သက်တဲ့ဆူရိုးရှိတယ်သူကလည်းဒွေးကျင်ကာမစိတ်54ပါးကိုကျင်ဒွေးပင်စားဝင်10ပါးနဲ့နှုတ်44ကျန်မယ်ကာမစိတ်ထဲမှာသူကျင်တာအဲ့ဒါရှင်တာ44အဲ့ပထမဇန်17ပါးမှာပါတယ်ဒုတိယဇန်17ပါးပါတော့အဲ့17ပါးပေါင်းလိုက်66ပေါ့အဲ့ဒါဒီလိုတွက်သွားရင်တော့နော်ဓမ္မသီမအဲ့ဒါဓမ္မစီလိုဒါနော်အလွတ်တွက်နေမှာနော်ဓမ္မသီမနော်နောက်အာဟိစိတ်တွေရလဲဓမ္မသီမနော်နော်နောက်တော့ဖျက်ဗာလဲဆိုတော့အာကုတုစေတိတ် 14 ပါးလဲဓမ္မသီမနော်ဆရာတို့ဟိုအလွတ်ရနေတာပါမောဆုစေတိတ် 4 ပါးဆိုရင်အာကုတု 12 ပါးနော်အဲ့ဒါမောဟဘလောင်းနေရှင်လဲအာကုတု 12 ပါးနော်အာရိကဘလောင်းနေရှင်ပေါ့အာကုတု 12 ပါးဒါသိရလောဘစီတဲ့တုံးကလည်းလွတ်ရနိုင်မှာเนาะလောဘဆိုရင်လောဘမှုစိတ်7ပါးဒိဋ္ဌိဆိုရင်ဒိဋ္ဌိကရတံမျိုးစိတ်4ပါးမာနဆိုရင်ဒိဋ္ဌိကရဝိပယုတ်4ပါးအလွတ်ရနိုင်မှာเนาะဓမ္မဆရာသိရမယ်။နောက်ဒေါသစိတ်4ပါးကျတော့ဒေါသမှုစိတ်2ပါးနဲ့ရှင်တယ်။ဒေါသလည်းဒေါသမှုစိတ်7ပါးအိတ်တမစ္ဆယလည်းဒေါသမှုစိတ်2ပါးနဲ့ရှင်တယ်ဒါเนาะဓမ္မဆရာဒါတွေအလွတ်ရသွားရင်သင်္ခါနီးရလွယ်တယ်ဒါအလွတ်မရရင်သင်္ခါနီးရ
မလွယ်ဘူးเนาะဓမ္မစင်မှာเนาะကြောင့်အပြိယမတွေကဆရာတို့အဲ့ဒါเนาะလွတ်ရအောင်အဲ့ဒါသင်္ဟာကြီးတဲ့ထိနာမိတဆိုရင်တတ်တန်ခါတိကဝစီကိစ္စတို့ဝစီကိစ္စတံမျိုးစိတဘာနဲ့ရှင်တယ်เนาะအဲ့ဒါအာကုတုပေါ့เนาะဓမ္မစင်အာကုတုနောက်တောပနာเนาะတောပနာစေတသိက်ကြီးတောပနာစေတ25ပါးမှာတောပနာတာသနာစေတရတော့တောပနာစိတ်59 60တဘာနဲ့ရှင်တယ်เนาะဓမ္မစင်မှာเนาะဒါလေးသိထားမယ်ပြီးရင်ဝိတ္တိစေတတုံးမှာဝိတ္တိစေတုံးမှာ16ပါး48ပါးနဲ့ရှင်တယ်16ပါးဘာတွေလဲလို့မင်းရင်เนาะမဟာကုတုစိတ်8ပါးเนาะဓမ္မစင်မှာလောကုတ္တရာစိတ်8ပါးဘောင်16ပါးအကျင့်ဆိုရင်တော့လောကုတ္တရာကို40ပါးထည့်လိုက်အကျင့်48ပါးအဲ့ဒါဝိတ္တိယာရှင်းတယ်เนาะဓမ္မအဲ့ဒါကိုဓမ္မစင်မှာမှတ်ထားမယ်เนาะဓမ္မစင်မှာအဲ့ဒါဆရာတို့မဟာကုတုနဲ့ကြတော့ရံခါလောကုတ္တရာကြတော့တဘောင်ကြီးဆိုပြီးတော့အဲ့ဒါဆရာတို့အဘိဓမ္မာအောင်ကသင်မှုတယ်เนาะအဲ့ဒါပြီးရင်ဓမ္မစင်အပ္ပမယအပ္ပမယကခုနပြောသားတယ်သူက28ပါးနဲ့ရှင်းတယ်အဲ့ဒါမဟာကုတုမဟာကရိယာပထမတန်3ပါးဒုတိယတန်3ပါးတတိယတန်3ပါးစလုံးတန်3ပါးဘောင်28ပါးနဲ့ရှင်းတယ်ဆိုတာကိုအဲ့ဒါဓမ္မစင်အလွတ်ရထားမယ်เนาะဓမ္မစင်ပြင်းပြင်းငင်ကလေးပြင်းငင်ကရတော့ဓမ္မစင်49 59ပါเนาะဓမ္မစင်အဲ့ဒါဆရာတို့ကကာမတောပနာစိတ်မှာအဲ့ဒါ12ပါပါဒုပါဝဆက်တိအာဥပါဝဆက်ကြီးလောကုတ္တရာစိတ်ဆိုတာပညာတွေမပါဘူးလားပါလားပါတယ်ပေါ့နော်အဲ့ဒါဓာရီကိုတန်ပြောကနေအလွတ်ရရဆိုရင်တော့เนาะဓမ္မစင်ကသင်္ခါနီးယာဓမ္မစင်ကလွယ်ကူသွားတယ်เนาะအဲ့ဒါတော့ဒီမှာစာအုပ်မှာဆရာတို့ဘိဓမ္မာမတင်အောင်ကသင်္ခါနီးယာအာကုတ္တဝါနေပဲစပြီးတော့အဲ့ဒါဓမ္မမိစုလူကိုရှင်းပြတာပေါ့เนาะဓမ္မစင်ကအဲ့ဒါဒီစာအုပ်မှာတော့ဘယ်ရစတယ်လောကုတ္တရာစတယ်အဲ့ဆရာတို့ကြားဒီကရစာအုပ်တွေကတော့လောကုတ္တရာစတာများပါတယ်ဆရာမကြီးစာအုပ်တွေလောကုတ္တရာစကြတာနော်လောကုတ္တရာစတော့အခုလောကုတ္တရာကိုသွားပါမယ်လောကုတ္တရာမှာနော်ဓမ္မစင်မှာနော်စိတ်အများဆုံးပဲလောကုတ္တရာစိတ်နော်ဓမ္မစင်မှာခြေသိပ်နော်ဒါအခုကအဲ့ဒါသင်္ခါနီးဆိုတာစိတ်ကိုမူတည်ထားမှာနော်လောကုတ္တရာစိတ်ကနော်ခြေသိပ်ဘောင်နဲ့ရှင်တယ်အများဆုံး36ပါပဲနော်ဆရာတို့တောပနာစိတ်တွေဟာနော်ဓမ္မစင်မှာတောပနာခြေသိပ်နော်စောပနာခြေသိပ်တွေအညတမန်စေတိတ်နှစ်မျိုးစဉ်းစားမယ်။အညတမန်စေတိတ်က73ပါးရှိတယ်။တောပနာစေတိတ်က25ပါးပေါင်းလိုက်ရင်38ပါး။ဒီ38ပါးနဲ့ပဲစဉ်းစားမယ်။နော်။အညတမန်စေတိတ်က73ပါး။ဟောဓမ္မစင်ပါနော်။တောပနာစေတိတ်က25ပါး။ဘောင်း38ပါး။ဒီ38ပါးနဲ့စဉ်းစားမယ်။နော်ဓမ္မစင်ဘာဖြစ်လို့လဲ။နော်အဲ့ဒါဒါတောအဲ့ဒါဆရာတို့အခုလောကုတ္တရာကိုသွားမယ်ဆိုရင်နော်ဒါတောပနာစိတ်ကိုသွားမယ်ဆိုရင်ဒါလောကုတ္တရာစိတ်။နောက်38ပါးမှာလောကုတ္တရာစိတ်မရှင်တဲ့စေတသိက်ကိုဖော်ပြပါဆိုရင်เนาะအပ္ပမယနှစ်ပါးပဲမရှိဘူးကြံတဲ့ဥစ္စာအကုန်လုံးရှင်းတယ်เนาะကြံတဲ့ဥစ္စာအကုန်လုံးရှင်းတယ်เนาะဒါတောမနာတာဝေဒနာဖြစ်ရင်အကုန်လုံးရှင်းတယ်เนาะအဲတောမနာတာဝေဒနာဖြစ်ရင်36ပါးရှင်းတယ်ဥပ္ပခဝေဒနာဖြစ်ရင်တော့เนาะပိဋိတဘာထည့်နောက်လိုက်35ပါးရှင်းတယ်အဲဒီလိုမျိုးကိုကစဉ်းစားတက်ကเนาะဓမ္မစင်မှာဒါဇောတနဲ့เนาะဓမ္မစင်မက်ဆေ့အဲတောမနာတာပါတဲ့မက်ဆေ့เนาะဓမ္မစင်မှာအဲ36ပါးဖို့စိတ်တောမနာတာပါရင်36ပါးဒါဇောတနဲ့ဇံမပါသေးဘူးเนาะဓမ္မစင်မှာအဲ့ဒါဒီမှာဥပ္ပခဝေဒနာဖြစ်သွားရင်တော့ဗာပဲလေပီတိတော့ထက်နှုတ်လိုက်35ပါเนาะဒါလေးဓမ္မစီသိရမယ်เนาะအဲ့ဒါဒီမှာကြည့်ပါမယ်ဓမ္မစီမှာเนาะအဲ့တန်ပြောကံဤစေသိတ္တိเนาะဤသို့စိတ်၌เนาะရာအပ်တိဟုပိုင်းခြားเนาะအဲ့ဒါเนาะပိုင်းခြား၍ပြခြင်းကိုတန်ပြောကံဤဆရာတန်ပြောကံလည်းပြီးသွားပြီသင်္ခါနီကြည့်ပါမယ်เนาะအဲ့သင်္ခါနီဤစိတ်၌เนาะဤမြစေသိတ္တိဖြစ်သည်ပိုင်းခြားပြတာကိုသင်္ခါနီလို့ခေါ်ပါတယ်เนาะဓမ္မစီမှာဒီစာမျက်နှာ၅ချောက်ရောက်သွားပြီเนาะဓမ္မစီမှာအဲ့တန်ပြောကံဤเนาะစိတ်၌ရှင်သောစိတ်ကိုရည်ရက်တယ်သင်္ခါရီယာစိတ်နဲ့ရှင်တော့စိတ်တိတ်ကိုရည်ရက်တယ်အခုလောကုတ္တရာစိတ်ကိုကြည့်ပါမယ်နော်လောကုတ္တရာစိတ်နော်အဲ့ဒါဆရာတို့ကဒီအပေါ်လေးမှာဆရာတို့ရေးထားတင်တယ်နော်ဓမ္မစင်မှာလောကုတ္တရာစိတ်ဆိုတာနော်ဓမ္မစင်မှာနော်ဆရာတို့တောပနာစိတ်ထဲမှာပါတယ်ပါတဲ့ခါတောပနာစိတ်ကိုအဲ့ဒါနော်စိတ်တိတ်ဘယ်လောက်နဲ့ကြည့်ရမလဲဆိုရင်အပေါ်မှာတွို့ထားမယ်အညတမန်စိတ်တိတ်ရဲ့တောပနာစိတ်တိတ်25ပါနော်စိတ်တိတ်မှာအုပ်စု3ခုရှိရဲ့အညတမန်အုပ်စုရဲ့အာကုတ္တအုပ်စုရဲ့တောပနာအုပ်စုရဲ့အာဟုဒုအုပ်စုဖယ်လိုက်အညတမန်နဲ့တောပနာအညတမန်စေတဲ့73မှာတောပနာက25ပါပေါင်းလိုက်38ပါဒီထဲမှာအကျုံးဝင်နေရမယ်ဟုတ်ပြီဒီ38ပါကိုကင်ထားပြီကွာကင်ထားပြီးတော့လောကုတ္တရာစိတ်ကိုကြာရှင်းမယ်ဆိုရင်အာယုံကွာတဲ့အပ္ပမယကိုဖယ်လိုက်နော်အပ္ပမယ2ပါဝရုဏမုဒိတာကိုဖယ်လိုက်ရင်အဲ့ဒါဘယ်ရဆမလဲနော်ဓမ္မဆရာဘယ်ရဆမလဲလောကုတ္တရာစိတ်တိုင်းစိတ်ကြာ36ပါဆနော်36ပါရောက်ပထမဇန်ဟာเนาะ36ပါအပြည့်ရတယ်เนาะရောက်ရဘာဟုတ်ပဲလေဒီဘက်မှာအပယ်တရားပြထားတယ်အပ္ပမယစေတိတ်2ပါပယ်တယ်เนาะဓမ္မစင်ဒုတိယဇန်ကြတော့เนาะဓမ္မစင်မှာဝိတ္တပယ်ထားတော့ကြောင့်เนาะဓမ္မစင်မှာเนาะအပ္ပမယ2ပါရဲ့ဝိတ္တပါတော့သူက3ပါပယ်လိုက်တယ်3ပါပယ်လိုက်တော့35ပါနဲ့ရှင်းတယ်เนาะဓမ္မစင်မှာဒီမှာဇာယားလေးကိုကြည့်ပါမယ်ဒီဇာယားနောက်တတိယဇန်စိတ်တတိယဇန်ကြည့်ကြတော့ဓမ္မစင်မှာเนาะဝိသာရပါထပ်ပယ်တယ်เนาะရောက်အပ္ပမညာရေเนาะဒါကရုဏာမုဒိတာဆိုတဲ့အပ္ပမညာရေဝိကြယဝိဇာယပေါင်း၄ပါးပယ်လိုက်တော့သူက34ပါးကျန်တယ်။စရုပ်ဇံစိတ်နော်စရုပ်ဇံကြီးကြတော့
အပ္ပမညာနှစ်ပါးနော်ဝိကြဝိဇာရာပိတိယ၃ပါးပယ်လိုက်တယ်နော်ဖောင်း၅ပါးပယ်လိုက်တယ်၅ပါးပယ်လိုက်တော့၃၃ကျန်တယ်ဓမ္မရှင်များနော်အဲ့ဒါ၃၃ကျန်တယ်နော်ဓမ္မရှင်များအောက်မှာဆက်ကြည့်ပါမယ်ပြင်းစမဇံအဲ့ပြင်းစမဇံလဲဓမ္မရှင်များနော်ကျန်တာပယ်ရမရှိတော့ဒါပဲနော်ဓမ္မရှင်အပေါ်တိုင်းပယ်လာမလို့သူကလည်း၃၃ပါးပဲရတယ်နော်ဓမ္မရှင်များဒါဆိုရင်ဓမ္မရှင်များနော်လောကုတ္တရာစိ
ဒီလိုနှုတ်သွားရင်တော့ဒါမသိမှာအင်းရတမန်36ရက်36ပါတော့ပါလေးလဲဆိုရင်တော့မသိမှာအင်းရတမန်71ရက်73ပါတောပနာ74ရက်မှာအပ္ပမြတ်နှစ်ပါးကိုဖယ်လိုက်เนาะဒါမသိမှာ3ရက်ချောက်ပါရပါတယ်เนาะအဲ3ရက်ချောက်ပါနဲ့ရှင်တယ်เนาะအဲ့တော့ဒါမသိမှာပထမဇန်မှာတော့ဒါမသိမှာဝိတ္တဝုနှုတ်အဲ့တတိယဇန်မှာတော့เนาะဝိတ္တဝိဇာရဝုနှုတ်သတိယဇန်မှာကအဲ့နှစ်73ရက်6ပါးရဝိတ္တဝိဇာရပီတိကိုထပ်နှ
Sanika, not a Mazima. Sanika, Suyajan down, not a Sanika. And a Patamazan, or Saint Jodge out it. And a Patama Sanika, not Patamazan Zelukorabo, not Brahma Zanigalu, Nivare, not a Mazima, no. And a Namane Rebiado, Po Sego Dwin, not Patamazan, she doge out. And a Patamazan Nigalu, Suvare, not to Sigma, Patamazan, she do, Patamazan Niga. Now Patamazan Niga Suyajan down, but Pobabas will not eat. อะน่ะเช็ดพอได้มั้ยเนาะดาลีเนี่ยธรรมะเนี่ยตัดหามั้ยนอกธรรมะเนี่ยคุณน่ะโลกุตตระเสิมมาเนาะเสียคุณน่ะตัวโลกุตตระเสิมมาอัปปมัญญาเนาะกรุณามุริยะบาปุเจนเลยอ๋อเนาะอายุกว่ารู้ธรรมะเนี่ยมาชื่อมาแล้วป่าพี่เนาะธรรมะเนี่ยอัปปมัญญาเจียนๆจังอัปปมัญญาสิได้ดีเด้เนาะธรรมะโทกิตะตัตวะปัญญาตุริกะตัตวะปัญญากูอายุอยู่เด้โลกุตตระสิทธิบาเปเลยนิพพานกูอายุอยู่เด้เนาะนิพพานกูอายุอยู่เด้สรเอาอายุนี่ไม่ควยอุละควยละควย
ကျွန်တော်ကြပါစီမှာအညာတမန်စီတိတ်23ပါအတော့ပနာစီတိတ်25ပါပေါင်းလိုက်ရင်36ပါစာအဆောက်အအုံမှာထားအဆောက်အအုံမှာထားရကိုကတပါစီမှာနော်အဲ့ဒါဖြတ်ပြီးတော့ပယ်ရရဝိကြဝိဇာရာပီတိအဲ့ဒါဒီလိုပယ်သွားရင်တော့နော်တပါစီမှာအဲ့ဒါဒီအစင်းစင်းစင်းရသွားပါလေဒါဆိုရပါပြီ တင်္ဂါနိဗ္ဗာန်တဲ့ဓမ္မစီမှာ49နိဗ္ဗာန်တင်္ဂါနိဗ္ဗာန်33ပါအောင်ရှိပါတယ်เนาะဓမ္မစီမှာဒီဘက်ကိုလမ်းကြီးမယ်တင်္ဂါနိဗ္ဗာန်နဲ့ဓမ္မစီမှာလေးချက်ကိုနီးအောင်တင်္ဂါနိဗ္ဗာန်33ပါအောင်ရှိပါတယ်เนาะဓမ္မစီမှာဒီဘက်ကိုလမ်းကြီးမယ်တင်္ဂါနိဗ္ဗာန်တဲ့ဓမ္မစီမှာ49နိဗ္ဗာန်အဲ့ဒါ36ပြရမှာတော့ငါးနိဗ္ဗာန်ပါပါတယ်เนาะခုဆရာတို့ဆက်ကြည့်မယ်
ည်ဆိုတာနော်တမဝါစာတမကမနာတမအာဒီဝဆိုတဲ့ဝိဂတိစီတဲ့တိတ်တုံးမအဲလောဆက်ကျင်လာတာနော်လောကုတ္တရာစေကမတော့နော်ဆရာတို့အပ္ပမယကိုကျင်တယ်ဇန်စိတ်ကြီးမှာနော်ဓမ္မစင်မှာအဲ့ဒါတိလဆောက်တည်ကြမလို့ဇန်အားထုတ်ရဆိုတာလေဓမ္မစင်မှာနော်အဲ့ဒါဓမ္မအာယုံစိစိုက်ဖို့ပဲလိုတာလေဓမ္မစင်မှာရောက်မှုဓမ္မသာတမဝါစာတမကမနာတမအာဒီဝနော်ဓမ္မစင်မှာအဲ့ဒါဓမ္မစင်မှာနော်အဲ့ဒါတမဝါစာဆိုတော့သူများအတင်းပြောတယ်ကိုယ်ရှောင်းခြင်းပဲအဲ့ဒါဓာရီလုံးနေတော့ဘယ်ဇန်ရမလဲနော်အာယုံတစ်ခုနဲ့စဉ်ဆိုင်မှာဇံရမှာဘူးတဲ့မို့တမဝါစာတမကမ္မတမအာဇီဝတွေပယ်လိုက်ပယ်လိုက်ရင်ဘယ်ရစမလဲ38ပါနော်ဒီမှာခုနအဲ့ဒါအညတမစေတိတ်ကအဲ့ဒါဓမ္မစေမှာ73ပါတောပနစေတိတ်က25ပါ38ပါတဲ့မှာအဲ့ဒါဝိရဒီစေတိတ်3ပါနှုတ်လိုက်တမဝါစာတမကမ္မတမအာဇီဝ3ပါနှုတ်လိုက်3ပါနှုတ်လိုက်ရင်နော်ဒါဇံစိတ်တွေကမဟာကုတ်စိတ်တွေက35ပါစတယ်နော်ဒါမှတ်ထားမယ်နော်အဲ့တော့ဒါဝိရဒီနှုတ်လိုက်35ပါစမယ်လောကုတ္တရာစေကြတော့36ပါစတယ်အပ္ပမေယအောင်နှုတ်တယ်အဲ့ဒါကိုဒါပါဆိုနော်အစကဏ္ဍကိုရဖို့လိုတယ်နော်ဓမ္မဆွေမဒါသူရပြီအဲ့တော့ဓမ္မဆွေမဇရာကိုကြည့်ပါမယ်သင်္ခါနီနော်မဟာကုကျင်ဟာကျင်ပထမဇာမှာ35ပါတဲ့ဘာကိုနှုတ်လိုက်လဲနော်ဝိရဒီကိုနှုတ်လိုက်တယ်အဲ့တော့ဓမ္မ38ပါတည်းကဝိရဒီနှုတ်လို့35ပါအဲ့တော့ဒုတိယဇံကျတော့ဓမ္မဆွေမဝိတ္တဆက်နှုတ်မယ်အဲ့တော့နော်အဲ့ဒါတတိယဇံကျတော့ဝိဇာရပါဆက်ပြီးတော့နှုတ်မယ်အဲ့တော့စတုတ္ထဇံကျတော့ဓမ္မသာပိဋိပါဆက်နှုတ်တယ်32အဲ့32ကဓမ္မဆွေမနော်ကြည့်မယ်အဲ့ပစ္စမဇံကျတော့နော်ဓမ္မဆွေမအဲ့ဒါဘာပါထက်နှုတ်လဲဆိုတော့အပ္ပမညာပါထက်နှုတ်တယ်နော်ဘာဖြစ်လို့အပ္ပမညာအရှိမပထမဇန်ဒုတိယဇန်တတိယဇန်သတိဇန်နော်အပ္ပမညာပါတယ်ဘာဖြစ်လို့လဲသောမနတဖြစ်လို့ပြစ္ဆမဇန်ကြတော့နော်ဓမ္မဆိုသောမနတအဲ့ဒါအပ္ပမညာသောမနတပဲရှင်တယ်ဥပ္ပခာမရှိဘူးပေါ့ဇန်စိတ်ကြီးမှာရောက်မှုဓမ္မဆိုဥပ္ပခာဖြစ်နေတယ်ပြစ္ဆမဇန်ကနော်အဲ့ဒါဒါပြစ္ဆမဇန်ဥပ္ပခာဖြစ်နေအပ္ပမညာတပါနှုတ်လိုက်တယ်အဲ့တော့32ထက်အပ္ပမညာပါထက်နှုတ်လိုက်ရင်ဘာဖြစ်လဲ30ပါရောက်မှုဓမ္မဆိုမြာနော်ပထမဇန်မှာ
ตรงนั้นอ่ะดุจยะธรรมตรงแต่เลยตัตยะธรรมตรงแต่โตเนาะอะสรุปธรรมตรงแต่เนี่ยปฐมธรรมอัปปัญญาฉะนั้นတော့ตรงเสบาเนาะอะล่ะนี้ดิธรรมสิมาถ้าส่วนธรรมสิรู้เสียรู้สัจจะอูตินน่ะแกบ่าอูตินน่ะแกเนี่ยเอามาวุฑฑิตินอาจารย์เจ้าเนาะธรรมสิมาวุฑฑิอะล่ะตินอาจารย์เจ้าโหเสียรู้อธิบายมั้ยแม้ก็เสร็จอยู่ดีแหละเนาะวุฑฑิบาอยากตินอ่ะแหละเนาะอะล่ะโลกิปุคคุณน่ะเนาะกายะเนาะเปยอกะวจีเปยอกะโหดีแหละตีละวุ
ကြရတယ်နော်ဆိုတာကဇန်ဒီအာမထုတ်ခင်တည်းကအရှိပါမှာနော်တီလာဝိတုဒ္ဓိဆရာတို့ဝိတုဒ္ဓိခုနပါးနဲ့တွားရင်စားစားဥဒ္ဓမတီလာဝိတုဒ္ဓိစိတ်ဓာဝိတုဒ္ဓိဒိဋ္ဌိဝိတုဒ္ဓိကိဉ္စာဝိတ္တနာဝိတုဒ္ဓိမဂ္ဂမဂ္ဂညာနာတတဝိတုဒ္ဓိပရိပရာညာနာတတဝိတုဒ္ဓိညာနာတတဝိတုဒ္ဓိအဲ့ဒါဒီလိုဆင်းဆင်းသွားတာအဲ့ဒါဒီလိုဆင်းဆင်းသွားရခါကြတော့နော်ဓမ္မသီမဒီ
ဝတာတမဂရတမသုဘတပြန်တုတ်တင်ရှင်းသွားပြီတိလဝိတုဒ္ဓိဆိုတာစိတ်ကိုတည်ကြည်အောင်တက်တက်ထားတော့ကြောင့်เนาะအဲကြောင့်ဝိဒတိ၃ပါအဲ့ဒါဖယ်ထားတယ်เนาะ38ပါးတည်းက၃ပါးဖယ်တော့အဲ့ဒါ35ပါးနဲ့စတယ်เนาะဓမ္မစင်မှာရောက်မှုဓမ္မစင်မှာဒီမှာအဲ့ဒါယောဂိပုဂ္ဂိုလ်ဒီကာယပေယောကဝစီပေယောကเนาะဓမ္မစင်မှာတိလဝိတုဒ္ဓိအဲ့ဒါဖြင့်အဲ့ဒါဖြူစင်အောင်ဓမ္မစင်မှာเนาะအဲ့ဒါလုတ်ပြီးပါပြီရဲ့အဲ့ဒါဓမ္မစင်မှာเนาะတက်တက်စိတ်ကြည်ကြည်ကများဖြင့်မဟာကုသံကြီးဖြစ်လာတာပါတဲ့เนาะဓမ္မစင်မှာဒါလေးเนาะဒါကပထမအကြောင်းပြချက်ဝိဒတိတင်ရခြင်းရဲ့ပထမအကြောင်းပြချက်အဲဒုတိယအကြောင်းပြရုပ်ကြည့်မယ်နော်မဟာကုသိုလ်စိတ်နာကဲ့သို့ကာယကံဝစီကံကိုတုတ်တင်သည့်အစွမ်းဖြင့်မဟုတ်ဘူးတဲ့နော်မဟာကုသိုလ်လို့နော်ဓမ္မစင်မအဲ့ဒါဇန်ရီအားထုတ်တဲ့အခါမှာကာယကံဝစီကံကိုတုတ်တင်ပြီးမှအဲ့ဒါနော်လောက်ရစားမဟုတ်ပါဘူးတဲ့ဓမ္မစင်မနော်အဲ့ဒါတသက်စိတ်ကြည်ကြည်အောင်ကာမြဖြင့်ရနိုင်တာပေါ့နော်ဓမ္မရောမဟာကုသိုလ်စိတ်နာကဲ့သို့ကာယကံဝစီကံကိုတုတ်တင်သည့်အစွမ်းဖြင့်ရတာမဟုတ်ပါဘူးနော်ဓမ္မစင်မနော်လောကုတ္တရာကိုကြည့်ပါမယ်နော်လောကုတ္တရာလောတုတ္တရာကဲ့သို့ဒူးဆိုင်ဒူးရာတိတို့အကျွမ်းမဲ့နော်ဖြတ်ဒီအစွမ်းဖြင့်လောကုတ္တရာဆိုတာငကိုတရားနော်ဒူးဆိုင်ဒီဒူးရာတိတို့ဖြတ်မှာလောကုတ္တရာကဘာဖြစ်လဲရတယ်နော်ဓမ္မစင်ရောလောကုတ္တရာလို့လည်းမဟုတ်ဘူးနော်ဒူးရာတိဒူးရာတိတို့အပြည့်ပတ်တတ်တယ်လည်းမဟုတ်ဘူးအဲ့ဒါမဟာကုသိုလ်လို့ပဲဓမ္မစင်မှာနော်အဲ့ဒါမဟာကုသိုလ်လို့လည်းမဟုတ်ဘူးဓမ္မစင်မှာနော်အစွမ်းဖြင့်လည်းတုတ်တင်တာလည်းမဟုတ်ဘူးအဲ့ဒါဘာလို့လဲနော်ဓမ္မစင်မှာစိတ်တက်တက်စိတ်ကြည်အောင်တက်တက်လုပ်ပြီးတော့အာထုတ်တာပါတဲ့ဓမ္မစင်မှာရောမှုဓမ္မစင်မှာဝိဒတိတွေပါပဲလေကျင်ပါတယ်တဲ့ဝိဒတိကျင်ခြင်းအကြောင်းเนาะဓမ္မဆိုဝိဒတိကျင်ခြင်းတော့အဲ့ဒါဒီဝိဒတိဘာရောက်ကျင်ရလဲဆိုရင်ဓမ္မဆိုလို့เนาะလွယ်လွယ်ပဲဖြစ်မယ်ဆိုရင်တော့ဘာဖြစ်လဲအာယုံမတူလို့လို့ဖြစ်လို့ရတာပဲเนาะဓမ္မဆိုနော်အဲ့ထိုးကြောက်တဲ့ဒုစိတ်ဒုရတိကိုဖျက်တတ်တော့ဝိဒတိကြီးမဟာကုသိုလ်ညာကျင်ရပါသည်တဲ့เนาะဓမ္မဆိုနော်တဏီဝိဒတိစေတဲ့သူကြီးချောင်းခြင်းအပ်တော့เนาะဝိဒမိမိတ္တပเนาะဝိထုအားရတယ်เนาะဝိရမေတ္တပဝိထုဆိုချောင်းခြင်းအပ်တော့เนาะဒါအာယုံပေါ့เนาะဝိယမိတ္တပဝိထုဆိုတာပါလေ၆ချက်အတော့အာယုံเนาะ၆ချက်အာယုံအာယုံပြုသည်เนาะမဟာကုသိတ်ကပြည့်ညက်ကိုအာယုံပြုတယ်เนาะဓမ္မစင်မှာဝိဒတိစေတ္တကြတော့ရှောင်ကျင်အပ်တဲ့เนาะဓမ္မစင်အာယုံကိုအာယုံပြုတယ်เนาะအဲ့ဒါเนาะအဲ့ဝိယမိတ္တပဝိထုဆိုတာပါလေရှောင်ကျင်အပ်တဲ့ဝိထုပေါ့အဲ့ဆိုတာကเนาะဓမ္မစင်မှာအခုလကဝတိဒိဋ္ဌိပေါ့ဒီလိုရှောင်ရမယ့်အားဒီအကာဒိဋ္ဌိဓာရီကိုအာယုံပြုတာเนาะဓမ္မစင်မှာအဲ့မဟာကုသိတ်ကြတော့ဘာအောင်ပြုလဲပြည့်ညက်ကိုအောင်ပြုရဲ့เนาะကြောင့်အာယုံမတူသောကြောင့်เนาะအဲ့ဒါဆရာတို့ကခြေပိုင်းမှာလည်းပြောပါတယ်အာယုံမတူသောကြောင့်ဘာဖြစ်လဲအပ္ပမယဝိရတိကိုဘာဖြစ်လဲရှောင်ကျင်တာပေါ့เนาะဓမ္မစင်မှာဝိရတိကိုရှောင်ကျင်တာเนาะဓမ္မစင်မှာဒါဆိုရပါပြီနောက်ပြည့်စက်မစံကိုဘာရောက်ရှင်တယ်လဲเนาะဘာရောက်အဲ့ဒါကျင်တယ်လဲเนาะအဲ့ဒါဓမ္မစင်မှာအဲ့ပြည့်စက်မစံเนาะဒါဘာရောက်เนาะအပ္ပမယကျင်ရတယ်လဲဆိုတော့เนาะဒါမဟာကုသိတ်ရဲ့အပ္ပနာစိတ်များသူဖြစ်တော့အပ္ပနာเนาะအပ္ပနာစိတ်များဖြစ်ကြသည်အပ္ပနာသူရောက်တော့เนาะဒါကုလမုဒိတာဆိုရဲအပ္ပမယစေတသိက်တို့ဒီတဲ့မရှင်းနိုင်ဘူးတဲ့เนาะဓမ္မစင်မနော်အဲ့ဒါမဟာကုသိတ်အပ္ပနာသူဖြစ်ကြအပ္ပနာသူရောက်တော့เนาะအဲ့ဒါအပ္ပမယစေတသိက်တို့ဒီเนาะသောမနတဝေဒနာနဲ့အမြဲတည်းဖြစ်လို့ရှိတယ်ဥပ္ပခဝေဒနာနဲ့အမြဲတမ်းမဖြစ်ဘူးပေါ့เนาะဘာနဲ့အမြဲတမ်းဖြစ်တယ်သောမနတဝေဒနာနဲ့ဖြစ်တယ်เนาะဥပ္ပခနဲ့မဖြစ်တော့ရောက်ပြစ္ဆမဇ္ဇံမှာဘာဖြစ်လဲအဲ့ဒါကျင်ရပါတယ်เนาะပြစ္ဆမဇ္ဇံမှာကျင်ရတယ်ပြန်ပြောမယ်ဇန်တို့ရောက်တဲ့ကုလမုဒိတာဆရာတို့ဟုတ်ပေါ့နော်နားလည်အောင်ပြောရမယ်ဆိုရင်နော်ဓမ္မဇန်တို့ရောက်တဲ့အပ္ပနာဆိုတာဇန်တို့ရောက်တဲ့ဇန်တို့ရောက်တဲ့ကရုဏာမုဒိတာဆိုတဲ့အပ္ပမယစေတိတ်တွေဒီသောမနတပဲအ ਨੇ ပြန်ဖြစ်တယ်သောမနတနိုင်ပဲဗာပဲလေအ ਨੇ ပြန်ဖြစ်တယ်ဥပက္ခနဲ့မဖြစ်ပါဘူးရောက်ပစ္စမဇန်ကျင်းပါတယ်နော်ဒါဆိုရပြီနော်အဲ့ဒါဒီမှာဓမ္မစင်မှာမဟာကုသိတ်ကြတော့နိဗ္ဗာန်နဲ့နိဒေဆိုတာနိငါးနိလောကုတ္တရာလည်းငါးနိမဟာကုကြတော့ဗာပဲလေငါးနိနော်ငါးနိဆိုတာ10နိဖြစ်သွားပြီနော်ဒါလောကုတ္တရာပြီးသွားရင်တော့ကာမဝေရှနော်ဒါကာမဝေရှဟုတ်အဲ့ကာမဝေရှစိတ်ကိုသင်္ခါနီးနဲ့သွားမယ်เนาะဒါကိညာနီးနဲ့သွားမယ်
အကာမဝေဆရာတိမှာပထမတွေးအဲ့ဒုတိယတွေးတတိယတွေးဒါဒီလိုမျိုးရှိတယ်เนาะဓမ္မစီမှာဒါလေးကြီးမယ်အဲ့ဒါပထမတွေးနှစ်ပါးဟာဘယ်လောက်နဲ့ရှင်လဲเนาะဓမ္မစီမှာเนาะပထမတွေးပထမတွေးနှစ်ပါးဟာဘယ်လောက်နဲ့ရှင်လဲဆိုတော့เนาะဒါမဟာကုသိုလ်တွေကိုရှင်းမယ်ဆိုရင်တင့်နှစ်အပေါ်နဲ့အောက်ကြီးရတာပေါ့เนาะအဲ့နှစ်ခုလုံးကဘာပဲလဲညံပါတယ်เนาะဓမ္မစီမှာเนาะအဲ့ဒါဓမ္မစီမှာအ
င်းစားရမယ်နော်အဲ့ဒါအညတမစီတိရ73မှာတောပနာစီတိကဘာကြီး25ပါပေါင်းလိုက်ရင်38ပါတယ်မှာပဲအကျွင်းမယ်နော်ဆရာရှိပိုင်းမှာလောကုတ္တရာစိတ်ကိုလည်းဆရာပြောမှာအဲ့ဒါဒီမှာ38ပါမှာအကျွင်းဝင်တယ်နော်လောကုတ္တရာစိတ်ကအပ္ပမညာအဲ့ဒါရှင်လိုက်တဲ့ခါ36ပါစတယ်ဟောနော်အဲ့မဟာကုသုကြတော့38ပါးမှာအကျိုးဝင်တယ်ဝိတ္တိစေတိတ်3ပါးကိုကျင်လိုက်တော့35ပါးဆရဲအဲအခုကာမသောပနာစိတ်ကြီးကြတော့လीဒါပါဆို38ပါးကိုအကျိုးဝင်ပြီးကြတော့ကျင်ရမလို့38ပါးရောက်မလာပထမတွေးနော်တင်းနဲ့နှစ်နဲ့ပထမတွေးဟာ38ပါးလုံးအပြည့်ရှင်ပါတယ်နော်38ပါးလုံးအပြည့်ရှင်ပါတယ်အဲဒုတိယတွေးကြတော့နော်ဒါပါသူလည်းသောမနာတာပဲဒါပဲညံမပါလို့38ပါးဖြစ်သွားပါတယ်နော်ဒုတိယတွေးရပါပြီလေညံမပါလို့အဲ့ဒါဘာဖြစ်လဲ38ပါဖြစ်သွားပါအဲ့တတိယတွေးအဲ့တတိယတွေးတော့ညံပါလာပြန်ပြီเนาะတတိယတွေးကညံပါဒါပေမဲ့ तू ကဝေဒနာဘာกว่าပါလဲဆိုတော့ဥပ္ပခါกว่าသွားတဲ့ကြောင့်ပီတိกว่าကြတော့ तू က39ပြန်ပြောမယ်အဲ့ဒါဓမ္မသင်္မာเนาะမဟာကုသိုလ်စဉ်းစားကြည့်ဆရာတို့မဟာကုသိုလ်ပထမတွေးဟာ38ပါစားတယ်အဲ့ညတမတ်စေသိ73ပါရဲ့တောပနာစေသိ25ပါရဲ့ပေါင်းလိုက်38ပါဟုတ်ပြီဒုတိယတွေးเนาะဒုတိယတွေးဒုတိယတွေးကြတော့ညံမပါလို့နော်ညံနှစ်ပါးနှုတ်လိုက်ရင်38ပါး38ပါးစားတယ်39ပါးဖြစ်တယ်အဲတတိယတွေးတတိယတွေးကြတော့ညံပါလာတယ်ဥပ္ပခါဖြစ်နေလို့နော်ပီတိနှုတ်လိုက်တယ်39အဲဒါစရုဒ္ဓတွေးစရုဒ္ဓတွေးကြတော့ဥပ္ပခါရောညံရောဥပ္ပခါရောမပါဘူးနှစ်ခုမပါတဲ့ကြတော့အဲ့ဒါတော့ဒါ तू က36ရောက်မှဓမ္မစီမံပြန်ပြောမယ်မဟာကုသိုလ်စိတ်ပထမတွေးက38ဒုတိယတွေးက39ညံမပါဘူးအော်နော်တတိယတွေးအဲ့ဒါညံတော့ပါတယ်ပီတိမပါလို့နော်ဒီမှာ39စေဥဒ္ဓတွေးကြတော့ညံရောပီတိရောနှုတ်တော့36နော်ဒီမှာဆင်မဒါဆိုရင်အဲ့ဒါဒီမှာဆင်မမဟာကုတုမှာတေနှစ်3လေးလေးအင်းညာပါပါတယ်နော်ဆရာတို့ခုစက်တော့မဟာကုသိုလ်နော်ပထမတွေ့ရ38ဆရာအတန်တော့တော့ကြာပြတ်တော့ပြတော့ပါဆရာအတန်ကြီးအတန်ပြတ်တော့ပြတော့ပြတော့ပါလေပြအတန်ကောင်းကောင်းမကြောက်ဟယ်လိုလေးဆရာကြားပါရဲ့ဆရာလည်းကြားရရပြီနော်ကြားရပြီကြားပါပြီဖုန်းလာပြီနော်အဲဒါဆိုရင်ဒါဆင်မြရပြီနော်အဲ့တော့ဒီအောင်မဟာနော်မဟာကုသိုလ်ရှိမှာဓမ္မဆင်မြနော်၄နီး၄နီးကအရင်ဆုံးစဉ်းစားမှာခေါင်းတွေကိုအရင်ဆုံးစဉ်းစားရနော်အညတမန်စီတိ73မှာတောပနာစီတိအဲ့တော့25ပါနော်ဓမ္မဆရာ25ပါပေါင်းလိုက်38 38လုံးဆိုရှင်းတယ်နော် 38 လုံးရှင်းတယ်အဲ့ဒါစောက်စောက်ပထမတွေ့က38ပါဒုတိယတွေ့ကြတော့ညံမပါလို့နော်ညံမပါလို့အဲ့ဒါ39ပါတတိယတွေ့ကြတော့ညံပါတယ်ပီတိမပါလို့ဥပ္ပခာကြီးဖြစ်နေတော့ပီတိမပါဘူးအညတမန်တွေကပီတိမပါလို့အဲ့ဒါ तू က39အဲ့ဒါတတိယကစတုဒ္ဓတွေ့ကြတော့ညံရောပီတိရောနှုတ်တော့36ဒါဆိုရပြီနော်ဓမ္မဆရာဒီမှာဓမ္မဆရာနော်အပ္ပမညာဝိတ္တိအတီးတီးဖြစ်ပုံနော်ဓမ္မဆရာအဲ့ဒါလောကုတ္တရာဈေးဝါကနော်ဓမ္မဆရာဆရာတို့အပ္ပမညာနော်ကျင်လိုက်တယ်။ဟောနော်ဓမ္မဆရာဇန်စိတ်ကြီးမဟာကုတ္တေဝါဝုဒ္ဓတိကျင်လိုက်တယ်။ဒီမဟာကုတ္တတ္တမှာဘာဖြစ်လို့လာပါတယ်လဲလို့ဓမ္မဆရာအောက်မှာအပ္ပမညာနဲ့ဝုဒ္ဓတိတို့အတိအကျဖြစ်ဖို့ဆိုပြီးတော့အောက်မှာဖော်ပြထားတယ်နော်ဓမ္မဆရာအဲ့ဒါလေးကိုအဲ့ဒါဆရာတို့ဖတ်ကြည့်ပါမယ်နော်ဓမ္မမဟာကုတ္တစိတ်ကြီးတဲ့အပ္ပမညာဝုဒ္ဓတိတို့နဲ့ရှင်ကြတော်လေတဲ့နော်ဓမ္မဆရာအပ္ပမညာစေတသိက်တို့သည်တတ္တဝပညာကိုအာရုံပြုတယ်ဝိရဒီစိရတက်ကြတော့เนาะဝိရမီတက်ပါဝိထုပေါ့เนาะအာယုံပြုတဲ့ဝိထုကိုအာယုံပြုတယ်เนาะဓမ္မဆရာအဲ့ဒါကြောင့်ဓမ္မဆရာဤသို့အာယုံကွဲပြားသောကြောင့်တဲ့ဓမ္မဆရာเนาะအပ္ပမညာရှင်ကเนาะဝိရဒီအဲ့เนาะမရှင်ပါဝိရဒီရှင်ခိုက်ပါဗျာအပ္ပမညာ
မရှင်ကြပါတယ်เนาะဓမ္မစင်မာเนาะတရားမှုဓမ္မစင်မာဒီမှာကဘာလဲဆိုရင်အပ္ပညာနဲ့ဝိတ္တရီကအတိတိအတိတိဆိုတာနာနာเนาะနာနာဆိုတာအတိတိဆိုတာကဒီမှာเนาะအဲ့ဒါရှင်ရောရှင်တယ်ဝိတ္တရီပါတဲ့ရှင်အပ္ပညာမပါဘူးတဲ့အပ္ပညာပါတဲ့ရှင်ဘာဖြစ်လဲဝိတ္တရီမပါဘူးတဲ့เนาะဒါပေမဲ့ဆရာတို့ဒီမှာပြထားတဲ့အခါကျတော့အကုန်လုံးထည့်ထားတယ်အဲပုံစံကြီးတွေ့တဲ့အခါမှာတော့เนาะဓမ္မစင်မာအပ္ပညာပါတဲ့ရှင်မှာဝိတ္တရီမပါဘူးဝိတ္တရီပါတဲ့ရှင်အပ္ပမြမပါဘူးအဲသူကဒါကိုရှင်းပြတာနော်ဓမ္မစင်မ။နောက်အပ္ပမြနှစ်ပါးတွင်လေတဲ့ကရုဏာရှင်ကမုဒိတာမပါပါဘူးတဲ့မုဒိတာရှင်ကအပ္ပမြမပါပါဘူးတဲ့နော်အပ္ပမြနှစ်ပါးကိုတဲ့ဓမ္မစင်မသူလဲအာယုံကွဲတာကိုနော်အဲဒုက္ခိတတ္တဝပညာတိပိကတ္တဝပညာအာယုံတွေကွဲတော့ကြနော်ဓမ္မအာယုံတွေကွဲတဲ့အခါကျတော့အဲ့ဒါဓမ္မစင်မအဲ့ဒါဘာဖြစ်သွားလဲဆိုရင်အဲ့ဒါနော်မုဒိတာဖြစ်တဲ့ချိန်နော်ကရုဏာမဖြစ်ဘူးကရုဏာဖြစ်တဲ့ချိန်မုဒိတာမဖြစ်ဘူးဆိုပြီးအောက်မှာရှင်းထားတယ်နော်ဓမ္မစင်မဒါဆိုရပါပြီအဲ့ဒါဆရာတို့အောက်ကိုလည်းလေးဆက်သွားပါမယ်။အဲ့ဒါဆရာတို့မဟာကုသိုလ်ပြီးတော့မဟာကရိယာနော်မဟာကရိယာ။အဲ့ဒါမဟာကရိယာလည်းဗမာအကျုံးဝင်လေလို့အဲ့ဒါဒါမှမေးရင်အင်ရတမန်စီသိ73ပါးနော်ဒါအကျုံးဝင်လေအင်ရတမန်စီသိ73ပါးအဲ့ဒါတောပရစီသိ25ပါးပေါင်းလိုက်38ပါးအကျုံးဝင်လေအကျုံးဝင်တော့ तू ကဆက်စားဘူးဘာလို့နှုတ်လဲဆိုတော့ဝိရဒီကိုနှုတ်တယ်နော်ဝိရဒီကတော့ကရိယာစိတ်ဒီမှာဘာလို့နှုတ်လဲလဲဆိုတော့ဝိရဒီဆိုတာတီလနော်တီလဒါမဂ်ကင်7ပါးမှဆိုတီလမဂ်ကင်ကြီးပေါ့အဲ့တော့ဖျားရမ်းလိုက်ကြတော့ဒါတိလကလုံလုံပြီးသားအထူးဆောင်ရင်ညာမလိုတော့ဘူးမလိုတော့ဆိုတော့လှွေးဆိုတာနဲ့အဲ့ဒါစေတသိက်နော်အညတမစေတသိက်73ပါးနော်ဓမ္မစေမနော်အဲ့ဒါတောပရစေတသိက်25ပါးပေါင်း38ပါးထဲမှာဝိဒ္ဓတိကိုနှုတ်ထားလိုက်ဝိဒ္ဓတိ3ပါးနှုတ်လိုက်35ပါးကျန်တယ်ရောင်းဝယ်ရမဟာကရိယာစိတ်ကြီးကဘယ်ရဆမလဲ35ပါးဆမယ်နော်ဒါဆိုပထမတွေ့က35ပါးနော်ပထမတွေ့35ပါးအဲ့ဒုတိယတွေ့ကြတော့ညံမပါဘူးနော်ညံမပါတော့ဘာဖြစ်လဲ34ပါးအတတိယတွေ့ကြတော့ညံပါလာပြီပိဋိမပါတော့33ပါးဟောနော်ဓမ္မစီမအဲ့ဒါနော်3သူကအဲ့ဒါ34ပါးဟောဓမ္မစီမနော်အဲ့ပြန်ပြောမယ်မဟာကရိယာပထမတွေ့က35ဒုတိယတွေ့ကညံမပါလို့34တတိယတွေ့ကညံပါတယ်ပိဋိမပါလို့34စတုတ္ထတွေ့ကညံရောပိဋိရောမပါတော့33အဲဒီလိုမျိုးနော်ဓမ္မစီမအဲ့ဒါသွားတာနော်သွားတာကြောင့်ဓမ္မစီမအဲ့ဒါနော်သူအပေါ်အတိုင်းပဲအပေါ်မှာကမဟာကုသုံက38ကိုဥတည်ပြီးယူတယ်ညံပါတယ်မပါနဲ့ပဲတော့မဆင်းပါကွာသွားတယ်39ပိဋိမပါတော့လည်း39ညံရောပိဋိရောမပါ36ခုမဟာကရိယာကြတော့နော်အဲ့ဒါကြတော့38ထဲမှာတော့အကျုံးဝင်တယ်အရင်တော့ဘာလို့ဖဲ့မလဲဖះရရန်တာဝိတ္တိ3ပါးစောက်တည်ကြမလို့တဲ့ခါကျတော့ဝိတ္တိ3ပါးကိုဖဲ့လိုက်ရင်35ပါးကျန်မယ်35ထဲပါမှညံပါတယ်ဆိုရင်နော်အဲ့ဒါစသောက်ကြပါဆိုပထမတွေ့က35ဒုတိယတွေ့ကညံမပါလို့ဆိုတော့တပါးနှုတ် 34တတိယတွေ့ညံတော့ပါတယ်ပိဋိမပါလို့ဆိုတော့ဥပက္ခာယဖြစ်နေလို့အဲ့ဒါပိဋိမပါလို့ဆိုတော့34အဲ့ဒါစတုဒ္ဓတွေ့ကြတော့အဲ့ပိဋိရောညံရောမပါလို့နော်33ဆိုပြီးတော့ဓမ္မဆရာဒီမှာအဲ့ဒါပြထားတယ်သူလည်းဗနဲ့နီးတဲ့ဆိုတော့4နီးပဲနော်ဓမ္မဆရာဒါဆိုရင်အောက်မှာပြထားတာမဟာကရိယာနဲ့နော်ဝိရဒီတွေဘာရောက်ကျင်တယ်လဲတဲ့မဟာကရိယာမှာဝိရဒီတွေဘာရောက်ကျင်တယ်လဲနော်ဓမ္မဆရာဒါလေးကြည့်မယ်အဲ့တော့ဒါဝိရဒီတွေနော်ဝိရဒီစေတေ3ပါးတည်းတဲ့ဧကံကုညုသဘောရှိတယ်တဲ့အပ္ပကဒနော်အပ္ပကဒနော်သဘောရှိတယ်တဲ့နော်အဲ့ဒါမဟာကရိယာ၌မရှိပါလေနော်ပြန်ပြောမယ်ဝိရဒီစေတသိက်ဒီဧကကုသသဘောရှိတယ်အပ္ပကဒသဘောရှိတော့မဟာကရိယာ၌မရှိဘူးနော်အဲ့ဒါမဟာကရိယာကြတော့ဓမ္မစီမားနော်သူတို့ကနော်အကျိုးမပေးတော့ဘူးနော်ဒီလိုသဘောအဲ့ဒါဓမ္မစီမားဝိရဒီစေတသိက်ကုသသဘောရှိတယ်အဲ့ဒါနော်ဒီဝိရဒီစေတသိက်အဲ့ဒါနော်အဲ့ဒါလုံးမယ်ဆိုရင်ကုသသဘောရှိတော့အကျိုးပေးမယ်အဲ့ဒါအပ္ပကဒကဘာဖြစ်လဲဓမ္မစီမားနော်အဲ့အပြက္ခဒါဆိုရယ်ကရိယာမှာမရှင်ဘူးတဲ့ထိုးကြောက်တဲ့နော်ဒါမျက်စာဖျားနော်ဓမ္မသင်္မာအဲ့ဒါနော်အဲတိတ်ကပရဝိပင်းမှာဓမ္မသင်္မာနော်ဓမ္မသင်္မာအဲ့ဒါ၅ပါးတော့နော်တိတ်ကပုဒ္ဓနာနော်ကုသိုလ်ကြီးတာဖြစ်တယ်တဲ့ဓမ္မသင်္မာနော်ဟူသောဟောတော်မူတဲ့အကယ်၍ဓမ္မသင်္မာအပြက္ခဒါရှိခဲ့ပါမူနော်ဓမ္မသင်္မာဒါတော့ဓမ္မသင်္မာအဲ့ဒါတိအောင်ဖတ်ထားရပဲအချို့ကုသိုလ်နော်အဲ့ဒါအချို့ကအပြက္ခဒါကိုဟောမိတဲ့ကြောင့်မို့ဓမ္မသင်္မာတရားတွေမျက်စာဖျားနော်အဲ့ဒါဓမ္မသင်္မာဒီအိုတိတ်ကပရဝိပင်းမှာเนาะဓမ္မသင်္မာဒီဝိရဒီပေါ့ဝိရဒီဒီကဘာလဲလဲကုသိုလ်သဘောရှိတယ်လို့ပဲဟောတယ်တဲ့เนาะဓမ္မသင်္မာအဲ့ဒါဒါအပြက္ခဒသဘောရှိတယ်ဆိုရင်ကုသိုလ်အပြက္ခဒဟောမှာပေါ့တဲ့ရောက်ကုသိုလ်သဘောရှိတော့ပဲဟောတယ်တဲ့အချို့ကကုသိုလ်အချို့ကအပြက္ခဒဒီလိုအဲ့ဒါဓမ္မသင်္မာเนาะအဲ့ဒါဟောမိဖြစ်တယ်ဒီလိုမဟောပါဘူးတဲ့เนาะထို့ကြောင့်အဲ့ဒါဖို့ဒီတဲ့เนาะမနစ်တူစွာဖြစ်တော့ကြောင့်၎င်းဒုစိုက်ဒုရာတိတို့ကိုငြိမ်းစေတဲ့တော့လောကုတ္တဝိရဒီတို့ဒီတဲ့เนาะတိတ်ကဘာသာဝင်နေနိုင်နော်မယူအပ်နော်ဓမ္မစင်နာနော်အဲ့ဒါဒါလေးအဲ့ဒါဒါကတော့အခြားဆောက်တော့မှာတော့နော်မပါဘူးလေအဓိကတိထားမှာတော့အဲ့ဒါဓမ္မစင်နာအဲ့ဒါမဟာကရိယာနိုင်နော်ဘာကြောင့်အဲ့ဒါဓမ္မစင်နာနော်မရှင်တယ်လဲဆိုရင်
ဝိရဒိယပါတယ်ကုသသဘောရှိတယ်เนาะဓမ္မသင်္မာကရိယာပါသဘောရှိတယ်အပြက္ခဏသဘောရှိတယ်ဒါကြောင့်မို့အဲ့ဒါမရှင်ဘူးเนาะဓမ္မသင်္မာမရှင်ဘူးเนาะအဲ့ဒါကြောင့်အဲ့ဒါဒီမှာအထူးလေးအဲ့ဒါဓမ္မသင်္မာဒါဘူတိတရှိအောင်မှတ်ကမှာကเนาะမြတ်စွာဘုရားဒီတိတ်ကပရဝိဘင်းမှာတော့ဓမ္မသင်္မာเนาะအဲ့ဒါเนาะအဲ့ဒါဓမ္မပါလဲကုသသဘောရှိတယ်เนาะငါးပါးသောတိတ်ကပုဒ်တို့ဒီပါလဲကုသသဘောရှိတယ်ပဲဟောတယ်တဲ့ဓမ္မသင်္မာเนาะအဲ့ဒါဓမ္မသင်္မာเนาะအပြက္ခဏသဘောရှိတယ်လို့ဟောရင်เนาะချို့လို့အဲ့ဒါကုသိုလ်သဘောရှိတယ်ချို့လို့အပြက္ခဏရှိတယ်လို့ဟောမယ်တဲ့ကုသိုလ်လို့မဟောပါဘူးလို့ပြောပါเนาะဓမ္မသင်္မာเนาะအဲ့ဒါဒါလေးရေးရတာပေါ့အထူးကတော့ဓမ္မသင်္မာဒီမှာပြောနေတာကတော့အဲ့ဒါเนาะကရိယာတိုင်းမရှင်ဘူးဘာမရှင်တာလဲဝိဒတိစေတ္တတို့မှာဘာပြုလို့မရှင်တာဝိဒတိကကုသိုလ်သဘောရှိတယ်ဟောတော့ကရိယာတွေဟာဘာပဲအပြက္ခဏသဘောရှိတယ်ဒါဆိုရပါပြီเนาะဓမ္မသင်္မာအဲ့ဒါဆရာတို့ကမဟာဝိပ္ပလီပြီးရင်တော့เนาะဓမ္မသင်္မာသင်တန်းလေးအဲ့ဒါသိမ့်လိုက်ပါမယ်เนาะမဟာဝိပ္ပလီတခါလဲပြီးသွားအောင်ပေါ့เนาะမဟာဝိပ္ပစေနဲ့အပ္ပမြာနော်လောဝိဒတိအဲ့ဒါကျင့်ရခြင်းအခုမဟာဝိပ္ပကိုသွားမယ်မဟာဝိပ္ပကိုသွားမယ်ဆိုတော့မဟာဝိပ္ပကိုနော်ဓမ္မစင်မှာဆရာတို့အညတမစေတိ73ပါနော်အညတမစေတိ73ပါဟောနော်ဓမ္မစင်မှာတောပနာစေတိနော်75ပါ25ပါပေါင်းလိုက်ရင်38ပါဒီအတွင်းထဲမှာဆရာတို့နော်ဒီအတွင်းထဲမှာဆရာတို့အဲ့ဒါဘာလို့ရမှာလဲဟာလားနော်စဉ်းစားရမယ်38ပါထဲမှာစဉ်းစားရမယ်38ပါထဲမှာစဉ်းစားရမယ်အခုမဟာဝိပ္ပစိတ်ဆိုတာနော်အပြက္ခဏသဘောပဲအဲ့ဒါဒီတမ်းမှာဓမ္မစင်ကဘာနှုတ်မလဲခုနဝိရတိဆိုတဲ့เนาะအဲကုသိုလ်သဘောတွေเนาะဓမ္မစင်မှာအဲ့ဒါเนาะဓမ္မစင်ကပွားများအားထုတ်ရတဲ့ကုသိုလ်သဘောအပ္ပမညာတွေအဲ့ဒါ၅ပါးနှုတ်လိုက်၅ပါးနှုတ်လိုက်ရင်เนาะဓမ္မစင်မှာအဲ့ဒါမဟာဝိပ္ပဟာဘယ်ရဆမလဲ33ပါးအဆเนาะဓမ္မစင်မှာเนาะရောက်မှုဓမ္မစင်မှာအဲ့ဒါမဟာဝိပ္ပဟာအကျဉ်းဆုံးเนาะဒါကုသိုလ်သဘောတွေနော်အားထုတ်ရတဲ့သဘောတွေရှိတယ်ဘာကြီးနှုတ်မလဲဝိရတိเนาะအဲ့ဒါဝိရတိတို့အပ္ပမညာတို့အရင်နှုတ်ထားရမယ်เนาะဝိရတိဆိုတာဗါလေအကျိုးเนาะအပြက္ခဒါကြီးเนาะရမို့ဓမ္မစင်မဒီမှာအဲ့ဒါနောက်ပြီးတော့အာယုံနဲ့ပြောမယ်ဆိုရင်တော့အာယုံကကွာတာလေဓမ္မစင်မနော်အဲ့ဒါကာမအေကံအာယုံပြုတယ်အပ္ပမြာကျတော့တတ္တဝါယူအာယုံပြုတယ်ဓမ္မစင်မအဲ့ဒါဒီလိုမျိုးကွာတယ်အဲ့ဒါဒီမှာကြည့်ပါမယ်မဟာဥပ္ပစိတ်နဲ့အပ္ပမြာဝိဒတိကျင့်ခြင်းအကြောင်းတဲ့ဓမ္မစင်မနော်မဟာဥပ္ပစိတ်ဒီအေကံကာမအာယုံရှိတယ်နော်အပ္ပမြာစိတ္တစိတ်ကတတ္တဝါပြည့်ညက်လင်းအာယုံအာယုံမတူသောကြောင့်ကျင့်တယ်နော်ဓမ္မစင်မမဟာဥပ္ပတိအပြက္ခဏသဘောရှိတယ်ဟောနော်အဲ့ဒါလောကီဝိဒတိကြတော့ဘာဖြစ်လဲကုသိုလ်သဘောရှိတယ်เนาะဝိဒတိတရားကုသိုလ်သဘောရှိတယ်တရားမတော်ဘာသိမှာသဘောဆက်ရင်ကွာပြတော့ကြောင်းเนาะအပြက္ခဏနဲ့ကုသိုလ်နဲ့ဘလို့တွဲမလဲเนาะအဲဝိပ္ပဆိုတာအပြက္ခဏเนาะအဲကုသိုလ်เนาะအဲဟိုကဝိဒတိဆိုတာကုသိုလ်တရားမတော်ဒီနှစ်ခုမတွဲဘူးတရားမတော်ဘာသိမှာအရင်တော့38ပါးထဲမှာเนาะဒါအာယုံတွေကွဲတော့ကြောင်းဒါမှအပ္ပမညာလဲเนาะဟဲ့လားဒီမှာအပ္ပမညာလဲနှုတ်เนาะဝိဒတိเนาะဒါအပြက္ခဏနဲ့ကုသိုလ်အဲကွဲတော့ကြောင်းအဲเนาะဒါဝိဒတိစေတ္တ3ပါးနဲ့နှုတ်ဘောင်း5ပါးနှုတ်လိုက်38ပါးတည်းကအဲ့33ပါးနဲ့ကန်ရမယ်เนาะဒါအဲ့ပထမသေး33နော်ပထမသေးက33ဒုတိယတွင်ညံမပါဘူး32တတိယတွင်ညံပါတယ်ပြီးတိမပါဘူးသူလည်း32စတုတ္ထတွင်ညံရောပြီးတိရောမပါရင်31ဟမ်ဓမ္မစင်เนาะဓမ္မစင်မှာတရားမို့ဓမ္မစင်မှာအဲ့ဒါမဟာဝိပ္ပစိတ်ကြီးเนาะမဟာဝိပ္ပစိတ်အဲ့ဒါပထမတွင်က33ကဆက်ယူရဲဘာကျင်ရလဲဝိတ္တိအပ္ပမယเนาะအပေါ်မှာခုနဆရာဖတ်ပြပြီးဘာရောက်ကျင်ရလဲဖတ်ပြပြီးနောက်ဒုတိယတွင်ညံမပါလို့เนาะညံမပါလို့ဒါမှဆို3နှစ်ဖြစ်သွားတယ်အဲ့ဒါเนาะတတိယတွင်ကျတော့ညံပါတယ်เนาะဥပ္ပခာကြီးဖြစ်သွားတယ်ဥပ္ပခာကျတော့ပီတိဖြစ်ကျင်တာပေါ့3နှစ်အဲ့เนาะစတုတ္ထတွင်ကျတော့ပီတိရဲ့ဥပ္ပခာရဲ့အဲ့ဒါကျင်သွားတယ်เนาะကျင်သွားတော့ဒါမှဆိုမှအဲ့ဒါဘာဖြစ်သွားလဲဆိုရင်တော့เนาะဒါမှဆိုမှသူလည်းအဲ့ဒါဒါမှဆိုမှเนาะ31ဖြစ်သွားတာပေါ့เนาะဒါဆိုရင်ရပါပြီဆရာတို့เนาะဒီနေ့ဖို့တော့เนาะဒါเนาะမဟာကုသိုလ်မဟာကရိယာမဟာဝိပ္ပတိအဲ့ဒါဆရာတို့ဒီနေ့အဲ့ဒါเนาะသင်္ကန်းဤသွားတဲ့ခါမှာเนาะအဲ့ဒါမဟာဝိပ္ပကလည်းเนาะမဟာကုသလည်း၄နီးအဲ့ဒါเนาะဓမ္မဆရာမဟာကရိယာလည်း၄နီးမဟာဝိပ္ပကလည်း၄နီးအဲ့ဒါစိစုပေါင်းเนาะဓမ္မဆရာအဲ့ဒါကာမเนาะတောပနာစိတ်မှာက၁၂နီးเนาะကာမတောပနာစိတ်မှာ၁၂နီးအဲ့ဒါလေးကြီးเนาะသိရပြီအဲ့ဒါကြောင့်ကြာဒီနေ့ဖို့တော့အဲ့ဒါဒီလောက်ပါပဲเนาะဓမ္မဆရာเนาะနောက်နေ့မှအဲ့ဒါဆရာတို့အဲ့ဒါစိရိသိပ္ပံကเนาะဓမ္မဆရာသိမ့်မကြအောင်စိရိသိပ္ပံကเนาะနောက်ပဲအဲ့ဒါဒါတရားဒီပကိမ့်ပိုင်းရဲ့ဆက်သွားမှာဖြစ်တယ်เนาะဒါစိသိပ္ပံတော့ပြုတော့မယ်เนาะဓမ္မဆရာเนาะအဲ့ဆရာတို့ပြင်တော့တော့ပြန်လည်တင်ညာကြီးနေလောက်ပါမယ်ကဲဓမ္မစင်မဆောက်မေးကြရှိသေးလားမရှိပါဘူးဆရာအဲ့တော့ဒါဆိုတင်နှန်းသိမ့်ပါမယ်ဓမ္မစင်ဘုရားရှိခိုးပါမယ်ဗုဒ္ဓဂုရောအနန္တောဓမ္မဂုရောအနန္တောတန်ခါဂုရောအနန္တောမာတာပိတုဂုရောအနန္တောအာရှိယဂုရောအနန္တောဟုအနန္တာဂုံရင်ကျေးဇူးရှင်တို့ကိုဝန္နေဝနာမိယုတိမြတ်လို့လက်ဆောင်လို့ရှိခိုးကြတော့ပါဤရှင်ဗျာယနေ့ယခုဒီကရောဒေသနာတော်ကို나ယူတင်ကြရသောကုသိုလ်ကောင်းမှုတို့အဖို့ဘာကကို၎င်းဓမ္မစုတို့ဘွားဆက်ဆက်မဆာပြီယနေ့ထက်တောင်းပြုခဲ့ပြုသောဒါနကုသိုလ်သီလကုသိုလ်ဘာနာကုသိုလ်ပြ၎င်းအားလုံးကြာကြတမျှအမျှအမျှအမျှ
လူတော်မူကြပါဘုရားဓာတုဓာတုဓာတုအားလုံးကြားကြတမျှအမျှအမျှအမျှလူတော်မူကြပါဘုရားဓာတုဓာတုဓာတုအားလုံးကြားကြတမျှအမျှအမျှအမျှလူတော်မူကြပါဘုရားဓာတုဓာတုဓာတုဒီနေ့ယခုဒီကကြောဒီတာကိုနောက်တင်ရတဲ့ကုသိုလ်ကောင်းမှုဘုရားဒီဓမ္မစီများနိဗ္ဗာန်ရောက်ကြောင်းပါရမီထောက်ပံ့မယ်ဖရာဗတိဓမ္မစီများကိုကြီးကြမှာချင်းဆက်ရချမ်းသာခြင်းနဲ့ပြည့်စုံတော်မူကြပါသည်ခင်ဗျာ။ဆရာပြည့်စုံပါပါ။ကြာပြီနော်။ကြမ်းမှာချမ်းသာပါစေဆရာ။ဒါလည်းသိချမ်းသာကြီးကိုကြမှာချင်းပြည့်စုံ။ပြည့်ရစုနဲ့ပြည့်ပါသည်။